Story for you channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကြီးစုသူပရိသတ်တွေကဒီနေ့မှာတော့ကျမတို့ channel ကနေဇလံအစ်စ်လေးကိုနားဆင်ရမှာဖြစ်ပါတယ်။ဒီနေ့ပရိသတ်ကြီးနားဆင်ရမယ့်ဇလံလေးကတော့စာရေးဆရာမစူးမြတ်မွန်ရေးသားထားတဲ့အစစ်မြင့်ရေးစားစကားဆိုတဲ့ဝတ္ထုဇလံလေးကိုနားဆင်ရမှာဖြစ်ပါတယ်ရှင်။အပိုင်းတစ်ကိုစပြီးတော့မတင်ဆက်သေးခင်မှာတော့ကျွန်တော်တို့ရဲ့ Story for You channel လေးကို subscribe နဲ့ notification ခေါင်းလေးဖွင့်ခဲ့ပြီးပို့တောင်းဆိုကြပါရစေ။ကျေးဇူးများရှိကြပါတယ်ရှင်။ဒါဆိုဇလံလေးအခုပဲစတင်လိုက်ပါတော့မယ်။ကျန်းကအကောင်တာမှာ luggage ကိုရွေးပြီးရနဲ့လက်ကင်ခိုင်းကိုဆွဲပြီးတော့ပေါ်ပါတဲ့ခြေလမ်းလေးနဲ့လှမ်းလာခဲ့တယ်။တခြားလူတွေကလာကြိုသူကိုရှာသူဝါရှာ၊လာကြိုသူတွေကလှမ်းအော်လို့အော်အချင်းချင်းတွေးဆောင်သွားကြပြီးတော့အော်ဟစ်ပွေးဖက်ကနှုတ်ဆက်သူတွေရနှုတ်ဆက်အတန်လေးဝေစီပြီးတော့ပြပန်းခတ်လှူရှာနေကြတာကိုကျန်းကသဘောတကျနဲ့ပြုံးကကြည့်ရင်းနဲ့ဖြည်းဖြည်းချင်းပဲရှောက်လာလိုက်ပါတယ်။လူတွေစုံတွေ့မှုမှာပျော်ရွှင်တက်ကြွနေတဲ့လောက်ခွဲခွာမှုမှာကြတော့ဘာကြောင့်တိတ်ဆိတ်ကြေကွဲတက်ကြတာလဲ။ကျန်းကတော့ခံစားမှုတွေနဲ့ပေါင်နေနေလွတ်သူလို့ပြောလို့ရမယ်ထင်တယ်။ကျန်းကကိုယ်အတွင်းနဲ့ကိုယ်ရှောက်လာတော့မှာပဲလူတယောက်ရဲ့အလောတကြီးဝင်တိုင်းမှုကိုခံလိုက်ရပါတယ်။ပကုံးတစ်ဖက်ကိုနာအောင်တိုက်ချလိုက်တာမို့ကျန်းကအတန်ထွက်အောင်ပင်ညှဉ်းညူမိသွားတယ်။အဲဒီလူကကျန်းကိုကြပြကြရပြန်လဲကြည့်ပြီးတော့ဟာ so sorry ညီမလေးတော်တော်နာသွားလား။ကျန်းကအရေးတရူလှဲ့ပြီးတော့မေးတဲ့အဲဒီလူကိုအေးဆေးစွာပဲမျက်လုံးတစ်ချက်လှမ်းကြည့်ရင်းနဲ့အသာပဲခေါင်းရမ်းပြလိုက်တယ်။ပြီးတော့ကိုလန်းကိုဆက်သွားဖို့ပြန်နေ။အဲဒီချိန်မှာပဲသူကကျန်းရဲ့လက်ထက်က luggage ကိုမြင်သွားပြီးတော့ဒီမှာညီမလေးခဏလောက်ပါစင်ကာပူကလာတဲ့လင်းရအခုမှစိုက်တာလားဟုတ်တယ်အဲဒီလူကအချင်းရဲ့စကားကိုကြားတော့ရင်ဘက်ကိုလက်နဲ့ဖိပြီးတော့တပ်ပြင်းမောကြီးကိုဝူးကနေချရနဲ့ဟူးတော်သေးရပါကွာနိုင်လွဲပြီဆိုပြီးတော့ပြေးလာလိုက်ရတာကျေးဇူးပဲကွာကျန်းကကို့ထက်အနည်းဆုံး၅နှစ်လောက်ကြီးမဲ့လူတစ်ယောက်ကိုရင့်ကျက်တဲ့အပြုံတစ်ခုနဲ့ခေါင်းငိတ်ပြုံးပြပြီးတော့လှည့်ထွက်လာခဲ့တယ်။အရက်ရှိရှိမှအခုမှခေတ်စားတဲ့ Victoria Beckham ရဲ့နရွက်အောက်သက်သာရှိတဲ့သဘင်တူဖောင်းပေါင်းပုံစံကိုညှက်ထားတဲ့ကျန်းကို Orchis ကမှတ်မိပါမလားမသိပါ။ကျန်းကအရက်ရှိရှိကိုထမ်းမြင့်ပြီးတော့ Orchis ကိုဝေဝဲလိုက်ရှာလိုက်တယ်။ဟောတွေ့ပါပြီ။ Orchis ကလည်းကျန်းကိုချက်ချင်းမြင့်သွားဟန်တူပါတယ်။လက်လန်းပြပြီးတော့အသာလျှောက်လာပါတယ်။ကျန်းကိုမတွေ့ရတာ6လလောက်ပဲရှိသေးပေမဲ့အရင်တစ်ခေါက်လာစဉ်ကတည်းကပို့ပြီးတော့ပိန်သွားတဲ့ Orchis ခန္ဓာကိုယ်အချိုးအစားကိုသတိပြုမိတယ်။ Andy ရဲ့ body ကဝေးလျှော့နေတဲ့ပုံစံမျိုးလည်းမဟုတ်ပါ။ Hi my dear Andy နေကောင်းနေနော်။ကျန်းရဲ့ရွှေနောင်နောင်နှုတ်ဆက်ပုံကို Orchis ကစိတ်မသက်မသာတဲ့ပုံစံမျိုးနဲ့ရှိတယ်။ကျန်းကအကူစီကို Orchis ဖုန်းဆက်ခေါ်ဆိုနေကလေးကကျန်းအမြန်ပြန်လာခဲ့ပါ။ကျန်းပြန်လာမှခေတ်ကိမသိပါစေနဲ့အကြောင်းရင်းကိုဒီရောက်မှပြောမယ်။ဆိုရဲ Orchis စကားကိုကြားပြီးတဲ့နောက်မှာတော့အရေးတကြီးဆုံးကဒီလိုမျိုးခေါ်ရတယ်ဆိုတာကိုနားလည်နေလို့ဘာမှထွေထွေထူးထူးမမေ့တော့ပါ။ကျိုင်းနဲ့အတူတူနေတဲ့ဖေဖေကိုတသက်လုံးကပြူးစုဆောင်ရှောက်လာခဲ့တဲ့အတော်ကစိတ်ခေါ်ခြင်းဖြစ်တာကြောင့်ကျိုင်းကိုအသာတကြီးပဲလွှတ်ယုံသားမှာက"သမီးအဒီတက်ခွားမှာအရန်အရေးကြီးရဲ့ကိစ္စရှိရနေမှာပေါ့။သမီးသွားပြီးတော့ကူညီလိုက်ပါ"လို့တောင်းမှတိုက်တွန်းလာကြောင့်ကျိုင်းလာဖို့ဆုံးဖြတ်ချက်ကိုသာချပြီးတော့အဒီတက်ခွားကိုဘာမှအထွေထူးထပ်မမေ့ခဲ့ပါ။သမီးပြပေရောနေကောင်းလားကျိုင်းဟုတ်ကောင်းတယ် Orchis အင်းဒါဆိုသွားကြတာပေါ့အိတ်ကဒီတလုံးနဲ့ပဲလားဟုတ် Orchis ကဘာမှဆက်မမေ့တော့ပါကျိုင်းကအကားပါကင်ကိုရောက်တဲ့အခါမှာတော့နောက်ခန်းထဲမှာ luggage ကိုတင်လိုက်တယ်ကျိုင်းကရှေ့ခန်းမှာထိုင်ပြီးတဲ့အခါမှာတော့ Orchis ကကားကိုမောင်းထွက်လိုက်ပါတယ်ကျိုင်းကကျန်လေစွာကားမောင်းနေတဲ့ Orchis ရဲ့ဘေးတိုက်ကိုကြည့်ပြီးတော့ကိုဘဝရဲ့မိသားစုပုံစံအကြောင်းကိုပြန်တွေးမိပါတယ်ကျိုင်းလူမန်းတိတဲ့ဆအရွယ်ကလေးကအခုချိန်ထိဒိုင်ယာနာသဘင်ကီတမျိုးရဲကိုသာဆွဆွမြဲထားတတ်ပါရဲ့အခုချိန်မှာအသက်40အရွယ်မှာရှိနေတဲ့အန်တီဖြူသစ်ခွားကကျိုင်းရဲ့အတော်အလတ်ဖြစ်ပါရဲ့တင်ပါတိဖုံးနဲ့ဆန်ရွယ်တထွေးကြီးတွေနဲ့တက်ကတူတက်ခဲစင်ကမဲပွဲများစွာကိုစုကူးခဲ့ပေါ်တဲ့အန်တီချော်နင်းစီကီကီကတော့ကျိုင်းရဲ့အတော်အငယ်ဆုံးဖြစ်ပါရဲ့ကျိုင်းရဲ့အမေကညီမ၃ယောက်ထဲမှာအငယ်ဆုံးဖြစ်ပြီးတော့ကျိုင်းတနစ်သမီးအရွယ်မှာပဲအစာရင်သွေးချောပေါက်ပြီးတော့ဆုံးပါသွားခဲ့သူဖြစ်ပါရဲ့အဲ့ဒီချိန်ကလေးက Orchis နဲ့ KK ကကျိုင်းကိုဂယုတစိုက်ကျင်နာခဲ့သူတွေဖြစ်တယ်ကျိုင်းကအဖိုးအဖွားတွေအတော်တွေလက်ထဲမှာသာကြီးပြင်းခဲ့ရတယ်ဖေဖေကမမေဆုံးသွားတဲ့အခါမှာတော့လူပြိုပြန်ဖြစ်ပြီးတော့ကဘာဘက်ကတင်မောသားဘဝနဲ့ကျန်လည်ခဲ့တဲ့အခါကျိုင်းက Orchis တို့လက်ထဲမှာပဲလူလားမြောက်ခဲ့ရသူဖြစ်ပါတယ်ကျိုင်းဆယ်တန်းအောင်ပြီးတဲ့အချိန်မှသာစင်ကာပူမှာအခြေချလျက်ရှိတဲ့ဖေဖေထံကိုကျောင်းသွားတတ်ပါရယ်။ကျောင်းပိတ်ရင်တော့ရန်ကုန်ကိုပြန်နေဒီလိုမျိုးလုပ်နေခဲ့ရာနောက်ဆုံးကျိုင်းပွဲတစ်ခုရတဲ့အခါမှာတော့ဖေဖေရဲ့ကုမ္ပဏီမှာပဲအလုပ်ပြန်ဝင်လုပ်နေခဲ့ရာကနေမြန်မာပြည်ကိုပြန်ရောက်ခဲ့တာကဘလောက်မှမကြသေးပါ။အခု Orchis ကအရေးတကြီးစင်ခေါ်တာကြောင့်ကျိုင်းပြန်ရောက်ခဲ့ရတာဖြစ်ပါရယ်။
အော်ကေတော့ဆိုင်းရင်တောင်းရင်လည်းအေးအေးဆေးဆေးစကားပြောကြတာပေါ့ကြိုင်။ကြိုင်ရာဘေဘီရှုခင်းနေကိုငင်းရင်ကနေဘလောက်မျောပါသွားတယ်လဲတော့မသိပါ။မီလီယံကွာရှိမှအော်ကေစ်ကကားရက်ပြီးတော့ပြောလိုက်တော့မှာပဲ။အောက်ဆင်းဖို့တတိယရယ်။ဆိုင်ထဲကိုရောက်တဲ့အခါမှာတော့အော်ကေကကြိုင်မဲမှလိုက်ပါလို့ပြောရင်းနဲ့တနည်းအားငေးကကြည့်နေတဲ့အခါမှာတော့ကြိုင်လည်းခေါင်းကိုခါရမ်းမိပါရယ်။အမြဲတစေပျော်ရွှင်စွာနေတဲ့သူကျိုင်းတို့နဲ့လေဗယ်လိုက်တဲ့ခင်းနဲ့အညီဟော့ရှော့နေတဲ့သူမသိရင်ကေကေနဲ့ရွယ်သူအသက်35နှစ်လောက်သာထင်ရလေးရှိသူအိုကေရဲ့ဒီလိုမုံတိတ်တိတ်ပုံစံကိုကျိုင်းတကားမှမမြင်ဘူးပါဘူးကျိုင်းကိုအရေးတကြီးစင်ခေါ်ခြင်းကျိုင်းလာမကိုကေကေကြုံမသိစေခြင်းအပြင်အိမ်မှာတောင်စကားမပြောနိုင်လောက်အောင် serious ဖြစ်နေတဲ့အိုကေကိုကြည့်ပြီးတော့ကျိုင်းကကေကေနဲ့တခါခါတော့ပတ်သက်နေပြီဆိုတော့ကိုရိမ့်ပြီးတော့ရိမ့်မိနေပြီဖြစ်ပါတယ်ကေအိုကေကျောင်းကိုပြောစရာရှိတာပြောပါ။ဘာဖြစ်နေရလဲ။ August ကလက်နှစ်ဖက်ကိုဇပွဲပေါ်မှာရှက်တင်ထိုင်းရနေ။တကယ်စိတ်တူရဲ့။ဟမ်။ဘသူ့ကိုလဲကျောင်းဟုတ်လား။မဟုတ်ပါဘူး။မိကေမောင်။ Kiki ကို Kiki ဘာဖြစ်နေလို့လဲ August ။ August ကစိတ်ရှုံနေတဲ့ကြားကစိတ်တူတယ်လို့ပုံစံမျိုးနဲ့ကျောင်းကိုတစ်ချက်ကြည့်ရင်ကျောင်းက August ကိုစိတ်ရှည်သီးခံပြီးတော့နားလေတဲ့မျက်နှာနဲ့ပြန်ငင်းနေတာပေါ့။ August ကတက်ပြင်းကိုအသာချပြီးတော့စိတ်လျှော့လိုက်ဟန်နဲ့ကျိုင်းဟုတ်ပြော August သမီးကို August ကရော Kia ကိုဘလောက်ချစ်တယ်ဆိုတာသမီးသိရဲ့နော်ငငယ်လေးကလေးကမိတဆိုးလေးမို့တနာလို့အချစ်ပိုခဲ့တဲ့အပြင်သူများနောက်မကြံခဲ့ရလျောင်းဆိုပြီးတော့စိတ်တဲ့ရေအားအစဂယုတစိုက်ဆောင်းဆောင်မွေးမြူခဲ့တယ်အရွယ်ရောက်လာတဲ့အခါမှာလည်းလှလက်ခွင့်ပေးပြီးတော့သမီးစိတ်ချမ်းသာတယ်လို့နေစေခဲ့တယ်သမီးရဲ့အကြံဉာဏ်အစအလေးထားခဲ့တယ်ကျိုင်းက August ရဲ့စကားကိုထောက်ခံတယ်လို့ခေါင်းတစ်ချက်ညှိပေးလိုက်တယ်August ရောက်ခဲ့ကရောအချိန်ကိုသူတို့တူမဆိုတာထက်ညီမတယောက်လိုချစ်ခင်ပြီးတော့ယုံကြည်ခဲ့ကြတာဖြစ်တယ်။ချိန်ဟာသူတို့မျှော်လင့်တယ်လို့တော်တော်လလထထမျက်လေးဖြစ်ခဲ့တာမို့ August ကဆိုရင်တော့ပါမစိုးချိန်ဟိုမှာတိုင်ပင်နေကြဖြစ်ပါတယ်။ချိန်ရဲ့အကြံဉာဏ်ကိုလည်းယူနေကြပါ။အခုရောဘာအကြံဉာဏ်များယူအောင်မလို့ပါလဲ။ချိန်သမီးမရီးစားရှိပြီလား။ချိန်ကဘာများပြောလိမ့်မလဲဆိုပြီးတော့အမျှော်လင့်ကြီးမျှော်လင့်ထားကမှကောက်ကငင်ကမေးလိုက်တဲ့ August ရဲ့စကားကြောင့်ရှုံးမဲ့လို့သွားပါတယ်။โอเคก็แล้วกว่าอะเราไม่พูดดีโอเปลี่ยนขอล่ะแกงาไม่อยากจะพี่ซ้ํามาไม่ใช่หรอกโอเคเสียหอบไปตะเกเรโลฉะตุยีซาท้ามั้ยบวชด้วยไอ้หนองแบ่ยื้อมั้ยส่วนโกแท้10นิดแล้วหนีได้ยอกจ้าเดียวกูยื้อเฉยมาล่ะจ้ะจ้ายอ่ะใส่เป็ดละเป็ดเนี่ยใส่เป็ดเองลงนี่จ้าผิดแต่ไอ้ญะลงผู่ญะนาอโจริโกหนักค้างมาลาสุพี่รอหนักค้างโอฉุนทอเป็ดเต๋ญะนาตะคูลงช้องปะปิฉินซี้โกอตอเบ้ทิ้งชุบทายาเร่ไอ้โลปုံซันโลปะยิงออกิสกะลงมาไม่ใจปาเนมุชะชะปุ่ยปุ่ยเนญะนาเมญๆโอเมโลอเมียเปาะตะปาเร่ใจหาญะนาโหជីไล่ดอเลยอติแท้มีนี่เยออกิสมาอะจองยิงตะคูคูรอชิมาบาลีสร่ะอตวยเนี่ยค้างโหยันปะไปรอမရွေးပါဘူးအန်တီတက်ခွာရဲ့ဆယ်နှစ်မပြောနဲ့၅နှစ်กว่าတောင်ကြိုင်းမရွေးဘူး။အော်ကေစ်ရဲ့မျက်လုံးတွေကအယောင်တစ်ဖြက်ဖြက်လက်ပြီးတော့တောက်ပသွားတယ်။သိကြလားကြိုင်းလူတွေအားလုံးကိုမျက်ကန်းဖြစ်ပါစေရဲ့ဆိုတဲ့အချက်ဆိုတာကြီးပါလိုက်ရော။ကြိုင်းကမျက်နှာကိုနောက်သို့လှမ်းပြင်းရင်းနဲ့ဟွန်းကျိုင်းနဲ့ဆယ်နှစ်กว่าရဲ့ယောက်ျားကျိုင်းအတွက်တော့ကလေးပီစီပဲနှစ်ချီပဲအော်ကေစ်မျက်လုံးထဲမှာကလေးလိုမြင်နေတဲ့ငမြောက်ငချောက်လေးကိုချမ်းဗမာလာပြီးတော့အချက်စိတ်ဖြစ်ထွန်းပါလေ။ကျန်ရဲ့အဖြေစကားကြောင့်အော်ကေစ်ရဲ့မျက်နှာမှာတဖြည်းဖြည်းပြုံးလာတာကရောက်စားကနဲ့တောင်မတူတော့ပါဘလို့ဖြစ်တာပါလဲအေးပေါ့ကျန်ရအခုမှ23နှစ်ဆိုတော့ကျန်နဲ့ဆယ်နှစ်กว่าတဲ့ကောင်လေးကဟို73နှစ်ငမြောင်းငချောက်လေးပေါ့ကလေးသက်သာပဲရှိအောင်မှာပေါ့ဒါပေမဲ့ကျန်ရဲ့အသက်ကအသက်30ကောင်လေးကကောင်းကောင်းလူလာမြောက်တဲ့အသက်20အရွယ်မှာဆိုရင်သူ့ကိုကျန်စဉ်းစားမှာလားကျန်ရဲ့မျက်နှာကအော်ကေစ်ကိုရည်ကြံလာစိမ့်နဲ့ဆက်ဖြည်းဖြည်းဖြစ်လို့လာပါတယ်မစင်းစားပါဘူးအော်ကေရဲ့အော်ကေချိုင်းကိုဘာဖြစ်လို့ဒီလိုမိကုန်းတွေကိုမင်းနေရလဲဆိုတာချိုင်းတော့နားမလဲဘူးဒါပေမဲ့တေချာတာတခုကတော့ချိုင်းဘဝမှာကိုထက်ငယ်တဲ့ယောက်ျားတယောက်ကိုအိမ်အောင်ဘက်အဖြစ်ဘယ်တော့မှရွေးချယ်မှာမဟုတ်ဘူးဆိုတာပဲအော်ကေစက်နှကန်းနေရထူးခြားစွာပြုံးသွားတယ်တလက်ဆရဲမှာပဲချိုင်းရဲ့လက်ဘဝတစ်ဖက်ကိုလာရောက်ပြီးတော့ဆုပ်ကိုင်းနေဘာကြောင့်ကိုထက်ငယ်တဲ့ယောက်ျားတယောက်ကိုချိုင်းကမရွေးချယ်ချင်ရတာလဲဘာကြောင့်ဒီလိုရှိရလေဒီခေတ်ထဲမှာတစ်နှစ်နှစ်နှစ်กว่าတာတော့မြင်ုံနဲ့မသိတာဘူးလေအဲ့လောက်ဆိုရင်တောင်မှကျန်ရတမျိုးစဉ်းစားအောင်မှာလုံးဝပြည့်စရာမရှိဘူးဆိုမှနော်အဲလေးငါးနှစ်ကြာတော့တိတာသွားပြီလက်မခံနိုင်တော့ဘူးအရေးချင်းအားဖြင့်တော့တော်ရင်လဲတော်မှာပေါ့ဒါပေမဲ့ကျန်ရငေတာအောင်မကြိုက်တာကိုထက်လဲ10နှစ်ငယ်မယ်ကိုလောက်လဲမတော်ဘူးကိုလောက်လဲမချမ်းသာဘူးဒါတင်မကဘူးကို့အမိကိုကျန်လို့တိုက်တူးကျင်လို့အပိုင်ကျန်တဲ့ယောက်ျားမျိုးဆိုရင်ရောကျန်လက်ခံနိုင်မှာလားဩအော်ကေကလည်းမိမမေးရတယ်အဲ့လိုလူမျိုးတော့လက်ကြည့်နေစရာတော့မလိုတော့ဘူးပေါ့ဒါပေမဲ့ကီကီကဒီလိုလူကိုအိမ်အောင်ဘက်အဖြစ်ရည်ရွယ်ထားတဲ့အချိန်ရယ်
ချင်ရရေးတောင်းမလို့ဖန်ခွက်ကိုလှမ်းပြီးတော့ပဇနာအတိမှာပဲရေကိုဆက်မတောင်းနိုင်တော့ပါ။အော်ကစ်ကိုအန်အားတကြီးစိုက်ကြည့်နေမိပါတယ်။အော်ကစ်တကယ်လဲချင်ကိုတံပြန်ပြီးတော့စိုက်ကြည့်နေပြီးတော့မျက်လုံးတွေကတော့တခုခုကိုအခဲမကြည့်ရင်းနဲ့တလက်လက်ဆူရှာနေရဲ့။ချင်ရမျက်ဝန်းတွေကအမေးတွေဖြစ်တဲ့တကယ်လားဟုတ်လို့လားမယုံနိုင်ရစရာပဲ။စားတဲ့အတွေ့အကြုံကိုအော်ကစ်ကအလိုလိုသိနေဟန်နဲ့ခေါင်းတဆက်ဆက်ငိမ့်ပြတယ်။ဒါဆိုအော်ကစ်ချင်ကိုလမ်းခေါ်တာဟုတ်တယ်ချင်အဲ့ဒီကိစ္စကြောင့်ပဲကျန်းကိုအော်ကစ်လန်းခေါ်လိုက်တာအခုအန်တီနာမှာတိုင်ပင်ပေါ်တိုင်ပင်ဘက်ဘယ်သူမှမရှိဘူးကျန်းရလွဲပြီးတော့အော်ကစ်ကိုနားလဲပေးမဲ့လူလည်းမရှိဘူးကူညီပေးမဲ့လူလည်းမရှိဘူးအော်ကစ်တကယ်ကိုယူချက်နေပါပြီကျန်းရဲ့အော်ကစ်ကတကယ်ပဲစိတ်ထိတ်ခိုက်လာရတဲ့နှစ်ဖူးကိုလက်နဲ့ထောက်ပြီးတော့ပြောတဲ့အခါမှာကျန်းကအော်ကစ်ကိုတော်တော်ပဲသနာကျူနာတက်လို့သွားတယ်မျက်လုံးထဲမှာအရေးတစ်ဖက်ဖက်လဲပြနေတဲ့ KK ရဲ့စွန့်ဤနဲ့စုံနေတဲ့မျက်ဝန်းကြီးတွေကိုလည်းညင်ယောင်မိပါတယ်တတလုံးချက်သူရေးစားမထားခဲ့ဘူးတဲ့ KK ကယောက်ျားတွေကိုတိတ်ပြီးတော့စိတ်ဝင်စားလိမ့်မယ်မရှိပါဘူးအဲ့ဒီကရတကယ်ပဲသူ့ထက်ဆယ်နှစ်ငယ်ရွယ်တဲ့ကောင်လေးကိုချစ်ချိုက်နေပြီလေလားဒီအတွေ့အကြုံချိုင်းပင်လင်းစိတ်ရှုပ်ထွေးနှောက်ကြည့်သွားရတယ်ချိုင်းကိုတေချာပြောပြပေးပါအောင် OK ရဲ့တကယ်ပဲလားဘယ်သူလဲဘယ်ရလဲဘယ်စရာစပြစ်တာလဲ KK ထက်ဆယ်နှစ်ငယ်တယ်ဆိုတော့ချိုင်းထက်နှစ်နှစ်ပဲကြီးရဲ့လူတယောက်ပေါ့အမလီချိုင်းရဲ့တငယ်ချင်းလောက်ပဲရှိပါလားဖေဖေကျန်းရဲ့တန်အော်နဲ့လက်ဖျားတက်ခါခါရေရွတ်တဲ့ပုံကိုအော်ကစ်ကသူ့လိုပဲမခံမရနိုင်သူတူရှိနေပါလားဆိုတဲ့စိတ်မျိုးနဲ့မျက်လုံးတွေကတလက်လက်ဆူရှာပြီးတော့လူအဝါတောင်းပန်လိုလာတယ်။စားတွေ့တော့ကပုံစံနဲ့ကိုမတူတော့ပါ။အော်ကစ်ရဲ့ပုံစံကအခုမှအားရပါရပြောမဲ့ပုံစံမျိုးဖြစ်ပါတယ်။အော်ကစ်တိရကတော့၃လလောက်ပဲရှိသေးတယ်။သူတို့ချင်းတွေ့ရတော့တစ်နှစ်လောက်ရှိပြီလို့ကြားတယ်။ကောင်လေးနာမည်ကနယုံမူတဲ့။နယုံမူ?ဟွနာမည်နဲ့ကျန်းရဲ့မျက်ခုံးကျုပ်ကျုပ်အပြောကိုအော်ကစ်ကနှက်ခမ်းတစ်ချက်မဲပြရင်းရနေ။နမရလဲစမ်းတယ်လို့လူကလဲခက်ဆန်းဆန်းပဲ။တကယ်ကိုကြော့လို့မော့လို့မော်ရီလုပ်လို့ရတယ်။မော်ရီဘွိုင်းလား။မဟုတ်ပါဘူးအေး။ graphic designer ဆိုလားဘာဆိုလား6တိ6ချက်ပါ။ဆက်ပြောပါဦး။ K နဲ့အဲ့ဒီနေုံမိုးနဲ့ကဘယ်မှာတွေ့ကြရလဲလဲ။တွေ့ရတော့ K ရဲ့ company ကိစ္စကြောင့်ပဲပေါ့။ magazine တွေမှာကြော်ညာထည့်ဖို့ဘာကိစ္စညာကိစ္စတွေလုံရနေပြီးတော့ပြောရင်းဆိုရင်တွေ့သွားကြတာတဲ့။ဒါကလည်းမဆမ်းပါဘူးကျန်းရင်နေ့စဉ်နဲ့များအပြင်ထွက်ပြီးတော့အလုံးလုံးနေတဲ့မိန်းမတယောက်အဖို့ကတော့ယောက်ျားကြီးကြီးငယ်ငယ်နဲ့ကြုံရမှာပဲလေအဲ့ဒါအောင်မှဘယ်မိန်းမအရှာဖွေကောင်းလဲအညွန့်နူးလွယ်မလဲဒါအောင်ပဲလိုက်ကြည့်ပြီးတော့အမိရဖမ်းနေတဲ့ယောက်ျားတွေတပုံတစ်ကောင်းလေအဲ့ဒီနေုံမိုးကအဲ့လိုယောက်ျားမျိုးဩတိကြလားအဲ့လိုတိုက်သမားတယ်လားကျန်းရင်နေမဲစဉ်းစားကြည့်သမားတိခိကြီးရဲ့မှာအချောလားအနုရမိန်းကလေးတွေပုံလို့ဟာသူ့ရုပ်သူ့ရည်သူ့စတိုင်နဲ့ဘလို့အနုရကိုရွေးကြိုက်မလဲဒါအောင်မနင့်အတော်ဦးအရန်အဖြစ်ကိုယူကြိုက်တာတဲ့သူ့ထက်ဆယ်နှစ်ကြီးတဲ့မိမတယောက်ကိုကြိုက်တာဒါရိုးသားတဲ့ဖြစ်ရတခုလို့နင်ထင်လာကြိုက်နင့်ရဲ့စင်ကာပူမှာတုံးနေတဲ့အုံနောက်နဲ့ပဲစဉ်းစားကြည့်စမ်းပါဦးဟဲ့။ August ရဲ့နောက်ဆုံးစကားကကျိုင်းကိုနှက်လိုက်တာဖြစ်ပါရဲ့။ကျိုင်းကကိုယ့်စကားနဲ့ကိုပြန်ခံရတာမို့အောင့်တက်တက်နဲ့ပြုံးနေရတာဖြစ်တယ်။ကျိုင်းကကိုယ့်နဲ့ထင်ကိုလက်ညှိုးနဲ့ထောက်ပြီးတော့ဒါစင်ကာပူမှာတုံးနေတဲ့အုံနောက်တော့လို့ Okay နဲ့ K ကိုဇကနိုင်ထိုးခဲ့သမျှကတော့ Okay ကအချိုင်းကိုချက်ကောင်းကိုကောက်ကန်လဲခြင်းဖြစ်ပါတယ်။ဒါပေမဲ့လည်း KK အဲ့လောက်မညံ့အောင်ထင်တယ် Okay Okay ကအချိုင်းကိုမဲ့ပြုံးပြုံးနဲ့စိုက်ကြည့်ပါတယ်။နှစ်ဖူးရှိမှအထက်ထက်ဝဲကြနေတဲ့မော်ဂနီရောင်ပြီးသပင်လှလှနဲ့ Okay က K ကိုလည်းအသေးလေးချစ်ရှာသူဖြစ်တယ်။ငငယ်ကဖူဖိုးခေါ်တဲ့အတိုင်းဖြူသစ်ခွားကိုအော်ကေကျော်နှင်းစီဆိုတဲ့ကေကိုကျော်ဟူသောစကလုံးကနေပြီးတော့ကေကိုအဖျားဆွယူပြီးတော့ကေစသဖြင့်ဖူဖိုးခေါ်တဲ့အတိုင်းလိုက်ခေါ်ခဲ့တဲ့အချိန်ကကြီးတဲ့အထီလဲနှုတ်ချိုးပြီးတော့အတော်ရီကိုအော်ကေကေလို့ပဲခေါ်တော့ဖြစ်ပါတယ်။မသိရင်ချိုင်းကိုကေရိုးရဲ့ညီမငယ်ဆုံးလို့အားလုံးကထင်ကြတဲ့အထီပါကျိုင်းတို့သုံးယောက်ကမခွဲမခွာပဲတပူးတွဲရှိခဲ့ပူတယ်။အော်ကစ်မှာကျိုင်းကိုတော့တူမမို့လို့ထားပြီးအောင်၊ကေကိုတော့အခုချိန်ထိအပြိုကြီးတွေအဖြစ်တပူးတွဲနေလာခဲ့သူတွေပြပြီးအော်ကစ်နှမျောရှာပါရယ်။ဒီမှာကျိုင်းငါလေငါကောင်ကမတော်ရင်တောင်မှမအောင်နေတယ်။ငါညီမငါတူမတွေကိုလည်းမအားစေချင်ဘူး။ဒါကြောင့်လွတ်လပ်ခွင့်အပြည့်ပေးပြီးတော့ပညာရှိနည်းနဲ့ဆုံးမတာ။ကေဟာတစ်ချိန်လုံးတော်ခဲ့တယ်၊လိမ်မာခဲ့တယ်။ဒီအချိန်ကြားမှာဒီလိုထဖောက်နေခြင်းဆိုပြီးတော့ငါရှင်းလာတာ။နင်စဉ်းစားကြည့်စမ်းကြိုင်ပဝင်းကျင်ကဘာပြောကြမလဲဒီအပြိုကြီးတွေဟုတ်ပြီဟုတ်ရဲ့နဲ့ယူမဲ့ယူတော့ကိုထက်ဆယ်နှစ်ငယ်တဲ့ကောင်လေးကိုဆိုပြီးတော့ကဲ့ရဲ့ကြမှာအဲ့ဒါကိုဘေးဘယ်ထားလိုက်ပါအောင်ဟာဟိုအကောင်ကကိကိုတကယ်ချက်တာဖြစ်နိုင်လားကြိုင်ဟွန်းရှင်းနေရပဲဟာချမ်းသာတာကိုမတ်လို့ပေါ့သူတို့ရအပြိုကြီးဆိုပေမဲ့မိဘတွေကအမွေခွဲဝေပြီးသွားတဲ့အပြင်ကိုလုံးနဲ့ကိုကိုဝင်ဝင်နဲ့ကိုလေအဲ့ဒါတွေကိုပဝင်းကျင်ယောက်ျားတွေကမသိပဲနေမလားဒါတွေကိုမတ်နေတာရှင်းနေရမှာမဟုတ်လားကြိုင်ရင်ကျန်းကခန်းစားချက်အပြည့်နဲ့ပြောနေတဲ့ OK ရဲ့မျက်နှာကိုငေးပြီးတော့တက်ပြင်းတစ်ချက်ကိုကြိတ်ပြီးတော့ရှိုင်းမိတယ်။ OK ပြောတာတွေကဖြစ်လဲဖြစ်နိုင်တယ်။တစ်ချိန်တည်းမှာလည်းဖြစ်လဲမဖြစ်နိုင်ပါ
ใจหาเลือดด้วยแต่มาพิจารณาเจ้าเมื่อสิเนี่ยบ่าวมาไม่ยอมมาเช่นบ่าวมาเลยวิบันจะมาเป็นนายมาไอ้เราจีเลยใส่จีมันในบ้านเนี่ยโอเคเออครูโอเคกับพ่อพิจารณาเลยงาพิจารณาตัวเนี่ยเอริกาลีเนี่ยลงมาพิจารณาไปใจโอเคกับเกณฑ์เนี่ยส่วนนี้ไปวิล่ะไม่เลยพี่ว่าบ่าวแม่แม่จีมาบ้าเปลี่ยนเปลี่ยนมาเลยตัวเสื้อเนี่ยแต่มีมาหัวโตอู้เลยตัวเสื้อเนี่ยแต่มีมาไอ้น้องจะกลิ้มวิบีเกอร์ส่วนที่ใจมาเสื้อเนี่ยแต่
nên cha phụ lại chạy mấy mà chỉ ở trước xe nên người này giàu cha tên trò chồng là trai bỏ số vào đi mấy người lấy đồ gì mà ta chỉ là cao lại đã he kia tên trò mà lười về mà lười làm mà cho trâu cũng mà lười lại thế ngã béo lại mà cao mấy xí rồi mày mua này à đi ngã nhà mà lì trâu la này chạy mày chạy trâu này xe nên người này giàu cha này mà ấy bây giờ họ nhà nhà này làm họ vui cô bà cháu kia thế bà mày lười chơi này số là đi tài yếu tôi không nhận hàng rồi bây giờ mình sốt mi cha mà về mà làm cha ấy ngã rồi tiếc sẽ trả về chạy à khán giả chơi này số này bây giờ nhảy lên là cái orchestra chơi bây giờ xin em mà được cái về xem mà cao mi bả orchestra biểu cái đó luôn nếu muốn số này luôn cả người mà chơi giàu giàu phải chơi cái số này nó chạy hà lại orchestra chơi được bao nhiêu mà phải bao nhiêu ấy rồi giàu giàu nhiều cô chạy ngã xin lấy mà chơi được đó luôn trên tí số về sâu chợ đi đấy khi xây xây nhà mẹ luôn nhiều khi đâu khai nhà mẹ chơi nhiều cô trong nhà phụ nhà chạy mà lại trong mình xịt đi chạy à orchestra là bao nhiêu cô lên số cái nhà này bây giờ ở khu chơi nhà sao bây giờ xây thà bảo rồi ok sẽ khi khi sao chạy nhà trong mình khi đâu khai nhà mẹ chơi nhiều chạy lên mà luôn là bảo nếu muốn học kỹ năng mà xịt mình tên này luôn giảm nhiều số nhà từ lâu quá luôn vào lại chạy lâu bên này mà ấy chạy nhà sao cả đơn sao mà rồi ok sẽ nhận được cái lâu ngã ở đây biểu hiện toàn bộ này lên trên tàu bao lâu tuổi chạy hồ chí là đẹp nhà lâu này mà soi lên, à cô ấy dùng chỉ để chỉ số trên này sao đẹp nhỉ? Nhà lên chơi cái dòng này trong khoa bây giờ xui lên này đấy, chạy ngã rồi mà sao phải đi hiện bây giờ cũng nghỉ bây giờ, xí xí trên này cũng tiếc sẽ gì xui luôn này cái bài đấy. Chạy anh yêu là để cả mà rồi kia à, cái này cũng thay đổi bị một mặt tuyệt rồi bảo, chạy ngã để cái sau mà đi hàng sang bây giờ, bảo mà đi từ lâu này bộ, ok cô biểu trả bị bị một, ok cái này tôi à tôi bắt đi bắt đầu về này rồi mấy. nhà này giàu nhất ở kia bên nhau là cái cả, trái hôm nay nó ăn ở đâu hết sáu ấy, trái ngã sofa bò mà sa tan phe này gần như chả biết ở, hai cái, nãy giờ này nó lướt sa tan biết nó sẽ lại đấy, hè, nãy à bự lúc kia là đấy, chả mà chả bao mà chả này, trái ngã kia hồi xưa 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 biết sai gì này, nhất là phe mấy phe biết ở, kia đó ta mà bảo này sao được chết thôi đấy, cái thì web phe này ấy, sau này nó đi go, lướt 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 web phe chả chả biết ở, taxi yêu zen mày vẫn sẽ go, khi mình la ba xóa cho web thằng này kia. Tông sang anh ấy sửa thẻ, tông sẽ đào xi mềm trên nhà để nuôi biểu mồ này, hiện tại này đủ phe đấy. Hậu thế ok gì, trái này kêu, mà trên mày nhà luôn này là trời thoa mềm xuôi, nằm nhau bài ấy sửa ra cả cô, xây thêm biểu mì đấy. Trái nhà kia cái khác cô, anh nào phải gần này lại phải nhà này bây giờ, kia bắc không bỏ cô, mấy tiền thằng cả, đôi đôi ly cái gì bài ấy. Trái anh lâu kia sao lại à? Ở trên nhà này, trái nhà Singapore này sang cô, bởi vì cái cam này cái sao ở trên này. Cú gì tan gì lâu này bị cái làm mồ, kia à bà má chơi chơi mà mày rồi bảo, Pepe ở công ty giống quay trở khu à, đi mà lấy gì đi làm mồ, chạy à cô quay sang này cô là ra về lúc trên xa mấy, ngáo bố bà này, nè này hệ phong nó xem mà biểu, ô bố này ở đây sao anh ta thua này à, ngáo má chân luôn, chạy à kia biểu cháu kia mà miền này mấy này, nãy khen đã xem mấy bia mì đấy, kia tông xuôi đấy, trần bố chỉ tông sau này này, kia cái chân này phong này ở đây lấy cái anh ta lâu nhất trần bố cả. Tông tin quay trở về mà xí đấy. Đám yêu ô kia cái cảng này gặp web bị này mà này là. Chạy à rồi, cô thằng này bảo là yêu trả đi yêu cô, anh nào biết mấy vị chế lưu bảo. Chạy à, khi này ở chỗ đó, chân này anh nào ít tận nào cô suy nghĩ chân này. Khi cái khâu phải bị ở, số phải đi đang cô suy khổ là bị ở. Khi này ở chỗ đó, hiện tại mi ấy. Khi à, chạy à, hashtag thì cô xin học sang nghề gì bị ở. Nên sự việc bỏ là đã về, nên bỏ nút rồi. Ta hôm mà khi sáng này sự việc bỏ đi. nó số đó mà lấy khi sao là rồi mà wa phải khen mình mà post fire sẽ bị phong giận thế lý hậu là lại nó kia đi phong chỉ về miền nam mà là chỗ này làm nhà bây wave này quay trả lại bà là anh yêu yêu những người lấy số này đi sẽ mày đó mà cho hòa vì thế ngã sự bình yêu năm yêu bài kia tu sự bình yêu trước phải có sự tình bây giờ siêu xoay yêu bây giờ xem bao mà cha cha anh ngã sự bình yêu miền núi đẹp núi nhẹ nhàng ngồi này ngon chỉ bây giờ kiểu này vậy nhà lâu này hùa, chân này tuyệt vời, ít sẽ vui, sau này này nhà mình phải bảo đi. Trái ngã mấy phía chân dây điện trên này mà đã hoa hoa phía bờ này bị mệt, cô sẽ gặp lâu này, cô tạm biệt nhiều cha này rồi. Này ông cha ấy, sau này sau lúc mà phía phú, anh lên lâu lâu mà phía phú lộ thịt bên này rồi. Này à, thì mà vào lâu chả mà lấy trái,
မပြောတတ်သေးဘူးကေကျိုင်းဟိုမှာဆံပွက်တစ်ခုဝင်ဖြစ်မလို့လေအဲ့ဒါစားလဲဖက်ရအောင်မယ်ဆိုတော့အေးဆေးပါပဲဖေဖေကလည်းအေးဆေးပဲတဲ့ဟွန်းအေးပေါ့နေရနေဖေကော်မတီမှာဆိုတော့နေမောက်ချင်မောက်တွန်ကျင်တွန်နေမှာပေါ့ဒီမှာလဲကျိုင်းမောက်ချင်မောက်တွန်ကျင်တွန်မှာပဲနော်ကေကျိုင်းတို့ခီးတစ်ခုလောက်ထွက်ရရင်မကောင်းလားဟိုဆံမွဲပေါ့ဒီစင်မှာရှေးလာဆိုတော့ကြိုက်တီယိုပဲဖြစ်ဖြစ်ဒါမှမဟုတ်ပကံသွားရအောင်လေကျိုင်းကတော့ကြိုက်တီကိုပို့ပြီးတော့သွားကြတာဩဂစ်ပြောထားတဲ့စကားကိုကျိုင်းကကီကိုနားသွင်းလိုက်ခြင်းဖြစ်ပါတယ်။ဩဂစ်ပြောထားသလိုပဲကီကအာတက်တရောမရှိပါ။သို့တော့ကျိုင်းဖြစ်နေတာကြောင့်ယတိပြက်ကြီးလည်းမငင်းပါ။အခုလောလောဆယ်တော့ကီအလုံးနည်းနည်းရှုံနေတဲ့ကျိုင်းရဲ့စောင်းဝင်တော့မှဆိုတော့အစ်စ်ဝင်တဲ့အလားစီဗော်ဒီလိုရှင်းတွေဈေးကွက်ထဲမှာ promotion လုပ်ဖို့အလုံးရှုံနေတယ်။ဟုတ်လား။ဒါဆိုလည်းကီရဲ့ယုံကျိုင်းတရက်လောက်လိုက်ပြီးတော့ကြည့်အောင်ပါ။ကျိုင်းရဲ့အပြောကိုကီကအာတက်တရောမရှိပါ။ဟင်းဟင်းဟင်းနဲ့သာရေးပြီးတော့အသာလျှော့ချသွားတယ်။ဒါလို့ဆိုရင်ကိရဲ့အခြေအနေကဩဂစ်ပြောပြခဲ့သလိုစိုးရင်ရင်မက်ကိုရောက်နေပြီဆိုတာကျိုင်းသဘောပေါက်လိုက်ပါတယ်။မဖြစ်တော့ပါ။ကျိုင်းအချိန်ဆွဲနေရလို့သိပြီးတော့မဖြစ်တော့ပါ။ကျိုင်းကအဓိကပြမှတ်ဖြစ်လာမဲ့နေုံမိုးဆိုတဲ့လူတစ်ယောက်ကိုအမြန်ဆုံးကြည့်ရှုအကဲခတ်ဖို့လေ့လာဖို့ဆုံးဖြတ်ဖို့ဒရက်ဆက်လိုလာပြီဖြစ်ကြောင်းသိလိုက်ပါတယ်။ကျိုင်းကအကောင့်ကိုတနေရာမှာထိုးရက်ခဲ့ပြီးတဲ့နောက်တော့ပိတ်ပြီးတော့ platform တစ်လျှောက်ဖြည်းဖြည်းချင်းရှောက်လာရင်ကနေတနေရာအရောက်မှာတော့အင်္ဂလိပ်စာလုံးပေါင်းနဲ့စိုင်းဘုတ်တင်ထားတဲ့နေယွန် graphic design ဆိုတဲ့စိုင်းဘုတ်လေးကိုလှမ်းမြင်တဲ့အခါမှာဒါကိရဲ့တယောက်တော်သူဖွင့်ထားတဲ့စိုင်းဆိုတာကိုသိလိုက်ရတယ်။စိုင်းကန်လေးကတိတ်ပြီးတော့မကြည့်သေးပါ။ OK ရဲ့ပြောပြချက်အရတော့တငယ်ချင်းတွေစုငါပြီးတော့ဖွင့်ထားတဲ့စိုင်းလို့သိရတယ်။ကျိုင်းကဒီဇိုင်းလေးတွေကလူတစ်ယောက်နဲ့ company ပိုင်ရှင်ကိတို့ဘလို့များဖူးဆောင်ဆောင်သွားတယ်လေ။နေယွန်မိုးဟာကိလိုမိမတယောက်ကိုညွှန်ကြားသွားအောင်ဘလို့များလှုပ်သွားနိုင်လဲဆိုတာကိုတော်တော်လိုက်လို့မမီဖြစ်နေတယ်။မလောက်ဆရာပညာအရေးချင်းငွေကြေးဂုံပကတနာဒါရီတခုမှမရှိဘဲနဲ့ကိကိုကြောက်အောင်လှုပ်သွားနိုင်တာကသူလဲမခေသူတယောက်ဆိုတာကိုအတိအမှတ်ပြုပေးရတယ်။ကျိုင်းဟာဆိုင်ရှိကိုတစ်ခေါက်လောက်ဖျက်လျှောက်ပြီးသွားတဲ့အခါအဲဒီဆိုင်ရဲ့တစ်ဖက် platform မှာ coffee ဆိုင်လေးတစ်ဆိုင်ရှိတာကိုသတိပြုမိတယ်။ Okay အဲဒီဆိုင်လေးကနေပဲကျိုင်းစောင့်ကြည့်ရမယ်။ကျိုင်းကနှစ်ချိုက်စွာပဲလေတစ်ချက်ချွန်ပြီးရတော့ကျိုင်းလေချွန်တာဘယ်တော့မှအသက်မထွက်ပါ coffee ဆိုင်ရဲ့တံခါးလေးကိုတွန်းပွင့်ပြီးတော့ဆိုင်ထဲကိုဝင်လာခဲ့တယ်။ဆိုင်ထဲမှာလူများများစားစားမရှိပါ။ဂျာနယ်ဖန်ရင်းနဲ့ coffee တောက်နေတဲ့လူတစ်ယောက်ရဲ့သမီးစားဆောင်တွေနှစ်တွဲရဲ့ကောင်မလေးအုပ်စုတစုရဲ့နဲ့ဒါပဲရှိပါတယ်။ဂျိုင်းကတောင်းတနေရကိုရွှေ့လိုက်တော့ဂျာနယ်ဖန်နေတဲ့လူနဲ့စပွဲချင်းနှီးကပ်သွားတယ်။ဂျာနယ်သမားကအားကစားဂျာနယ်ကိုတဲကြီးမဲကြီးဖြတ်နေပြီးတော့ဂျိုင်းကိုတောင်းမော့တောင်းမကြည့်ပါ။ဂျိုင်းကစပွဲမှာထိုင်လိုက်တဲ့အခါဝေတာလေးတစ်ယောက်ကအနားကိုလှစ်ခနဲရောက်လာပြီးတော့ဘာသုံးဆောင်ပါမလဲခင်ဗျာ။ကျိုင်းကမျက်လုံးကလမ်းရဲ့တစ်ဖက်ကိုလမ်းကြည့်နေရမို့မိရာကိုရုတ်တရက်မကြားဘဲနဲ့ပြီးတော့အော်အေးဖြစ်ပြီးတော့ကော်ဖီတစ်ခွက်လို့မှလိုက်တယ်။ဒါပေမယ့်ကိုတီချာကဘာကော်ဖီမျိုးစားသုံးဆောင်မလဲခင်ဗျာ။ကျွန်တော်ဆိုင်ကကော်ဖီမျိုးစားအစုံရပါတယ်။နက်စ်တစ်ခွက်ပဲဖြောခဲ့ဟာမခားစီနဲ့ချိုလဲမချိုစီနဲ့။ဟုတ်ကဲ့တခြားရောဘာသုံးဆောင်မလဲခင်ဗျာ။ကျိုင်းကအရစ်တက်အရစ်ရှည်နေတဲ့ဝေတာကိုစိတ်မရှိသလိုတစ်ချက်မောကြည့်လိုက်တဲ့အခါမှာသူကခက်ပြုံးပြုံးနဲ့ခေါင်းငိမ့်ပြတယ်။စိတ်ထင်းထားအောင်မှသူဟာလဲနောက်တစ်ချိန်ကျအသုံးဝင်ကောင်းဝင်လာနိုင်တယ်အဲ့ဒီကော်ဖီကိုပဲမြ мян ဖြော်လာခဲ့ဖို့ပို့ပြီးတော့လိုအပ်ပါတယ်ဝေတာလေးကသဘောပေါက်စွာနဲ့ပြုံးပြီးတော့ဥညွတ်ပြီးထွက်ခွာသွားတယ်ဒီတော့မှပဲအချိန်ကတစ်ဖက်လမ်းအဆိုင်ကလေးကိုကောင်းကောင်းရှူစားခွင့်ရတော့တာဖြစ်တယ်ကော်ဖီတစ်ခွက်ရောက်လာတဲ့အချိန်ထိအဲ့ဒီဆိုင်လေးမှာထူးခြားမှုတစုံတရာမရှိသေးပါ။ဂျိုင်းကတင်းပြန့်ပြန့်မွေးလာတဲ့နတ်စ်တစ်ခွက်ကိုအရသာခံပြီးတော့ရှာဖျားပေါ်မှာငုံထားရင်းကနေမဆိုးဘူးပဲလို့မှတ်ချက်ပေးလိုက်တယ်။ဂျိုင်းဟာကော်ဖီအသစ်တစ်မျိုးပေါ်တိုင်းရှာပေါ်တင်ပြီးတော့စမ်းသပ်တောက်ခဲ့မှုပဲမလဲ။ဘေးကော်ဖီကိုမှဆွဲလန်းနှစ်ချိုက်တယ်ဆိုတာမရှိခဲ့ပါ။ကက်ပချီနိုကဖေးလက်တီကော်ဖီအမေရိကန်နိုစင်ကာပူကော်ဖီဘလူးမောင်တန်စသဖြင့်ဘာအောင်မှမကြိုက်ပါမဆွဲလန်းပါကျိုင်းနဲ့တက်တာကရူရူကော်ဖီမင်းနဲ့နက်စ်ကော်ဖီတို့ပဲရှိပါသေး။ကော်ဖီပူပူကိုအရသာခံပြီးတော့တောက်သုံးနေတဲ့ကျိုင်းရဲ့မြင်ကွင်းလေးကိုတစုံတစ်ယောက်ကဖျက်ခနဲဝင်ရောက်လို့လာတဲ့အခါမှာတော့ကျိုင်းကမျက်ခုံးပြင့်ပြီးတော့အသာကြည့်မိတယ်။ကီကီပါလားကျိုင်းရဲ့ချက်လာစွာသောအတော်ဖြစ်သူကီကကားပေါ်ကဆင်လာပြီးတော့ graphic design ဆိုင်ကန်လေးကိုဝင်သွားတာကိုကျိုင်းကအသေးချာပဲတွေ့မြင်လိုက်တယ်။အမလီဒီလူရှိရဲ့နေရာကိုကေရောက်လာတာပေါ့ကျိုင်းကကေဘက်ကမခံကျင်စိမ့်နဲ့စိတ်ထဲမှာတနုံနုံနဲ့ခံတင်လို့လာတယ်စိတ်တူလာတာကြောင့်ကော်ဖီကိုတောင်အရသာခံပြီးတော့မတောက်နိုင်တော့ဘဲနဲ့တခါတည်းကိုအောင်တရှိန်တို့မော့ပြလိုက်တယ်ကော်ဖီခွက်ကိုပြန်ချမှာပဲကျိုင်းအတွက်မျက်လုံးဖြူရတော့တာဖြစ်တယ်ကေနဲ့နေုံမိုးဆိုတဲ့တယောက်ကဆိုင်ထဲကပြုံးပြုံးရွှေရွှေနဲ့အတူတူတွဲထွက်လာကြပြီးတော့ကားလမ်းရဲ့တစ်ဖက်ကိုကူးလာကြဖို့ဟန်ပြနေကြတယ်ကေကနေုံမိုးကိုမမြင်ဘူးလားကြောင့်ရုတ်တရက်အသေးချာပဲငေးနေမိတယ်
နေရုံမိုးကမြင်လိုက်တာနဲ့ကိုခေပါကြောက်တစ်ဖြုတ်ဖြုတ်ကြွေကြသွားရတယ်လေဆိုတဲ့အဖြစ်ကိုတကူတကရှာဖွေစရာမလိုတော့တဲ့ရုပ်စင်းအင်္ကာတို့ကိုပိုင်ဆိုင်လို့ထားတယ်အခုခေပေါ်ကောင်းလေးတွေထားလေးရှိတဲ့ဂျယ်ရီနဲ့ပြောင်ပြောင်လဲလဲစပင်ပုံစံကိုထားပြီးတော့ဝက်စားပုံကတော့လူငယ်ပုံစံတိတ်မပေါက်ပါဒါလည်းကေနဲ့တွဲနေရလို့ဖြစ်မယ်သို့တော်လေသူ့ပုံစံကအဝေးကမြင်လိုက်တာနဲ့ကို
ော့ကောင်းတယ်။သို့တော့တီရှပ်လွန်လင်လေးတစ်ထည်သာဝတ်လိုက်မယ်ဆိုရင်တော့ပို့ပြီးတော့လူငယ်ဆန်သွားမှာဖြစ်တယ်။ဂျန်ရနေုံမိုးကိုလျှက်တစ်ပြက်အတွင်းမှာလိလအကဲခက်လိုက်ရတာကြောင့်အခုချိန်မှာဆိုင်ထဲကနေပြီးတော့အပြင်ထွက်ရှောင်ဖို့ကိုလုံးဝမဖြစ်နိုင်တော့ပါ။ဒီချိန်ကျမှဆိုင်အပြင်ကိုထွက်သွားရင်တော့ပျော်မဆုံးတပြုံးပြုံးဖြစ်လာတဲ့ကေတို့အတွင်းနဲ့ပတ်ပင်တူတော့မယ်။အထုံအားမဟုတ်တဲ့ကေကဂျိုင်းဟုံမြင်တာနဲ့ဘာအတွက်ဒီနားကိုရောက်နေတယ်ဆိုတာချက်ချင်းသိမှမလွဲပါပထမဦးဆုံးလာချောင်းတဲ့အခေါက်မှာတင်တက်ခေါက်ရရင်ဩဂတ်ကဂျိုင်းဟုံညံ့လာကြည်လားဟာဆိုပြီးတော့တဖွားဖွားပြောလို့ဆုံးမှာမဟုတ်တော့ပါဂျိုင်းကရုတ်တရက်ကြံ့ရမရဖြစ်ပြီးတော့ဘီဒဆောင်းလူရဲ့လက်ထဲကဂျာနယ်ကိုဖျက်ခနဲဆွဲယူလိုက်ရင်းရနေမျက်နှာရှိမှာကွဲချလိုက်တယ်အဲဒီလူကရုတ်တရက်ပြောင်းလဲသွားတဲ့အချိန်လေးကိုအံ့အားသင့်စွာနဲ့ဂျိုင်းဟုံမျက်လုံးပြူကြည့်ပြီးတော့ဂျိုင်းကဂျာနယ်ကိုမျက်နှာရှိမှာအမြန်ကာရင်းနဲ့အဲဒီလူကိုတူတူကြည့်ကြည့်နဲ့အသာပြောရတယ်ခဏခဏလေးပါကျမတို့ဒီကြားနဲ့ခဏလောက်ငါပါနော်အရေးကြီးနေလို့ပါဂျိုင်းကပြောလေပြောမျက်လုံးကလည်းဘေးစုံတွဲကိုချောင်းကြည့်လိုက်တဲ့အခါမှာတော့နှစ်ဦးသားဆိုင်ထဲကိုဝင်လာကြပြီဖြစ်တယ်တကူကန်ကောင်းတာကကေကဂျိုင်းထိုင်နေတဲ့နေရာကိုကြောပေးပြီးတော့ထိုင်နေခြင်းဖြစ်တယ်ဒါကြောင့်ဂျိုင်းကနေုံမိုးရဲ့မျက်နှာကိုသာလှမ်းမြင်နေရတယ်နေုံမိုးကလည်းဂျိုင်းကိုဂရုပြုမိပုံမပေါ်ပါကေရဲ့မျက်နှာကိုသာတစိမ့်စိမ့်ကြည့်ပြီးတော့တခါတရံမှာဇပွဲပေါ်တင်ထားတဲ့ကေရဲ့လက်ဖမိုးလေးကိုတောင်းသွားပြီးတော့စုပ်ကန်နှုတ်ယမ်းပြီးတော့စကားပြောလိုက်လေဟွလူရှိသူရှိမှတောင်ကဲနေလိုက်တာလူမြင်ကြွယ်ရများဆိုရင်တော့လားဂျိုင်းကအန်တကြိတ်ကြိတ်နဲ့ကြည့်နေရင်းရကိုနေုံမိုးကပါရမဟုတ်ဘေးဘီဝဲရကိုဖျက်ခနဲကြည့်လိုက်တဲ့အခါမှာဂျာနယ်နဲ့ဖျက်ခနဲကွယ်လိုက်ရပြန်နေအဲဒီနောက်ဂျိုင်းရဲ့ဘေးနားမကြတကြကလူကိုစောင်းငဲကြည့်လိုက်တဲ့အခါမှာသူကဂျိုင်းလုံးနေပုံတွေကိုမျက်မှောင်အကျုပ်သားနဲ့စူးစမ်းလို့နေရကြောင့်ဂျိုင်းကတဖြည်းဖြည်းနဲ့ဆက်ဖြည်းဖြည်းလှုပ်ပြရသည်ဟဲခဏလေးပါနော်တို့ကြောင့်ကိုလက်ထဲကဂျာနယ်ကိုဆွဲလုသွားမှဆိုတာကြောင့်ဂျိုင်းကထပ်ပြီးတော့ခွန့်တောင်းလိုက်တဲ့အခါမှာအဲဒီလူကဂျိုင်းကိုတလဲဂျိုင်းချောင်းနေတဲ့နေရာကိုတလဲကြည့်ပြီးတော့တခုခုကိုအတွေးပေါက်သွားဟန်တူပါတယ်။ခေါင်းကိုတစ်ချက်ညှိပြီးတော့ရတဲ့အေးဆေးလို့ပြန်ပြောပါတယ်။ဂျာနယ်ပိုင်ရှင်ကိုဒီတစ်ခါကြမတေချာကြည့်လိုက်တဲ့အခါမှာသူ့ကိုဒီနေရာမှာဂျိုင်းတွေ့ဘူးတယ်လို့ထင်ပါတယ်။သူ့ပုံစံကအသက်တော့တိတ်မငယ်တော့ပါလူလယ်ပိုင်းအရွယ်လောက်ရှိပေမဲ့အပြင်ဆင်ကခေတ်လူငယ်တွေနဲ့အပြိုင်ဖြစ်ပါတယ်။ဘေးနှစ်ဖက်နဲ့နောက်ပိုင်းအပြားမှာပါထားပြီးတော့အရှိမရှိပြီးတော့ဂျဲနဲ့ခက်ဆင်းဆင်းကြနေတဲ့သပင်ပုံစံကဒီလူကိုစတိုင်အတော်မိုက်စီတယ်။အပြူရောင်နဲ့ပန်းရောင်ဆက်ကြကန့်လန့်စင်ပိုလိုရှက်လက်တော်ကိုကော်လန်ထောင်ပြီးတော့ဝတ်ထားတယ်။ဂျင်းအနက်ရောင်နဲ့ပုတ်ကိုကဂျိုင်းထက်အနည်းဆုံး၄-၅နှစ်လောက်ကြီးမဲ့ပုံပေါ်လာကြောင့်ဂျိုင်းကိုအလွယ်တကူပဲခွန့်လွတ်လိုက်လျောပြေးလိုက်ဟန်ရှိတယ်။ဂျိုင်းကသူ့ဂျာနယ်ကိုဆွဲလုထားတာကြောင့်အလုံးလက်မဲ့ဖြတ်သွားတဲ့သူကဖုန်းကိုထုတ်ပြီးတော့ဂိမ်းဆော့နေတယ်။ဟွန်းမကြီးမငယ်နဲ့လက်ကိုကအငိမ့်မနေတက်ဖူးတူပါရဲ့။ဂျိုင်းကအရှိရဆုံးတွဲကိုခိုးကြည့်လိုက်ပြန်ရင်သူတို့ကတော့စကားတွေကိုသာဆိုလျက်ရှိနေတယ်။တနားရီလောက်သာစကားထိုင်ပြောနေလို့ကတော့ဂျိုင်းတော့တက်တာမဲမထင်ပါ။ဂျိုင်းကစိတ်ထဲကနေပြီးတော့မြင်မြန်သွားကြပါတော့လို့ဆုတောင်းနေပေမဲ့ဆုတောင်းကမပြေပါ။ဒီဆိုင်ကကော်ဖီနဲ့မုန့်အပြင်တခြားအစားအစာတွေပါရတယ်ထင်ပါရဲ့။ကေနဲ့သူ့ကောင်လေးကနေလကင်းစာကိုအတူတကွလက်ဆောင်စားကြတယ်။တတိဖြော်ရီတောက်ကြသေးတယ်။ဂျိုင်းကအခုမှပဲဝက်ဆိုင်ရတာဖြစ်တော့တယ်။ခါရီညောင်းလာတာကိုတောင်အကြောမဆန့်ရဲမလုံရဲပါ။ဇပွဲဘဝကော်ဖီကလည်းကုန်နေတာကြာနေချိန်မို့ပတ်စံလည်းမရှင်းသေးဘူး။ပြီးတော့ဂျာနယ်ကလည်းဒီစာမျက်နှာကမတက်သေးတဲ့ဂျိုင်းကိုဝေတာကလည်းကြွက်ကြီးကြွက်ကြီးဖြတ်နေပါတယ်။နောင်နာကလူကလည်းဂိမ်းစော့ရင်ကနေပြုံးစီစီနဲ့လောင်ကျင်းတလုံးလုံးကြည့်နေတဲ့တန်ကိုလည်းတောက်ခံထားရသေးတယ်။ဒီလိုနဲ့ချက်သူနှုတ်ဦးက45မိနစ်တိတိအချိန်ဖြုံးပြီးမှပဲထားပြန်တော်မူကြတဲ့အခါမှာတော့အခုမှပဲဂျိုင်းကဂျာနယ်ကိုပြစ်ချပြီးတော့ခါရီကိုတကြွကြွထချိုးပြစ်ပါတယ်။ဝေတာကပတ်စံရှင်းတော့မယ်အထင်နဲ့ဂျိုင်းရဲ့အနာကိုရောက်လာတဲ့အခါမှာတော့ဆန်ဝစ်တစ်ပွဲနဲ့ကော်ဖီတစ်ခွက်ထားလုပ်ခဲ့ပါအောင်။အော်ဟုတ်ကဲ့။ဝေတာပြန်ထွက်သွားတဲ့အခါမှာဂျိုင်းကဘေးစပွဲကသူ့ကိုအာနာပြုံးလေးနဲ့ခေါင်းညွန့်ပြပြီးတော့ဂျာနယ်ကိုပြန်ကန်းပေးလိုက်တယ်။ကျေးဇူးပါပဲ။အဲဒီလူကဂျာနယ်ကိုလှမ်းမယူသေးဘဲနဲ့ဂျိုင်းကိုမျက်ခုံးပင့်ကြည့်ပြီးတော့တံပိုးရှိလုံးနဲ့ကိုယ့်ရဲ့အချိန်တွေကိုမင်းဖြုံးတီးပြစ်လိုက်တာအဲဒီကျေးဇူးပါပဲဆိုရဲဇကလုံးလေးတစ်ခွန်းနဲ့တော့ချိန်နှက်စရာမကောင်းတဲ့တူတယ်ဘလို့ဂျိုင်းကအဲဒီလူရဲ့စကားကိုနားမလည်လို့ပြန်မေးပြစ်တယ်သူကတစ်ချက်ပြုံးပြီးတော့သူ့ခုံကနေထလာရင်းနဲ့ဂျိုင်းရဲ့စပွဲမှာခက်တီတီနဲ့ဝင်ထိုင်နေသူဝင်ထိုင်လိုက်တဲ့အခါသူ့နဲ့ဂျိုင်းကမျက်နှာချင်းဆိုင်ဖြစ်လို့သွားတယ်မင်းကကိုယ့်ဂျာနယ်ကိုဘာမှပြောညာမပြောနဲ့ဆွဲလူသွားတယ်လေကိုကခဏနေရင်သွားတော့မှာဒါဝမင်းကကို့ချန်နယ်ကိုယူသွားတော့ကို့မှာစောင့်နေရတာပေါ့
မင်းကိုကြောင်နေကိုယူသုံးတဲ့အချိန်က45မိနစ်ကြာတယ်။ဇန်ကအဲ့လူရဲ့အပြောကြောင့်မျက်ခုံပြင်းပြီးတော့မလို့ဖြစ်သွားတယ်။အဲ့လူကိုမချစ်မရဲပြန်ကြည့်လိုက်တဲ့အခါမှာသူကဇန်ကိုအတိတ်ပဲပပပြုံးကြည့်နေပြီးတော့"ကဲအဲ့ဒီအလဟသက်ဖြစ်သွားတဲ့အချိန်48မိနစ်ကိုမင်းဘလို့အယောပေးမှလဲ။"အိုးရှင်အားလဲဒါလေးကူညီရတဲ့ဟာ"ဇန်ရဲ့မကြေမနက်စူပွားပွားအပြောကိုသူကဟက်ခနဲ့တစ်ချက်ရေးပြီးတော့ဒါမျိုးအကူအညီကိုစင်ကာပူမှာဆွင့်ရောမင်းရမလား"သူအပြောကြောင့်ကြိုင်တယောက်ချက်ချင်းပဲမျက်လုံးပြူသွားပြီးတော့စပင်မွေးရီတောင်ထောင်သွားသလိုရှိတယ်။ဖယားဖယားဒီလူဟာစပိုင်များလားကျန်းကိုဘလို့လုပ်သိနေပါလဲ။ကေယာတဆင့်တံပြန်လွတ်ထားတဲ့နောက်လိုက်သမားများလားကျန်းကမျိုးစုံရှောက်တွေးပြီးတော့ရင်ပူလို့လာပါတယ်။ကျန်းရဲ့ထိထိပြပြပုံစံကိုသူကရှင်းမိတဲ့အလားကျန်းကိုနှင့်သိမ့်တယ်လို့ပြောပြတယ်။ပြီးတော့မှတခါမြင်ဘူးပြီးလို့ရှင်ဘရောမမမေ့နိုင်တဲ့မျက်နှာမျိုးလို့တော်တော်များပြောကြတဲ့စကားကိုအခုတော့ကိုကတေချာပြန်စဉ်းစားရတော့မှာပေါ့နော်။သူအပြောကြောင့်ကျန်းရမျက်စောင်းမထိုးတော့လေမျက်နှာကိုရှုံးမဲလိုက်တယ်။သူကအဲ့ဒီပုံစံကိုပဲသဘောတကျနဲ့တဟားဟားရင်နေပါတယ်။မင်းကကို့ကိုမမှတ်မိဘူးနဲ့တူတယ်။လွန်ခဲ့တဲ့၄ရက်စနေနေ့ကမင်းကိုကိုလေးစိတ်မှဝင်တိုက်ဖူးတယ်လေ။အိုးဒီတော့မှပဲကျန်းရကို့နှစ်ဖူးကိုလက်နဲ့ဖိပြီးတော့သူ့ကိုမှတ်မိသွားတော့တယ်။လေရင်ပေါ်ဆင်းလာပြီးတဲ့နောက်ကို့အိတ်ကိုယူခမ်းမကျဲထဲမှာအေးအေးဆေးဆေးလမ်းလျှောက်လာခဲ့တဲ့ကျန်းကိုသူကပခုံးတစ်ဖက်ဝင်တိုက်ခဲ့တာဖြစ်တယ်။ပြီးတော့စင်ကာပူကလာတဲ့လေရင်ကအခုမှစိုက်တာလားတဲ့ဒါကြောင့်သူ့ကိုကြိုင်မြင်မှုပါတယ်လို့စဉ်းစားနေကြတာဖြစ်တယ်မှတ်မိပြီပေါ့မှတ်မိပြီဟုတ်သွားပဲရှင့်ကိုလေးစိတ်ခမ်းမာတယ်မှာတွေ့ခဲ့ဘူးတယ်ကြိုင်ကလာချပေးတဲ့နောက်ထပ်ကော်ဖီတစ်ခွက်ကိုမော့ပြီးတော့ဆန်ဝစ်တစ်ခုကိုယူစားရင်းနဲ့သူ့ကိုပြောလိုက်တာဖြစ်တယ်သူကကြိုင်စားတော့နေပုံကိုပြုံးကြည့်ပြီးတော့အသေးကွဲရလဲတော်တော်စားဝင်နေနော်သူ့စကားကြောင့်ကြိုင်ကမုံဝါနေရင်ကနေနင်းတယ်လို့ဖြစ်သွားတာကြောင့်ကော်ဖီကိုမော့ပြီးတော့မော့ကိုအမြန်မြူချရတယ်။သူကဆက်ပြောသေးတာကတော့အခုခေတ်ကောင်မလေးတွေရဲ့အသေးကွဲဖြစ်ဖြောင်းနေရလဲတမျိုးပဲနော်။စာအုပ်တုပ်ထဲမှာဖတ်ဘူးတာအသေးကွဲရင်အစားမများစားတယ်တဲ့။အဲ့ဒါမှအားရှိပြီးတော့ကောင်လေးတွေကိုလိုက်ချောင်းနိုင်လိုက်ရိုက်နိုင်အောင်လုပ်နေတူတယ်။ကျန်းကအဲ့ဒီပုဂ္ဂိုလ်ပြောတဲ့စကားတွေကိုပထမပိုင်းတော့နားမလည်ပေမဲ့နောက်ပိုင်းမှာတော့သူဘာကိုဆိုလိုချင်လဲဆိုတာသဘောပေါက်သွားတဲ့အခါတဟားဟားနဲ့ရည်ချင်စိတ်ပေါက်သွားတယ်။သူကကျန်းကိုနှယုံမုန်းနဲ့အတိတ်ပဲတမျိုးကောက်လွဲသွားတာဖြစ်တယ်။အေးပေါ့လေအပေါ်ရန်လေးမြင်ပြီးတော့အပေါ်ရန်လေးရှက်တွေ့တဲ့ကိစ္စမျိုးဒီလိုမျိုးပဲမြင်ကြမှာပေါ့။ဂျိုင်းကခေါင်းတဆက်ဆက်ညိတ်ပြီးတော့ပြုံးနေရင်းကနေအဲ့လူကိုဖြည့်ရှင်းချက်တစုံတရာမပေးမိပါ။ဒါပေမဲ့ဂျိုင်းကခင်မီပွင့်လင်းပြီးတော့ဖော်ရည်သဘောကောင်းမွန်ရတဲ့အဲ့ဒီပုံကိုကိုခင်မင်းစိမ့်နဲ့ကော်ဖီထက်တော့ပါလားလို့လောကောလောက်လိုက်တယ်။သူကလည်းမငင်းပါ။အနားရောက်လာတဲ့ဝေတာကိုဂျိုင်းတောက်တဲ့ပုံစံအတိုင်းမချိုလုံးမခါလုံးနဲ့ Nest Coffee တစ်ခွက်ကိုသာမှားတာကိုသတိပြုမိတယ်။သူကဂျိုင်းကိုတစ်ချက်ကြည့်ပြီးတော့ခက်တီတီနဲ့ပဲစင်ကာပူဘယ်တော့ပြန်มาလဲဘာလို့မလို့လဲဩကွဲရမှာကြိတ်ပုံးခုန်နေရဲ့ရီစာကိုစင်ကာပူကနေများလာချောင်းရသလားလို့ပါတကယ်လို့ချောင်းဖို့လူငားကျင်နေဆိုရင်ကိုလုတ်ပြီးနိုင်တယ်လို့အဲ့ဒါပြောမလို့ဂျိုင်းကသူ့အပြောကြောင့်ပခုံးတစ်ချက်တွန်းကရှိမိတယ်အဲ့ဒီနောက်ဂျိုင်းရဲ့ကောင်းထဲမှာချက်ချင်းပဲမိသီးတွေလင်းထိန်သွားတယ်အင်မတန်ထူးဆန်းတဲ့အကျင့်စီတစ်ခုကသူ့စကားတွေကိုနားထောင်ပြီးတဲ့နောက်မှာဂျိုင်းရဲ့ကောင်းထဲမှာအစီအီပေါ်လို့လာတယ်ကျိုင်းကအဲ့ဒီအကျင့်စီတွေကိုအကောင့်ထဲပေါ်ဖို့ချက်ချင်းပဲဆုံးဖြတ်ခဲ့တာကတော့အခုလောလောဆယ်မှာတော့ဒီထက်ကောင်းတဲ့အကျင့်လဲထွက်စရာမရှိတာကြောင့်ဖြစ်တယ်။ကျိုင်းကစာအုပ်တုပ်ထဲကစက်ကောင်တကောင်ပြောပြခဲ့မှုရဲ့စကားဖြစ်တဲ့ဖြက်ခနေပေါ်ဆက်ခနေလို့ဆိုတဲ့စကားကိုအလွန်နှစ်သက်သဘောကျသည်ဖြစ်လျာအခုလောလောဆယ်မှာတော့အဲ့ဒီအတိုင်းပဲကျင့်သုံးဖို့စိတ်ကူးရနေရဲ့။ကျိုင်းကဝင်လက်သွားတဲ့မျက်လုံးလေးနဲ့အနားပုတ်ကိုကြည့်ကိုခက်ပြုံပြုံကြည့်ပြီးတော့ရှင်တကယ်ပြောနေရလား ကိုကအလုပ်တစ်ခုတော့ရှိပါတယ်ဒါပေမဲ့မင်းပုံစံတနာစရာကောင်းနေလို့ဘယ်လိုပြောရမလဲ sorry တနာစရာကောင်းနေဆိုတာထက်စိတ်ဝင်စားစရာကောင်းလားလို့ပဲဒီလူကတော့မစိုးပါပုပ္ပလင်းလင်းပြောပြီးတော့သဘောကောင်းမဲ့ပုံပေါ်တာကြောင့်ဂျိုင်းကစိတ်ထရနေပြီးတော့မိုးနဲ့မင်းတော့မပြီလို့လက်ခံအောင်ခက်လိုက်တယ် August ကိုသာပြောပြလိုက်လို့ကတော့ဘလောက်များဝမ်းသာလိမ့်မလဲမပြောတတ်ပါရှင်အခုအဖြစ်ပြက်ကိုဘယ်လိုမြင်လဲသူကဂျိုင်းရဲ့အမေကိုမျက်ခုံးတစ်ချက်ပင့်ပြီးတော့အတန်ကြာပြုံးနေပြီးတော့မှအပေါ်ရန်မျက်နှာကိုပဲပြောမယ်လေမင်းအခုနောက်ထွက်သွားတဲ့ဇုံတွဲကိုလာချောင်းနာမလားဟုတ်တယ်ကျန်းရဲ့ပွင့်လင်းတဲ့အပြောကို तू ကသဘောကျသလိုပြုံးကြည့်နေတယ်ဘလို့လဲစေးမိသေးလား तू ဘာလို့ဆိုလိုပြီးတော့မေးရဲဆိုတော့ကျန်းကရှိမိတာကြောင့်တဟက်ရီမောမိတယ်ဒါကို तू ကထူးဆန်းဟန်နဲ့မျက်မှောင်ကုံရင်းနဲ့ပြုံးကြည့်တယ်ဟိုက်တီတော့မှာပဲကိုရီစာကောင်လေးကနောက်တစ်ယောက်နဲ့ကြည်နေတဲ့ကိစ္စကိုဒီလောက်ပြုံးပြပြရုပ်လုံးနေတာတိတ်တော့သဘောမကျအောင်လို့ထင်နေအိုက်တင်လို့အုံးမပါပဲကျန်းကမျက်နှာကိုချက်ချင်းပဲပြင်ယူလိုက်ပြီးတော့နည်းနည်းမအီမလဲပုံစံဖန်ထားလိုက်တယ်။အိုက်တင်အပြောင်းလဲကိုချက်ချင်းကြီးနဲ့ချိန်လို့မဖြစ်သေးပါ။တခုခုကိုအလေးနဲ့တွေ့ရတဲ့ပုံစံမျိုးနဲ့ခေါင်းကိုတဆက်ဆက်ညှိပြီးတော့
ဆေးမိလားမမိသေးဘူးလားဆိုတော့ကျမလည်းမသိသေးဘူးဘာလို့လဲဆိုတော့သူတို့နှစ်ယောက်ကိုအခုမှကျမစမြင်ဘူးပါဒီလိုပဲအခုမှလိုက်ပြီးတော့အခက်ခက်တော့ကိုကတော့သူတို့တွေ့နေရ၃လောက်ရှိပြီ။ဇန်ရအဲ့လိုရဲ့ပြောကြောင့်မျက်လုံးလေးပြူပြီးတော့ဝမ်းသာစိတ်ကရှင်နေဆောင်ခုံသွားတယ်။ချက်ချင်းပဲဟီကနေဟီချတော့မဲ့သွားတွေကိုမနေစိတ်ပိတ်ထားရတာဒုက္ခကတော်တော်ပဲဆိုးပါတယ်။မျက်တောင်ကိုပုတ်ခက်ပု
ာချလိုက်တဲ့အခါမှာအရိပုဂ္ဂိုလ်ကဂိယုဏတဟန်နဲ့ငေးလို့ကြည့်နေတာကိုမျက်ဝန်းထောက်မှာလှမ်းမြင်နေရတယ်တိတ်လေစိတ်တက်ကြမသွားပါနဲ့လေမင်းတို့ကအဆက်အသွယ်ရှိနေတော့မယ်မလားကျန်းကပုဂ္ဂိုလ်ရဲ့မျက်လုံးလေးတွေကိုတတဲစိုက်ကြည့်ပြီးတော့အငဲခက်လိုက်တဲ့အခါမှာသူ့မျက်လုံးလေးထဲမှာကျန်းကိုတကယ်ယုံကြည်တတ်ဝင်နေတဲ့အရေးရောင်တွေကိုတွေ့မြင်ရတဲ့အခါမှာတော့အားတက်လို့သွားပါတယ်ဒီလူဟာကျန်းကိုနေုံမိုးရဲ့သစ္စာဖောက်ခြင်းခံရတဲ့အရေးစားလို့အဟုတ်ကိုပဲထင်မှန်းနေရှာတာဖြစ်တော့တယ်အဆက်အသွယ်တော့ရှိပါတယ်ဒါပေမဲ့ तू ကကျမကိုစင်ကာပူမှာပဲလို့သိထားတာပါဒီတော့မင်းက तू ခြေလမ်းပြက်နေတဲ့တတိယကိုကြားလို့လာချောင်းနေပေါ့ဒါနဲ့ရှင်တို့တို့ရကြပြီပေါ့နော်ခဏခဏတွေ့လားအဝင်အထွက်ကတော့အမြဲဆုံးနေအမျိုးသမီးကအသက်ပိုကြီးပုံရတယ်ကျန်းကအဲ့ဒီပုဂ္ဂိုလ်ရဲ့မှတ်ချက်စကားကိုကြားတဲ့အခါမှာတော့မျက်လုံးတွေလက်ဖြာသွားပြီးတော့ခန္ဓာကိုယ်တောင်ရှေ့ကိုကိုင်းသွားတယ်ဟုတ်တယ်ဟုတ်တယ်သူ့ထက်လည်းပတ်စံရှိတယ်အိုး तू နဲ့လုံးဝမတန်တဲ့မိမပါရှင်ဒီလူကပတ်စံမဲ့လို့အဲ့ဒီမိမကိုကတ်တာပါဟာမင်းဟာလဲကို့ရည်စားအောင်အိုးကျမအမှန်ကိုပြောနေရပဲဟာဟိုကကိုရိုင်းငွေရှာနေတဲ့မိမကျမမိဘစီကိုလက်ဖြန်တောင်းနေရတဲ့အကြောင်းသူအခုခေတ်ယောက်ျားလေးတွေကအယမ်းလေတာရှင့်သူတို့ကရေရှည်ကိုကြီးတက်နေကြပြီတထေးသမီးနဲ့တထေးမဘသူကရွှေရင်းဆိုတာသူတို့သိတယ်ကျန်းရဲ့အပြောကြောင့် तू ကရှုံးမဲ့လို့သွားပါတယ်ဒါဆိုလဲဒီလိုလူကိုမင်းမေးပြစ်လိုက်တော့ပေါ့ဒါပေမဲ့လေ तू နဲ့ကျမကဆယ်ရန်ကလေးကချက်လာခဲ့ကြတဲ့သူတွေရှင့်အခုထိလည်း तू ကျမကိုချက်ဆဲပဲဒါပေမဲ့ तू ကငွေမတ်တယ်လေအဲ့ဒီမိမကို तू မချက်ဘူးအဲ့ဒါကိုကျမသိတယ်ဒါကြောင့်သူ့ကိုကျမဘက်ကိုပြန်ရောက်လာအောင်နှီးမျိုးမျိုးသုံးရမယ်။ဒါပေမဲ့ဘလို့နီးလန်းသုံးရမယ်ဆိုတာမစင်စားရသေးဘူး။ရှင်ကျမကိုကူညီမယ်ဆိုတာတကယ်လား။သူကចိုင်းရဲ့အားတက်တဲ့ရောအမေကိုဘေးကျန်တန်ချက်ဖြစ်သွားပုံမျိုးနဲ့မတက်မတာရည်ပါရယ်။ဒီတော့ចိုင်းကအခုမှပဲတွေ့ရတဲ့လူတစ်ယောက်ကိုစွန့်ဝင်နေမှန်းသတိထားမိသွားပြီးတော့ကိုရှင်ပြန်တက်ရရယ်။ចိုင်းရဲ့စိတ်ထဲမှာကိကိုလိုရာထက်ပို့ပြီးတော့ညူကအချွဲပုံနေတဲ့နေုံနဲ့ဘလို့မှသဘောမတူနိုင်ဘူးဆိုတာကိုထင်ရှားလာပြီးတော့စိတ်မြန်ကိုမြန်မဲနှောက်ရှက်ချင်နေတော့တာဖြစ်တယ်။sorry ရှင့်ကို pressure ပေးတယ်လို့ဖြစ်သွားရင်တောင်းပန်ပါတယ်ကျမလည်းဟိုစိတ်တို့ပြီးတော့ပြောမိပြောရရေရှောက်ပြောမိရယ်အခုလောက်ထိနားထောင်ပေးရပဲကျေးဇူးတင်လာပါပြီဂျာနေငားတဲ့အတွက်ရောပေါ့ရှင်ရှင့်ရဲ့တန်ဖိုးရှိရဲ့အချိန်ကိုဖြုံးတီးတယ်လို့ဖြစ်သွားရင်တောင်းပန်ပါရယ်နော်ကျမကိုခွင့်ပြုပါအောင်ကျန်းရမလန်းမကန်းမှရက်နေတဲ့ဝေတာလေးကိုလှမ်းခေါ်ပြီးတော့ကြာသင့်ငွေထပ်ပို့ပြီးတော့ပေါင်းစုထည့်ပေးလိုက်ခဲ့ပြီးရဲ့နောက် coffee ဆိုင်လေးတွေကနေခက်သွက်သွက်ချက်ခဲ့ရင်အရိပုဂ္ဂိုလ်ကတော့ဘာမှပြောညာမပြောနဲ့ထပြန်သွားတဲ့အချိန်ကိုကြည့်ပြီးတော့ရောင်နာနာကြံခဲ့မယ်ထင်တယ်။အခုလောလောဆယ်မှာတော့တစားဘသူအကူညီမှမပါဘဲနဲ့လေနေုံမို့ဘလို့နှောက်ရှက်ရမလဲဆိုတဲ့အကြံကိုကျန်းရဲ့ခေါင်းထဲမှာရည်တည်တည်သိမြင်လို့လာပြီးဖြစ်တယ်။ကြီးရင်မီငရင်ချီရဲ့နေုံမို့ကိုတသက်လုံးချိနိုင်မှာမဟုတ်လို့လားကေရဲ့လို့မေးလိုက်မိပါရဲ့။အဲ့ဒီနေ့ကအကောင်မလေးနဲ့မထင်မှတ်ပဲစကားရိပ်အကြိုက်ပြောခဲ့ပြီးတဲ့နောက်သူဆိုင်ကိုပြန်ရောက်တဲ့အခါမှာတော့ထင်းတဲ့အတိုင်းပဲသူ့တငယ်ချင်းနန်းကြီးကအပြစ်တင်တဲ့စကားလုံးလေးနဲ့စောင့်ချုံနေရအောင်တွေ့ရတယ်။ဟဲ့ကောင်တော်မင်းမင်းကွာကော်ဖီဆိုင်လေးသွားတာကိုတနားကြီးကြောကြတယ်။ဘာလုပ်နေရလဲ။ငါလိုက်တောင်လာတော့မလို့။သူကပြုံးယုံသာပြုံးပြီးတော့ဖြည့်ရှင်ချက်တစုံတရာပြန်မပေးမိပါ။နန်းကြီးကသူ့ကိုမျက်မှောက်ကုတ်ကြည့်ပြီးတော့မင်းဘယ်သူနဲ့တွေ့နေရလဲ။ကောင်မလေးတယောက်နဲ့နန်းကြီးကသူ့စကားကြောင့်ပြုံးစီစီဖြစ်လို့သွားတယ်။သူမိန်းကလေးတွေကိုစိတ်မဝင်စားတတ်တာဂယုတစိုက်သိမရှိတာကိုဒီကောင်ကအသိဆုံးဖြစ်တာကြောင့်သူ့စကားဟာနန်းကြီးအတွက်တော့ပြုံးကျင်စရာဖြစ်လို့သွားတယ်။သူနဲ့နန်းကြီးကတက္ကသိုလ်ပထမနှစ်စာတက်စဉ်ကလေးကတွဲလာခဲ့တဲ့တငယ်ချင်းလေးဖြစ်ပြီးတော့ကျောင်းပြီးသွားတဲ့အချိန်ထိလည်းအိမ်ချင်းကမနီမဝေးမှမို့ဆက်တွဲနေပြခဲ့ကြရမှာနောက်ဆုံးအလုပ်ပါအတူတူတွဲလုပ်ဖို့အထိဖြစ်လာခဲ့ကြတယ်။တခြားတငယ်ချင်းတွေကတော့အိမ်တော်ကြသူတွေကြောင့်ကိုယ်အလုံးနဲ့ကိုမအားမလက်ဖြစ်ပြီးတော့မတွေ့ပြကြတော့ပါသူနဲ့နန်းကြီးကတော့လက်ကင်ဖုန်းတွေစတင်ခက်စားစဉ်ကလေးကဟန်ဆက်ရောင်းဝယ်ပြုပြင်ရေးဝန်ဆောင်မှုပေးတဲ့ဆိုင်တဆိုင်ကိုဖွင့်လှစ်ခဲ့ရကနေအခုဆိုရင်သူတို့ရဲ့ Liberal GSM ဟန်ဆက်အယောင်ဆိုင်ကရန်ကုန်မြို့မှာတော်တော်နာမည်ရနေတဲ့အခြေခံနေတဲ့ဆိုင်တဆိုင်ဖြစ်ခဲ့ပြီးဖြစ်ပါတယ်
သိမ့်မကြခင်အစ်စ်ထပ်ပြီးတော့ဖွင့်တဲ့ shopping mall တစ်ခုမှလည်းဆိုင်ခွဲတစ်ခုထပ်ဖွင့်အောင်မှဖြစ်တာကြောင့်သူတို့နှစ်ဦးစလုံးအလုံးရှုံးလျက်ရှိနေကြတယ်။နှစ်ဦးစလုံးကကိုယ့်အလုပ်အောင်မြင်ရေးအတွက်ပဲခေါင်းထဲမှာထည့်ထားပြီးတော့အေးအေးဆေးဆေးနေတဲ့ကြားသူတွေမို့အချစ်ဆိုတဲ့ခေါင်းစဉ်ကသူတို့ဘဝရဲ့ကဏ္ဍတွေထဲမှာခေါင်းစဉ်ပြောက်ပြီးတော့ရှိနေတယ်။မင်းတကယ်ပြောနေရလား။သူကအဲ့လိုနောက်ပြန်ခဲ့တာမို့နန်းကြီးကသူ့စကားကိုအပိထည့်ပြီးတော့ထပ်ပြီးတော့မင်းနေတဲ့အခါမှာသူကမျက်လုံးထဲမှာချစ်စဝဲကောင်မလေးရဲ့ပုံစံကိုပြန်ပြီးတော့မြင်အောင်လုပ်လာတယ်။အရင်မြင်မြင်နဲ့ပခုံးကျကျရှိတဲ့ကောင်မလေးရဲ့အစ်စ်ပေါင်းကလွန်ခဲ့တဲ့နှစ်20လောက်တုန်းကမျက်လုံးအမြင်နဲ့ဆိုရင်တော့အချိုးမကျတဲ့ဂလန်ကလာနွေးနဲ့နာနာမရှိဘူးဆိုပြီးတော့အမန်ရှော့ခံရမှာဖြစ်ပေမဲ့21ရာစုရဲ့မိန်းပြိုလေးတယောက်အနေနဲ့ဆိုရင်တော့တကယ်ကိုစတားဖြစ်တဲ့စိုက်ကန့်မျိုးပဲဖြစ်တယ်။သူကဒီကောင်မလေးကိုလေရင်ခွဲမှာမြင်ခဲ့ကလေးကသဘောချပြီးတော့နှစ်ချိုက်ခဲ့ရတာဖြစ်တယ်။အဲဒီနေ့ကသူကနန်းကြီးကိုလေရင်ခွဲကိုသွားချိုခဲ့ရတာဖြစ်တယ်။သူဝင်တိုက်ခဲ့မိတဲ့ကောင်မလေးကအခုမှနိုင်ငံသားတိုင်းပြည်ကပြန်ရောက်လာသူပြီတည်တည်ငြိမ်ငြိမ်အေးဆေးဆေးပုံစံနဲ့သူ့ကိုဖြေးပေးသွားတာကိုသူကသဘောချခဲ့ရတယ်။အရက်မြင့်မြင့်မှာသပင်တူတူအုပ်အုပ်ပုံစံကိုထထားခြင်းကတခြားတယောက်ဆိုရင်တော့လိုက်ချင်မှလိုက်ဖက်မှဖြစ်ပေမဲ့သူမလေးကတော့ငယ်ရွယ်သေးတဲ့သူလေးမို့နုနယ်ပြီးတော့ချက်စပွဲကောင်းသွားတယ်။အခုတော့အဲ့ဒီကောင်မလေးကိုမထင်မှတ်တဲ့ပုံစံနဲ့ပြန်ဆုံတွေ့ခဲ့ရတယ်။တွေ့မဲ့တွေ့တော့လဲကောင်မလေးခင်ဗျာမှာတော့သူကမအီမလဲကြီးပဲခံစားရတယ်။တကယ်ပြောနေရကမင်းတို့တောင်လေးစိတ်ထဲမှာငါလှမ်းပြခဲ့တဲ့ကောင်မလေးလေ။အဲ့ဒီအချိန်တုန်းကသူနဲ့နန်းကြီးကလည်းဆုံတွေ့ခဲ့ပြီးပြီမို့သူကမလန့်မကန့်မှအမျိုးသမီးတယောက်နဲ့စကားရက်ပြောနေတဲ့သူမကိုလှမ်းပြခဲ့သေးတယ်။နန်းကြီးကလည်းသူမကိုစင်ကာပူလေးစိတ်မှာကလေးကဆုံခဲ့ဘူးသူအဖြစ်မှတ်မိနေခဲ့တယ်။အရမ်းမြင့်မြင့်ဖြစ်တော့လေပိန်သွဲပါလျရတဲ့အချိုးစစ်မဟုတ်တဲ့သူမရဲ့စိုက်ကိုင်းနဲ့ချက်စပွဲမျက်နှာပေးကတခါထွေးဘူးထားရင်တော့နောက်တခါထပ်ပြီးတော့မှတ်မိနိုင်တဲ့ရုပ်သွင်ပိုင်ရှင်ပဲဖြစ်ပါတယ်။အော်အဲ့ဒီကောင်မလေးလားမင်းနဲ့ကော်ဖီဆိုင်ထဲမှာစုံပြီးတော့ကြည်လာတာပေါ့။ဟာရန်ကုန်မြို့ကြီးထဲမှာဒီလောက်ကော်ဖီဆိုင်တွေပွားထနေတဲ့အထက်မှာမှသူနဲ့တွန်းစုံတာမင်းအတွက်ကတော့ဖူးစာရေးနဲ့ကလှုပ်ရှားပေးပြီနဲ့တူတယ်။လူပြိုကြီးဒီတင်းတဲ့ထဲမှာတော့စုံတော့မယ်ထင်တယ်။သူရောနန်းကြီးရောက29နှစ်ပြည့်ပြီးတော့30ထဲမှာရောက်နေကြသူတွေရှိတာကြောင့်အကြောင်းသိတွေကလူပြိုကြီးတွေလို့စာနောက်ခံနေရတဲ့အချိန်လေးဖြစ်တယ်။မင်းရလေကွာထင်ရရီစွပြောနေပြန်ပြီ။ဟိုကသူ့ရီစာကိုလာချောင်းတာကွာ။ဘလို့နားမလဲတယ်လို့မျက်လုံးဝိုင်းသွားတဲ့နန်းကြီးကိုသူကကောင်မလေးနဲ့တွေ့ဆုံခဲ့ပုံအကြောင်းကိုအတူချုံပြီးတော့ပြပြလိုက်တယ်။နန်းကြီးကသူ့စကားတွေကိုနားထောင်ပြီးသွားတဲ့အခါမှာတော့သူပြောသလိုဆိုတော့လေတနာတော့တနာစရာလေးပဲဒီခေတ်ထဲမှာဒီလိုကောင်းနေလဲရှိတာပဲလားဩဒီခေတ်ထဲမှာတော့မဟုတ်ဘူးပေါ့ကွာအရင်ခေတ်ထဲကလည်းရှိခဲ့တာပဲယောက်ျားတွေမှာလည်းရှိတာပဲမိန်းမတွေထဲမှာလည်းရှိတာပဲကွာစိတ်တော့ဝင်စားစရာပဲကွာအမြဲတမ်းကိုယ့်အလုပ်ထဲမှာပဲနှိမ့်ညွန့်နေရတော့ဒီလိုသုံးပွင့်ဆိုင်ဇလန်းလေးတွေချတော့လေရှင်ခုန်မိတာပဲဗါလေဟိုကောင်လေးကအဲ့ဒီသူ့ထက်ကြီးရဲ့မမကိုမြူဆွဲပြီးတော့ခြူစားနေတဲ့သဘောပေါ့ဟုတ်လားနန်းကြီးရဲ့အပြောကြောင့်သူကတဟားအော်ရင်မိရဲ့အဲ့ဒါတော့ငါလည်းမသိဘူးကွာပထမတော့ကိုနဲ့မဆိုင်လို့အမှုမဲ့အမှတ်မဲ့ပဲပေါ့အခုတော့ဆိုင်သွားပြီပေါ့လေညီမလေးကိုကူညီပေးချင်ပြီပေါ့ကူညီပေးမယ်လို့တော့မပြောလိုက်ပါဘူးကွာသူခင်ဗျာလည်းပြောမိပြောရပြောချက်သွားတဲ့ပုံစံမျိုးပါပြီးတော့ချက်ချင်းပဲကောက်ကငင်ကထပြန်သွားတော့တာပဲဟမ်ဒါဆိုမင်းကသူ့နာမည်လေးတောင်မသိဘူးပေါ့သူကနန်းကြီးကိုခေါင်းရမ်းပြလိုက်တယ်နန်းကြီးကသူ့ကိုရှုံချဟန်နဲ့အမရဲ့ကွာသူနဲ့တော့ကော်ဖီဆိုင်ထဲမှာတနာရီလောက်အချိန်ဖြုံးနေခဲ့ပြီးတော့နာမည်လေးတောင်မသိခဲ့ရဘူးဆိုတော့ဒီဇလန်းမှာမင်းကဇလိုက်မဖြစ်နိုင်တော့တာသိကြပြီစက်ဖို့ပဲလုပ်တော့ကွာသူကနန်းကြီးရဲ့စကားကိုသဘောတကျနဲ့တဟားဟားပဲရှိမောမိတယ်ဇက်ဖို့ဆိုတဲ့ဝေါ်ဟာရကိုသူကလည်းသဘောကျတယ်တခါတလေရုပ်ရှင်ကားတကားမှာဇက်ဖို့တွေကလည်းဇလိုက်ထက်ကောင်းနေတာမျိုးပါပရိသတ်ကပို့ပြီးတော့သဘောကျရတာမျိုးတွေလည်းရှိတတ်တာပဲမဟုတ်ပါလားဥပမာပြောရမယ်ဆိုရင်တော့ကဘာကျော် James Bond ဆက်ကားတွေဟာ Impton ထူးချွန်တဲ့ဒုစရိုက်သမားဆက်ဖို့တွေကြောင့်ရင်သက်ရှူမောကြည်ကောင်းရတာပဲမဟုတ်ပါလားနောက်တစ်ရက်မှာတော့သူဟာကောင်မလေးနဲ့တွေ့ဆုံခဲ့တဲ့ coffee ဆိုင်လေးကိုတနေ့အချိန်တိုင်းပဲရောက်သွားခဲ့သေးပြီးတော့သူမလေးများရောက်လာလိမ့်မလားလို့စောင့်ကြည့်ခဲ့မိပေမဲ့သူမလေးကတော့ရောက်မလာခဲ့ပါသူမလာချောင်းတဲ့အဆုံတွေကတော့ရောက်လာပြီးတော့စကားစနစ်ပြောဆိုပြီးတယောက်မျက်နှာတယောက်ကြီးကကြည်နူးလျက်ရှိနေကြတဲ့အခါသူကငွေငန်းဖြူလေးနဲ့တူတဲ့ကောင်မလေးရဲ့မျက်နှာကိုမြင်အောင်လာပြီးတော့ပင်သက်ကိုအသာရှိုင်းမိတယ်ဟုတ်သားပဲ
သူမကိုတယောက်ယောက်နဲ့တူပါတယ်လို့အောင်မြင်နေကြတာလက်ဆတ်သက်တော့သူမဟာလဲလံရှိရှိလေးနဲ့ခေါင်းအမြင်မော့ထားတတ်တာကြောင့်ငွေငန်းဖြူမလေးနဲ့တကယ်ကိုတူပါတယ်အဲ့ဒီငွေငန်းဖြူမလေးကဒီနေ့တော့မလာတော့ဘူးလို့ထင်ပါတယ်တကယ်ကိုပဲတနားရီလောက်စောင့်ကြည့်နေခဲ့ပေမဲ့လေသူမလေးကရောက်မလာခဲ့ပါအဲ့ဒီနေ့ချိန်မှကပဲနဲ့တပတ်ကျော်တဲ့အထိလဲသူမကိုမတွေ့ရတော့ပါသူကဟိုမကြီးမညာဆုံးတွဲကိုကောင်းမလေးအချောင်းသွားမေးဖို့တောင်မှစိတ်ကူးတဲ့ပေါ်လာသေးရောအဲ့ဒီစိတ်ကူးကိုတော့အလန့်တကြားပဲပယ်ချပြလိုက်ရတယ်သူစိတ်ထဲမှာဒီကောင်မလေးကိုဘာကြောင့်များတလောက်အထိနေရပေးမိနေတယ်လဲဆိုတော့သူကိုယ်တိုင်တောင်ဝေခွဲလို့မရပါဒေတာရာကတော့သူမကိုလေရင်ခွဲမှာစားထွေကလေးကနှစ်လိုပဲကောင်းတဲ့ပုံစံလေးကိုသဘောချခဲ့ရတယ်။နောက်ထပ်ထပ်တွေ့တော့လေစိတ်ဝင်စားစရာကောင်းတဲ့သူမရဲ့ပုံစံဂျာနယ်ကိုဆွဲလို့တော့သစ္စာဖောက်တဲ့ရည်စားကိုလာချောင်းတာတွေကြောင့်အဲ့ဒီဇလန်လေးကိုစိတ်ဝင်စားခဲ့ရတယ်။တကယ်တော့သူမကအချိန်တို့အတွင်းမှာပဲသူ့ရဲ့စိတ်ဝင်စားမှုတွေကိုစောင့်ယူလို့သွားခဲ့တာဖြစ်ပါတယ်။ဒီနေ့ကတော့ shopping mall ကြီးမှာဖွင့်ထားတဲ့သူ့ရဲ့ဆိုင်ခွဲကိုသူလာရောက်ပြီးတော့ထိုင်ရမယ်အလဲဖြစ်တယ်။ကားပါကင်မှာကားထိုးအပြီးမှာပဲသူ့ရှိရဖျက်လျှောက်သွားတဲ့တစုံတစ်ယောက်ကိုလမ်းမြင်လိုက်ရတဲ့အခါမှာတော့အန်အောဝမ်းသာလို့သွားခဲ့ပါတယ်။ဝင်ငန်းဖြူမလေးပါ။သူကစိတ်ထရနေရေရွတ်ပြီးတော့ကမန်းကတံမဲကားပေါ်ကနေဆင်းပြီးတော့သူမရဲ့အနောက်ကိုအမြန်လိုက်လာခဲ့မိတယ်။သူမကသူ့လိုက်လာပုံကိုတိတောင်မှမသိပါ။လေပင်းရှိရှိကိုရှေ့တထက်ရှိအောင်ခေါင်းမော့လျှောက်ပြီးတော့ဟိုဒီဒီဝေးဝဲပြီးတော့ချီရှုလေးရဲ့ရှိနေတယ်။အစိမ်းအောင်စပိုးရှက်လက်တို့ကိုမိခိုးရောင် 3 quarter ပေါင်းပြီးနဲ့တွဲဖက်ဝစ်ဆင်ထားပြီးတော့ Oyster Frenet ကိုချိအိမ်မပါဘဲဝစ်ဆင်ထားတဲ့ပုံကသူမကိုလွတ်လပ်ပေါ်ပါမှုအရှိဆုံးလူတစ်ယောက်အဖြစ်မြင်ရစေတယ်။လက်ထဲမှာဘာအိမ်မကင်မထားပဲနဲ့ခါမာတာခပတ်အိတ်တလုံးကိုပတ်ထားတဲ့ပုံစံကတခြားကောင်မလေးတွေနဲ့ပို့ပြီးတော့ကွဲပြားခြားနားသွားစီပါတယ်။သူကသူမရဲ့အနောက်မှလိုက်ပါရတဲ့ခန်းစားချက်ကိုကို့ဘာသာကိုရိပ်မိဆန်းစစ်သွားတဲ့အခါမှာတော့တကူတည်းကြိတ်ပြုံးမိတယ်။သူနဲ့ရွယ်တူလည်းမဟုတ်တဲ့ကောင်မလေးတယောက်ရဲ့နောက်ကိုသူကဘာအထိတ်ပဲနဲ့များလှိုင်းမိနေတာပါလေ။ဒေချာတာကတော့သူမရဲ့နောက်ကိုလိုက်ကြည့်ုံတသက်မဟုတ်ဘူးဆိုတော့သူ့ကိုယ်သူသိခဲ့တယ်။သူကသူမရဲ့အနောက်ကနေမတိမတာခွာလိုက်နေရင်ကနေတနေရာအရောက်မှာတော့သူမဦးတည်နေတဲ့နေရာဟာဘယ်နေရာဆိုတာကိုသိသွားရတဲ့အခါမှာမျက်ခုံးပင့်သွားရတယ်သူမဝင်သွားတာသူရဲ့ GSM ဟန်ဆက်အယောင်ဆိုင်ကိုဖြစ်ပါတယ်။သူကကန်တရာရဲ့လက်ဆောင်ကိုကြည်နူးစွာလက်ခံယူရင်းနဲ့ဆိုင်ထဲကိုခက်ပြေးပြေးဝင်လာခဲ့တယ်။သူမကသူ့ကိုမမြင်သေးပါ။ showcase တွေထဲမှာပြထားတဲ့ဟန်ဆက်တွေကိုကြည့်နေတယ်။သူမကိုရှင်းလင်းပြနေတဲ့သူ့ဝင်တန်းလေးကသာမြင်သွားပြီးတော့သူ့ကိုလမ်းနှုတ်ဆက်တယ်။ဒီတော့မှသူမကနောက်ကိုလှည့်ကြည့်ရင်းနဲ့သူ့ကိုမြင်သွားတာဖြစ်တယ်။ဒီတော့မှသူကလည်းသူမကိုအခုမှမြင်တဲ့ဟန်နဲ့မျက်ခုံးပင့်ပြီးတော့ stand off ပြုံးပြလိုက်ပါတယ်။ "Oh,မင်းမလား"သူမကလည်းသူ့ကိုမြင်သွားတဲ့အခါတကယ်ပဲအံ့ဩသွားဟန်ရှိတယ်။ပြီးတော့မျက်ဝန်းနေရာလည်းတောက်ပသွားတယ်လို့ထင်ပါတယ်။သူမပြုံးလိုက်တဲ့အခါမျက်ဝန်းနေရာလက်ခနဲဖြစ်သွားတယ်။ဒီတော့မှပဲသူမကိုချက်စရာကောင်းအောင်ပံ့ပိုးပေးတဲ့အရာကအပြစ်ကင်းတဲ့အပြုံးတစ်ချက်ဆိုတာသဘောပေါက်လို့သွားပါတယ်။ပုပ်ကိုကြီးသူမနှုတ်ဖျားကထွက်ကြလာတဲ့နှုတ်ဆက်တန်စကားလေးကိုကြားရတဲ့အခါသူကသူ့ဝင်တဲ့နေရှိမှာမျက်နှာမထမ်းတတ်အောင်ဖြစ်သွားတယ်။ဆက်ပြောနေရင်တော့လွန်နာရီပါလာမှာဆိုရကြောင့်သူကခက်မြမြန်ပဲမိတ်ဆက်ပြပြလိုက်တယ်။ဒါကိုဆိုင်လေကိုဘာကူညီပေးရမလဲ။ဒီတော့မှသူ့အဖြစ်ကိုသူသဘောပေါက်သွားဟန်ရှိတဲ့သူမကစက်ကလေးပူပြီးတော့"ဩဟုတ်လား"လို့တိုးတိုးလေးရေရွတ်ပုံကတေလောက်တဲ့အပြစ်ဒဏ်ကိုတောင်ခွင်လွှတ်စေနိုင်တဲ့အပြစ်ကင်းစင်ပုံမျိုးဖြစ်တယ်။သူကသူမပုံစံကိုတစ်ချက်အခဲခက်ပြီးတော့တနေ့တော့မင်းဟာကို့ကိုကော်ဖီတိုက်ခဲ့တယ်နော်အခုကိုကပြန်တိုက်ခွင့်ရှိမလားသူမကသူ့ကိုမောကြည့်လာတဲ့အခါမှာတော့သူကမျက်စောင်ထိုးနေရမှရှိတဲ့ဂျေရိုနက်ဆိုင်ကိုမျက်စာပြပြလိုက်တယ်အဲဒီနောက်မှာတော့သူမနဲ့အတူသူကဂျေရိုနက်ဆိုင်ထဲကိုရောက်ရှိလို့သွားခဲ့တယ်သူကလူကျနေတဲ့ဆိုင်ထဲကိုတစ်ချက်ဝေးကြည့်ပြီးတော့မင်းဘာစားမလဲကိုဝင်လာခဲ့မယ်လေလူတွေကများတော့နေရာမရမှဆိုရတယ်သူဒီလိုပြောလိုက်တာနဲ့သူမကလက်ခနဲပြုံးပြီးတော့"ကျမသွားဦးပေးထားမယ်"လို့ပြောပါတယ်။မင်းအတွက်ဘာဝယ်ခဲ့ရမလဲ။ကော်ဖီနဲ့ဒိုနတ်တစ်ခုဆိုရင်ရပါပြီ။ "OK, သွားစောင့်နေလိုက်နော်"သူမကပြုံးကခြာခနဲလက်ထွက်သွားတယ်။စီတန်းပြီးတော့မဝယ်ပြီးပြန်လာမှသူမကိုရှာဖွေလိုက်တဲ့အခါတောင်းဝနေရတစ်ခုကိုရသွားတဲ့သူမကလန့်လန့်ပြရတယ်။သူကသူမထိုင်နေတဲ့နေရာကိုလင်မန်းကိုအသာမပြီးတော့ရှောင်လာခဲ့တယ်။အဲဒီနောက်သူမရဲ့ရှေ့ကိုကော်ဖီခွက်နဲ့ဒေါနတ်မုတ်ကိုချပီးလိုက်တဲ့အခါမှာသူမကသူ့ကိုပြုံးပြုံးလေးနဲ့ခေါင်းငိမ့်ပြီးတော့အသီးမှတ်ပြူပေးပါတယ်။ကဲတုံးဆောင်ကိုရောမမျော်လင့်မဲ့ပြန်ဆောင်တဲ့အထိတ်မှတ်နဲ့ပေါ့။သူ့အပြောကိုသူမကမျက်ခုံးပင့်ပြီးတော့ပြုံးပြတယ်။ဟုတ်တယ်ဆိုတဲ့သဘောပါ။ကိုရောနှစ်ယောက်ကိုမိုးနဲ့မင်းကမိတ်ဆွေအဖြစ်မြင်ကျင်နေတဲ့တူတယ်။မမျော်လင့်မဲ့နဲ့လာလာဆောင်နေကြတယ်။
မုန်းနှမရဲ့အလိုတော်ရပေါ့သူမရဲ့အပြောကိုသူကတဟန်းနဲ့ရှိမိရဲ့ဒီကောင်မလေးဟာတခြားမိန်းကလေးနဲ့မတူတာကပွင့်လင်းဖြူစင်တဲ့အကျဉ်းစရိုက်လေးပဲဖြစ်တယ်။သူဟာဒီလိုကောင်မလေးတယောက်နဲ့မိတ်ဆွေဖြစ်ရတော့မဲ့ကိစ္စအတွက်တကယ်ကိုပဲရှင်ခုန်ကျင်းနေလို့နေပါတယ်။ဒါဆိုလဲမိုးနဲ့မင်းရဲ့အလိုတော်ရမိတ်ဆက်လိုက်ရအောင်ကိုနဲ့မင်းကတော်မင်းစိန်လို့ခေါ်တယ်။ရော့ဒါကကိုကက်လီဘရာဆိုတဲ့ GSM ဟန်ဆက်ဆိုင်ကကိုနဲ့ကိုပတ်တနာတယောက်နဲ့အတူတူဖွင့်ထားတာပေါ့။တနည်းမင်းထိုင်ခဲ့တဲ့ကော်ဖီဆိုင်ရှိတဲ့လမ်းထဲမှာပဲလေဂရုဆိုင်ရှိသေးရဲ့ဒီ shopping mall ဆိုင်ကဖွင့်တာတိတ်မကြသေးဘူးပေါ့သူကပြောရင်းဆိုရင်ကနေသူ့ရဲ့အိတ်ထဲကကလေးကိုသူမရှိကိုချပေးလိုက်တဲ့အခါသူမကချက်ချင်းပဲကောက်ယူပြီးတော့ဖတ်ကြည့်ရဲ့ liberal ဆိုတော့တူရာသီဘွားကိုပြောတာလားဟုတ်တယ်ကိုရောကိုတငယ်ချင်းရောကအဲ့ဒီရာသီဘွားတွေပဲလေဒါနဲ့ဆိုင်နာမည်ကိုလည်းထူးထူးထူးစဉ်းစားမနေတော့ဘဲနဲ့နှစ်ယောက်လုံးကိုစားပြုတဲ့တူရာသီဆိုပြီးတော့ပဲရွေးလိုက်ကြတာသူမကကက်လေးကိုခပတ်အိတ်ထဲကိုထည့်ရင်းရနေသူ့ကိုမျက်လုံးလှန့်ကြည့်ပြီးတော့"ကျမလည်းလီဘရာပဲလေ"""အော်ဟုတ်လားတိုက်တိုက်ဆိုင်ဆိုင်"သူ့အပြောကိုသူမကအသာပြုံးပြီးတော့ကော်ဖီကိုရှူတောင်းနေတယ်။သူကသာမိတ်ဆက်ပြောကြားပေးသွားပြီးမယ်သူမကအခုချိန်ထိတောင်သူမကိုသူမမိတ်မဆက်သေးပါ။တမင်မပြောသေးတာလားမိတ်ချင်ဟန်ဆောင်နေရလားမသိရတဲ့အကောင်မလေးကိုကြည့်ပြီးတော့သူအသေးရလာတယ်။သူကပါဇက်ပွင့်တော့မယ်ဟန်ပြန်တော့မှပဲသူမကစကားဆလာတာကြောင့်သူ့မှာပြောမယ့်စကားတွေကိုအသာပြန်ပြီးတော့မျိုးချလိုက်ရပြန်တယ်။ liberal ရဲ့သဘောတဘာဝမြင်များတတရှိရဲ့သူတစ်ပါးကိုကူညီတတ်တယ်။မျက်စိရှိမှအမြင်မတော်တာတွေ့ရင်ကိုနဲ့ဆိုင်ဆိုင်မဆိုင်ဆိုင်ဝင်ပြီးတော့ကူညီတတ်တယ်တဲ့။အဲ့ဒါဟုတ်လားယင်။သူကဒီကောင်မလေးဘာလို့ဆိုလိုတယ်ဆိုတာသိတာကြောင့်ကောင်မလေးရဲ့မျက်လုံးတွေကိုတက်တက်ဆိုင်ကြည့်လိုက်တဲ့အခါကောင်မလေးကရှင်ရွံ့စွာနဲ့ခေါင်းငုတ်သွားရမယ့်အစပြုံးစီစီနဲ့မျက်နှာလွှဲသွားပါတယ်။အခုထိရောမကြုံဘူးသေးပါဘူး။မင်းရောကျမကတော့အခုမှစတာဘလို့လဲအဆင်ပြေပြီလားသူမကသူ့မိကုံကိုမပြောဘဲနဲ့ပခုံးကိုပဲအတန်တွန်ပြရတယ်မျက်နှာလေးကတော့တစ်ချက်နွမ်းလို့သွားတဲ့အခါမှာသူ့စိတ်ထဲမှာဂိယုဏဆန်းလေးတစ်စင်ဖြက်စီစဉ်သွားတယ်ဒါနဲ့ပဲသူကစကားလွှဲဖို့ပြန်လိုက်ပြီးတော့ဖုန်းကဘာဖြစ်တာလဲဟန်းဆက်လဲခြင်းလို့လားလဲရင်ကောင်းမလားလို့လဲလဲမလဲခြင်းမအောင်ဒီဟန်းဆက်လေးကိုသဘောချလို့လေဖုန်းကဘာဖြစ်မှန်းမသိဘူးလိုင်းမမိခြင်းဘူးကြောင်လဲကြောင်လဲသူမကသူ့ရဲ့လက်ကင်ဖုန်းလေးကိုစပွဲပေါ်လှမ်းတင်ပေးပြီးတော့သူ့ရှေ့ကိုတွန်းပေးလိုက်တယ်။သူကဟိုထူအမတ်တစိတ်လက်ကင်ဖုန်းလေးကိုတစ်ချက်ယူကြည့်ပြီးတော့ပြင်ကြည့်ကျင်သေးလား။ပြင်လို့ရရင်တော့ပြင်ကြည့်ကျင်တာပေါ့ပုဂ္ဂိုလ်ကြီးကပြင်ပေးမှလား။သူကသူမရဲ့အခေါ်ဝေါ်ကြောင့်ရှုံ့မဲ့သွားတဲ့အခါမှာသူမကတော့ဒိုနတ်မုတ်ကိုကိုက်နေရင်းကနေပါဇက်ပိတ်ရင်းနဲ့ရှီမောနေပါတယ်။ဘာလဲကွာပုဂ္ဂိုလ်ကြီးဆိုတဲ့နာမည်ကအထက်ပုဂ္ဂိုလ်လားအောက်ပုဂ္ဂိုလ်လားဘာပုဂ္ဂိုလ်ကိုပြောရလဲ။အဲ့လိုဘာလို့ခေါ်ရလဲ။ဟွန်းပုဂ္ဂိုလ်ကြီးကချမထက်ကြီးရပဲမလား။ဟေးလူကြီးလို့ခေါ်တာထက်ဆိုင်ပုဂ္ဂိုလ်ကြီးလို့ခေါ်တာပိုမကောင်းပေဘူးလား။ကောင်းပေပါတယ်ကောင်းပေပါတယ်။ကဲကဲကဲညီကငါ့ကိုပုဂ္ဂိုလ်ကြီးလို့ခေါ်တော့ငါ့ရောညီကိုဘလို့ခေါ်ရမှာလဲ။ကျိုင်းပေါ့။သူမကမျက်ခေါင်းလေးပြင့်ပြီးတော့ပြုံးဆက်ဆက်နဲ့ဖြေတဲ့အခါမှာသူကအဲ့ဒီပုံစံလေးကိုသဘောချစွာပြုံးကြည့်နေမိတယ်။ဒီကောင်မလေးဟာလူတင်စမ်းချေတာမဟုတ်ဘဲနာမည်ကပါအထူးစမ်းပါလား။ကျိုင်းမပေါက်ကြိုင်းနဲ့လားအာပေါက်တီးပေါက်ရှာဟုတ်ပါဘူးကျမနာမည်ကကျိုင်းစင်များွားတဲ့သူကသူမရဲ့နာမည်ကိုကြားတဲ့အခါမှာမျက်ခုံးပင့်သွားရတယ်ကျိုင်းစင်များွားထူလဲထူးစက်တဲ့နာမည်ပဲနာမည်ကစမ်းမလို့နဲ့ရိုးကရိုးမလို့နဲ့လည်းပြန်ပြီးတော့စမ်းစီတယ်ရှင်းနာမည်တစ်ခုနဲ့လည်းတူပြန်သေးပြီးတော့ဒီနာမည်ရဲ့ချက်စရာကောင်းပုံကိုသူကသဘောတကျနဲ့ကျိုင်းစင်များွားဟုတ်လားဘလို့အဓိပ္ပာယ်နဲ့ပေးထားရလဲပုဂ္ဂိုလ်ကြီးတကယ်မသိဘူးလားကျိုင်းစင်မြဝါရဲ့ခက်စစ်အဓိပ္ပာယ်ကဖွင့်ဖွင့်တော်တော်ဆင်ကျဲဆိုပြေသူချစ်ခင်ကျင်နာသူတဲ့။အော်အေးဟုတ်သားပဲ။ဆယ်တန်းမြမာစာရဲမှာပါဘူးတဲ့။မင်းနဲ့အဲ့ဒီနာမည်နဲ့ကတကယ်လိုက်ပါတယ်။သူမကသူ့ဘာကိုဆိုလိုပြီးပြောမှန်းသိတော့လေအထွေထူးရှေ့ရွံ့နေခြင်းမရှိဘဲနဲ့ပခုံးလေးကိုကြုံပြီးတော့ပြုံးနေ။သူကဇပွဲပေါ်ကဖုန်းလေးကိုကောက်ကင်လိုက်တယ်။ဒါကိုကိုပြင်ပေးရမှာသိကြရဲ့နော်။ပြင်ပေးလေထားခဲ့ရမှာလား။ဒါပေါ့ရရင်မင်းကိုကိုဖုန်းလန်းဆက်လိုက်မယ်လေတခြားဟန်းဆက်တွေကြည့်နေတယ်ဆိုရင်လည်းကြည့်တော့နော်တော်ပြီမကြည့်တော့ဟွန်းသူမကသူ့ကိုပြောင်းဆက်ဆက်ဖြေနေရနေတနည်းအားကိုအကြည့်ရောက်သွားတဲ့အခါမျက်လုံးပြူထိတ်လန့်လို့သွားတယ်သူလည်းပဲအလန့်တကြားဖြစ်သွားပြီးတော့ဘာလဲကွာဟိုမသူနဲ့ဟိုမိုင်းသူမလမ်းပြနေရနေရကိုကြည့်လိုက်တဲ့အခါမှာစိုက်ထဲဝင်လာတဲ့သူမရဲ့ရေစားကောင်းလေးနဲ့အမျိုးသမီးကိုပါတွေ့လိုက်ရတယ်သူမကချက်ချင်းပဲအိတ်ထဲကနှုတ်ဆောင်အသေးလေးကိုယူပြီးတော့တစုံတရာကိုအမြန်ရေးချစ်ပြီးတော့အဲ့ဒီဆိုင်ရွက်လေးကိုလင်မန်းနဲ့ဖိထားကထိုင်ရာကနေအမြန်ထားတယ်။
သူကတော့သူမလောက်ကင်နေပုံတွေကိုဘာမှနားမလဲပါသူမကကြောင်ငင်းနေတဲ့သူ့ကိုပါလက်ရက်ပြီးတော့ပုပ်ကိုကြီးဒီမှာခဏနေခဲ့အောင်တော့ကျွန်မအရင်ထွက်မယ်သိလားဟိုစုံတွဲဒီဆောင်ဖက်ပြီးရင်မျက်နှာပြက်လိမ့်မယ်ရှင့်ကိုမေးလိမ့်မယ်အဲ့ဒီကြာရင်ရှင့် overdin ဖြော်ပေးလိုက်နော်ပောက်တယ်နော်ညိချိန်မရတော့ဘူးကျွန်မသွားပြီသူမကပြပြဆွဆွနဲ့ထားပြေးသွားတဲ့အခါမှာသူမဘာမှတောင်းမေးချိန်မရတော့ပါသို့တော့သူကသူမဘာကိုဆိုလိုသွားတယ်သူဘယ်လိုလုပ်ပြရမယ်ဆိုတာရိပ်မိပြီးတော့ထိုင်ကုန်မှာအင်ဒရီမပြတ်ဆက်ထိုင်နေတယ်သိမကြပါနေရာလို့သိမရှိရဲ့ဆိုင်ထဲမှာအရိစုံတွေကသူမမျှော်လင့်ထားတဲ့အတိုင်းသူ့နေရာကိုရောက်လာပါတယ်သူနဲ့သူမတို့ထိုင်ခဲ့တဲ့နေရာကတောင်စွန်းစပွဲရှိလေးဖြစ်တာကြောင့်သူကအတွင်းဘက်မှာထိုင်နေတာကြောင့်အရိစုံတွေကအပြင်ဘက်နေရာမှာအတူတူရှင်ထိုင်ကြတယ်သူ့ကိုတစ်ချက်လမ်းကြီးအကဲခတ်ကြပြီမဲ့သူကဂရုမထားတဲ့ပုံစံမျိုးနဲ့သူမရဲ့လက်ကင်ဖုန်းလေးကိုစစ်ဆေးကြည့်လိုက်တယ်။ဖုန်းဖွင့်လိုက်တဲ့အခါမှာဖုန်းထဲမှာ background ထည့်ထားတဲ့သူမရဲ့ဓာတ်ပုံလေးကိုတွေ့လိုက်ရတယ်။ဓာတ်ပုံလေးကသူမရဲ့စင်ကာပူရဲ့အသင်းနှလုံးဆန်တိုဇာအယုတ်ကြီးကိုနောက်ခံထားပြီးတော့အဝတ်အစားကတော့မြန်မာဝတ်စုံပြည့်ကိုဝတ်ဆင်ထားတာကြောင့်သူ့မျက်လုံးထဲမှာတမျိုးထူးခြားလုံနေတယ်။စင်ကာပူရဲ့နာမည်ကြီးရုပ်ထုကြီးကိုနောက်ခံထားပြီးတော့ဓာတ်ပုံရိုက်ထားတာဘာမှမထူးဆန်းမိမဲ့နိုင်ငံသားရောက်မြန်မာအမျိုးသမီးလေးတဦးအဖြစ်မြန်မာဝတ်စုံလေးကိုဝတ်ပြီးတော့ရိုက်ထားခြင်းကတကယ်ပဲသဘောကျနှစ်ချိုက်စရာကောင်းပါတယ်။အပြာနုရောင်ရှင်ပုံအင်းကြီးအပြာရောင်ကြိတ်ထမင်းကိုတပတ်လေးပါလွှမ်းခြုံထားပြီးတော့ရင်ဆဆပြုံးပြနေပုံကဒါဘာသဘောလဲနေုံဒါဘသူရေးသွားလဲပြောစမ်းသူရှိကဒေါသတကြီးထွက်ပေါ်လာတဲ့အတန်တကူကသူ့နားရဲကိုစူးစူးရှရှဒုံးဝင်လာတဲ့အခါတွင်းနေတဲ့အတွေ့အစားတို့ပင်တဝက်တစ်ပြက်ရက်တန်လို့သွားရတယ်။သူကရှေ့ကိုမောကြည့်လိုက်တဲ့အခါမှာဒေါသကြီးနေတဲ့အမျိုးသမီးနဲ့မျက်နှာပြက်နေတဲ့ကောင်လေးကိုထိလိုက်ရတယ်။ကောင်လေးကသူရှိနေတာကြောင့်အနေရခက်တဲ့ပုံစံပေါ်ပြီးတော့"ကေရလေဗျာကျွန်တော်ဘယ်လိုလုပ်သိမှာလဲ။ပေါက်ကေရရှောက်ရေးထားတဲ့ဟာ။ဘာပေါက်ကေရရှောက်ရေးရမှာလဲ။ဒီမှာနာမည်နဲ့အတိအကျရေးထားတဲ့ဟာ။ပြောနင်ဘယ်သူနဲ့ဇလန်းရှုပ်လာတာလဲ။"ဟာမရှုပ်ပါဘူးဗျာကေရလဲမရှုပ်ရင်ဒီလိုဘာလို့ရေးသွားရတာလဲဒီမှာရှင့်အမျိုးသမီးရဲ့အတန်ကသူ့ကိုဦးတည်ပြီးတော့ထွက်ပေါ်လာတဲ့အခါသူကအသာငဲကြည့်လိုက်တယ်အမျိုးသမီးကဒေါသကိုထိန်းချုပ်ထားရတဲ့အတန်နဲ့ဒီစာကိုဘသူရေးသွားရလဲသိလားသူကဘာမှနားမလဲတဲ့ပုံစံနဲ့ခေါင်းကိုခါရမ်းပြလိုက်တယ်အမျိုးသမီးကခြေနဲ့ပုံမရဘဲနဲ့မဟုတ်ဘူးလေကျမတို့မရောက်ခင်ကဒီနေရာမှာဘသူထိုင်သွားသေးလဲအဲ့ဒါကိုမေးတာပါသူကတဘာဝကြအောင်မျက်မှောင်တစ်ချက်ကျုပ်ပြီးတော့စဉ်းစားဟန်ပြုတ်နေပြီးတော့မှကောင်မလေးတစ်ယောက်ပဲအမျိုးသမီးရဲ့မျက်လုံးတွေကလက်ခနဲတောက်ပသွားတယ်ဟိုကောင်လေးကခေရလဲကွာလို့ချွဲတာကိုအမျိုးသမီးကကောင်လေးရဲ့လက်တွေကိုပုတ်ထုတ်ပြစ်ပြီးတော့အဲ့ဒီကောင်မလေးကဘယ်လိုပုံစံမျိုးလဲဒီစားရောသူရေးသွားတာလားဟုတ်မယ်ထင်တယ်ကျွန်တော်လည်းသိပြီးတော့သတိမထားမိဘူးစားရင်တောက်ရင်တန်လန်းနဲ့ထားထွက်သွားတာနဲ့တူတယ်သူကသူမစားမကုန်ပဲကြံရစ်ခဲ့တဲ့ဒိုနတ်မုံတစ်ဝက်နဲ့လက်နှလုံးလောက်ကျန်မဲ့ကော်ဖီကွက်ကိုကြည့်ပြီးတော့ပြောလိုက်တယ်။ထိုင်နေရကနေလည်းမတ်တက်ထိုင်ရလိုက်တယ်။အဲ့ဒီမျိုးသမီးကတော့အကောင်လေးကိုစူးစူးဝါးဝါးကြည့်ပြီးတော့ကောင်လေးကလည်းအကြံအိုက်စိတ်အိုက်နေတဲ့ပြုံနဲ့ကြံရစ်ခဲ့ပါတယ်။သူကဂျီလိုနဲ့ဆိုင်တဲ့ကထွက်ပြီးတော့သူမကိုမယောင်မလည်နဲ့ရှာကြည့်လိုက်တဲ့အခါမှာသူမကမလန့်မကန့်မှရှိတဲ့စတိုးဆိုင်ဒီဇိုင်းရဲ့အရှုံးမနောက်ကနေပြီးတော့အသာလက်လန်းပြတယ်။သူကတက်လဲတက်နိုင်တဲ့ကောင်မလေးရဲ့အနာကိုခေါင်းတစ်ခါခါနဲ့ရှောင်လာခင်လိုက်တယ်။သူမကအလွန်မင်းသိကျင်နေတဲ့မျက်နှာမျိုးနဲ့ဘာဖြစ်သွားကြသည်လဲ။ရံဖြစ်ကြလား။ပုဂ္ဂိုလ်ယူရောမေးသေးလား။သူကသူမကိုပြုံးမဲမဲနဲ့ခေါင်းငိမ့်ပြလိုက်ရတယ်။သူမမျက်နှာမှာအားတက်တရောဖြစ်သွားပြီးတော့အရေးရောင်နေကိုလည်းမြင်လိုက်ရတယ်။သူ့ရင်ထဲမှာတော့မောကနေဖြစ်သွားပါတယ်။ဘလို့ဖြေလိုက်လဲ။ဩကောင်မလေးတယောက်တော့စားရင်တောင်ရင်တက်လန်းနဲ့ထားထွက်သွားတာပဲပေါ့လို့ဖြေလိုက်တာပေါ့။ဟာပုပ်ကိုရတော်လိုက်တာကြိုင်းရေးခဲ့တာနဲ့ကွက်တီပဲ thank you ဒီလားနောက်မှပဲဟိုမဝဲကြွေးတော့မယ်အခုတော့ဒီနားကလမ်းကြောင်းမရှင်ကိုသွားတော့မယ်ဟာခဏလေးနေပါဦးမင်းကစားရဲမှာဘလို့ရေးခဲ့လို့လဲသူမကအလဲထွက်တော့မယ်ဟန်ပြင်းရင်းနဲ့သူ့ကိုလက်ခနဲ့ပြုံးပြတယ်သိကြလားအေးပေါ်ဟာဖုန်းဆက်တော့ပြောပြမယ်လေအခုတော့သွားတော့မယ် see youသူမကတတပြပြီးတော့အပြေးတစ်ပိုင်းထွက်သွားတဲ့အခါမှာသူ့မှာဘာမှမတက်နိုင်မဲနဲ့မချစ်မရင်နဲ့ကြံရစ်ခဲ့ရတယ်။သူကအစိမ်းရောင်ငမ်းမလေးရဲ့အရေးတစ်ခုပြောက်ွယ်သွားတဲ့အထိနေရာမှာတင်မတက်ရက်ပြီးတော့ငိမ်မောရင်နဲ့ကြံရစ်ခဲ့တယ်။အဲဒီနောက်မှာတော့သူ့လက်ထက်ကဟန်ဖုန်းလေးကိုငုံကြည့်ပြီးတော့တယောက်တည်းပြုံးနေမိတော့တယ်။အချစ်ကြောင့်မယူပါနဲ့လားကောင်မလေးရဲ့။ကျိုင်းကဩဂတ်ကိုကျိုင်းပါရီလုပ်နေတယ်ဆိုတာကိုအတိအကျပြောပြမထားပေမဲ့ကေနဲ့သူ့ကောင်လေးစိတ်ဝမ်းခွဲအောင်လုပ်နေတယ်ဆိုတာကိုတော့ပြောပြထားလိုက်ရအောင်ကျိုင်းရဲ့အကြံစီအောင်လေးတိုင်းဩဂတ်ကနဆာတိုဝမ်းမြောက်သူဖြစ်တယ်ဒီနေ့လေကျိုင်းကသူတို့နှစ်ယောက်ကိုကတ္တပစာဖြစ်အောင်လုပ်ခဲ့တယ်လို့ပြောပြရုံများနဲ့ဩဂတ်ရဲ့မျက်နှာကလာမင်းလိုရှင်းရှင်းမမြတာနေခဲ့ပြီဖြစ်တယ်
မလီကျောင်းအဲ့လောက်တော့မယ်အောက်ကမတိခဲ့ရပါလားနော်ဒါဖြစ်လို့ရှိရင်လေသူတို့ဝေးမှာအသေးစားပဲပေါ့ဟုတ်လားအဲ့လိုတော့ယတိပြပြောလို့မရသေးဘူးအောက်ရဲ့ကိကိုကြည့်ရတာနေုံမို့တော်တော်ချစ်ပုံရတယ်ကျောင်းရဲ့အပြောကြောင့်အောက်ကမျက်နှာကိုအယုတ်ဆုံးအောင်မဲရွက်ပြစ်ပြီးတော့နွားအုံမှာမျက်နှုတ်ကြိုက်နေရပေါ့လေအောက်ကလည်းအဲ့လောက်ကြီးလည်းမပြောပါနဲ့ကေတနာပါတယ်ဘာမှတနာစရာမလိုဒီမှာကျောင်းလူတိုင်းဘသူမဆိုချစ်တတ်ကြတဲ့သူတွေကြီးပဲသူ့ကြောင့်မှထိုးပြီးတော့အသေးနှလုံးပါနေရမဟုတ်ဘူးအေး Levis Blind လို့ဆိုရရှိရင်အစ်စ်မှာမျက်စိမပါမိမဲ့လူမှာအုံနောက်တော့ပါတယ်ဒီအုံနောက်နဲ့စဉ်းစားဆုံးဖြစ်ရမှာပေါ့ကွာတဲ့အသက်က10နှစ်ကိုထက်ဆက်ဆက်ရရနေပါတဲ့ယောက်ျားတခြားကိစ္စတွေကိုထည့်မပြောသေးဘူးကျောင်းသူတို့အသက်ကိုပဲငါပြောမယ်အဲ့ဒီအကောင်အသက်30မှာကေက40သွေးသားဆုံးတဲ့အရွယ်ရောက်နေပြီလေဟိုက30တကယ်အရွယ်ကောင်ခံစားလို့ကောင်းနေတဲ့အရွယ်မိမနှုတ်ပြုံမှုတွေကုန်ဆုံးသွားပြီလာကြတော့မယ်ပြဿနာတွေကစားဝတ်နေရေးကပြည့်နေနေတော့အဲ့ဒီပြဿနာတွေကအလိုလိုဝင်လာကြတော့မှသူများတွေက50 60ကျော်မှယာရုတက်တာသူကယောက်ျားရပြီ 4-5 နှစ်နဲ့ယာရုတက်မဲ့မိမဒီတော့မှစိတ်ဆင်းရဲကိုယ်ဆင်းရဲနဲ့ဒူးနဲ့မျက်ရည်တုံနေရမှာယောဂါရပြီမမြန်သေးတော့နောက်လူကောင်းစားရောလေသူဖြစ်လာမယ်ဘဝအဲ့ဒါမျိုးအတိအကျပဲငါအထက်ပြောလိုက်မယ်ကျန်ရတော့မန်နဲ့ထန်နဲ့ပြောနေတဲ့အော်ကစ်ရဲ့စကားတွေကိုနားထောင်ပြီးတော့တဲ့အခါဒီကေဟိုပဲရင်မောသွားရတယ်ကျန်းဒီလေးပဲကိကိုကိုထက်10နှစ်လောက်กว่าတဲ့ယောက်ျားတစ်ယောက်နဲ့လက်မတွဲစီချင်မှသူ့ဟာသူပတ်စံရှိရာမရှိရာထက်ကိကိုယောက်ျားငင်ငယ်လေးယူထားတဲ့မိန်းမတစ်ယောက်အဖြစ်ပဝင်းကျင်ဟာတမုတ်ကြတာကိုကျန်းမကြားလို့ပါကိဟာတသက်လုံးချိန်မွေးမိမလောင်လက်မွေးမိမလောင်နေလာခဲ့တဲ့တတိသမီးမို့ရောကောင်းပြီးညွန့်ပြီးဆိုတဲ့အရာတွေနဲ့သာထိတွေ့သုံးဆွဲပြီးတော့တောကကင်ကင်းနဲ့နေခဲ့သူဖြစ်တာကြောင့်လက်ရှိအသက်35လို့ဘလို့မှမယုံရပါဘူးမေသူ့ကောင်လေးနဲ့ရှင်ရင်တော့9နှစ်လောက်กว่าတယ်ဆိုတာဘလို့မှညာလို့မရတဲ့အချက်ပဲဖြစ်တယ်ပြီးတော့ August ပြောသွားသလိုအသက်40ပြဿနာရောဘာရောကျိုင်းကကိအချောင်းကိုစဉ်းစားလိုက်တာနဲ့ခေါင်းမွေးပြီးတော့ရင်မောလာတယ်။ကိနဲ့နေုံမိုးဝေးမှာပဲအေးမှာပါလို့လည်းထွေးလိုက်မိပါတယ်။ဟုတ်ပါတယ် August ရဲ့ကျိုင်းလည်းကိကိုနေုံမိုးနဲ့မရစေချင်ပါဘူး။ငါကတော့နေုံမိုးဆိုတဲ့အကောင်တင်အောင်ကုတ်ချစ်ပြီးတော့ဆွဲဖက်ပစ်ချင်နေတော့ပဲ။ရုပ်ကလေးဘန်းပြပြီးတော့လှုပ်ရှားနေလိုက်တာ။ဟိုမိန်းမကလည်းဒါကိုမစဉ်းစားနိုင်တော့ငါရင်နာဆုံးပဲ။ဖေဖေသာရှိလို့ရှင်လှိမ့်နေအောင်ကံမှမြင်အောင်သေးတယ်။မိဘတွေမရှိတော့ဘူးငါလှုပ်ချင်တယ်လို့လှုပ်လို့ရတယ်ဆိုပြီးတော့စိတ်ထင်တိုင်းကျဲနေတော့တာငါ့အောက်တောင်စင်းရင်နဲ့မထဲ့တော့ဘူးအေးငါကလည်းရအောင်ကိုခွဲအောင်ပါကြိုင်နင်ဖြစ်ချင်တာအလုံးငါ့ကိုပြောနင်လှုပ်ပြရမှာတခုတည်းပဲသဘောပေါက်တယ်နော်ကြိုင်ကအကောင်းကြီးပြလိုက်တော့မှာပဲကားဝင်လာတန်ကြားရတာကြောင့်ကေပြန်ရောက်လာပြီဆိုတာသိလိုက်ရတယ်August ကတော့ K နဲ့မျက်နှာချင်းမဆိုင်ချင်သူပြီးပြီးအိမ်အပေါ်တက်ကိုအမြန်တက်လို့သွားတဲ့အခါမှာအေကန်နဲ့မှာဂျိုင်းမဲဂျင်ရိတ်ခဲ့တယ်။ဂျိုင်းကဒီနေ့တော့ K ရဲ့မျက်နှာရည်မျက်နှာကဲကိုကြည့်ပြီးတော့စကားလေးတွေသွင်းမယ်လို့စိတ်ကူထားလိုက်ရ။ဒီနေ့အဖို့နည်းနည်းတော့မျက်ခုံးလှုပ်ချင်တယ်။တိတ်မကြခင်မှာပဲအိမ်ထဲဝင်လာတဲ့ K ကိုဂျိုင်းကပြုံးရှင်တဲ့မျက်နှာစားနဲ့အစည်းချိုပြီးတော့နှုတ်ဆက်လိုက်တယ်။ဟောတို့ K ပြန်လာပြီ။ဒီနေ့စောသားပဲနော် K ကေကဂျိုင်းကိုအပြုံးနှွနှဲနဲ့ပဲအင်းလို့မပွင့်တပွင့်ဖြစ်တဲ့အခါဂျိုင်းကကေမမြင်အောင်မျက်ခုံးပင့်ပြီးတော့ပကုံးအသာတွန်းမိတယ်။ဒီလောက်လေးနဲ့တောင်ဒီလိုနွမ်းပြနေရင်တော့ဒီချက်ဆိုတဲ့ကိစ္စတွေမှာကေဘလို့အင်အားရင်းနဲ့တောင်းခံနိုင်ပါလေ။ Sorry ပါကေရဲ့။ကေနေမကောင်းလားယင်တစ်မျိုးပဲ။ကေရဲ့ခါလေးကိုဖက်ပြီးတော့နုံညံ့ကြင်နာစွာမိလိုက်တဲ့ဂျိုင်းရဲ့ကေယူဒီဇိုင်းမေးခွန်းကိုဒီတစ်ခါတော့ကေကအာနာသွားလို့ထင်ပါတယ်။ဂျိုင်းဘက်ကိုပြုံးပြုံးလေးလှည့်ပြီးတော့မတတ်မတာအပြုံးဆိုရင်တော့ပုံမှန်ပါလိမ့်မယ်။နေရကောင်းပါတယ်။ခေါင်းလေးကညှိစီစီဖြစ်နေလို့ပါ။အော်ဒါလေးမြရင်းနှီးနဲ့ရေချိုးလိုက်လေကေ။ဂျိုင်းကေရဲ့ background ထဲမှာရင်းနှီးဆက်ပေးထားမယ်။ lavender ဆီလေးနဲ့ aroma therapy လုပ်ပြီးတော့ချိုးလိုက်လေ။ပြီးတော့အင်းကြီးလေးပြရနဲ့ချက်ချင်းဆင်းလာခဲ့တိလား။ဂျိုင်းဟော့ပေါ့လုပ်ထားတဲ့အထူးထူးစားအောင်နော်ကေ။ဂျိုင်းရဲ့အကွက်ကြကြစီစဉ်ထားမှုကိုကေကသဘောကျသွားဟန်နဲ့နှစ်လွတ်စွာကောင်းကြီးနေ။ကျန်ရကေခဏနားနေတုန်းမှာရေချိုးဖို့ရင်နှွေးဆက်ပေးရတယ်။ရေချိုးနေတုန်းမှာစားဖို့တောက်ဖို့ပြင်ဆင်ပေးရနဲ့အလုံးရှုပ်သွားပြီမဲ့။ကေဆင်းလာတဲ့အခါအားလုံးက ready ဖြစ်လို့နေပြီဖြစ်တယ်။ဇဗင်နီကိုဖြန့်ချထားပြီးတော့အိန္ဒိယန်စပက်အိန္ဒီပွားပွားနဲ့ဘောင်းမီရှိပွားပွားတို့ကိုလွတ်လပ်ပွားပွားစွာဝတ်ဆင်ထားတဲ့ကေကအသက်35နှစ်ရှိပြီလို့ဘလို့မှတော့အယုံကျင်စရာမရှိပါ။သို့တော့အဲ့ဒီ35နှစ်ကစိတ်ထောင်းလောက်တာနဲ့ကိုကြည့်သွားမဲ့35နှစ်ဖြစ်တယ်။စိတ်ချမ်းသာမှုမရှိရင်နှုတ်ပြုံမှုဆိုတာကလည်းရှိမှာမဟုတ်တော့ပါ။ကျိုင်းကကေအနားရောက်လာတာကြောင့်အတွေးစားတွေကိုမောင်းထုတ်လိုက်ပြီးတော့အကြည်လန်ဆုံးပြုံးပြလိုက်တယ်။ဘလို့လဲကေတက်တာသွားပြီလား။ကေကအခုံတလုံးကိုဆွဲယူပြီးတော့ဝင်ထိုင်ရင်းရနေ။တော်တော်နေလို့ထိုင်လို့ကောင်းသွားတယ်။နေတော့တော်တော်ပြင်းပန်းသွားမှာပဲနော်။
อ๋อเกียเลยพี่จีมาดีดูวายต้องยังเดชียาเธอรู้สึกอะไรเปล่าเสียล่ะเกียรู้ว่าใจมันห้องเงี้ยเลยอะทิ้งจังเลยอะดีจะบอกว่าเป็นแมงเกมาบ่ใจเราสามัวมันเปล่าเปล่าเปล่าไม่ชี้จูบานเนี่ยมันแข็งอยู่ไม่มาสู้ยังลาบานเนาะเฮ้အစာပိုင်းမှာအကောင်ပြောနေတယ်လို့နောက်ပိုင်းမှာကျတော့တေယိုကာရီတွေကလိုလေးတဲ့အတိုင်းပြောင်းဆက်ဆက်ပြောတဲ့အချိန်ကိုကေကဒေါသမပါတဲ့မျက်စောင်းညှို့ညှို့လေးထိုးတယ်။အဲ့လိုကလေးဆန်တဲ့မျက်စောင်းလေးကိုနေယုံမိုးကတကယ်ကျွေးရင်တော့ကောင်းတာပေါ့ကေရဲ့။နင်လည်းအခုချိန်ထိပေါ်တော့မဲ့ကိုမော်တော်ရီရေးတဲ့ပြပြနေတည်ခဲ့ပေါ့ကေရဲ့။ကေကေဆိုင်းရင်တော့ရင်ပြောကြတာပေါ့။ကေကစပွဲဘုံမှာရှိတဲ့အငွေတထောင်ထောင်ထားနေတဲ့အူကြီးတဲ့ကခောက်ဆွဲဖက်ဟင်းသီးဟင်းရွက်ဖက်တွေကိုယူပြီးတော့ဘာပဲပြောနေရောက်လာမှအိမ်မှာလဲဆွဆွပြပြရှိသွားတာကြာရဲ့နေဒီမှာအမြဲနေနေတယ်ဆိုရင်ကောင်းတယ်နော်။ငါကလည်းငါအတတ်နဲ့ငါပြောနေမိပြန်ပြီ။နေဘဝတလန်လည်းရှိသေးရပဲလေ။ကြာရဲ့ဟောပေါ်တောင်းရင်ကနေတူတူငင်းလေးပြောနေတဲ့ကိကိုကြည့်ပြီးတော့တနာလို့သွားပါတယ်။တကယ်တမ်းကျတော့လေဒီအဖြူကြီးနှစ်ယောက်ရဲ့ဘဝကအထီးကျန်ဆန်းရှားတယ်။မိဘတွေဆုံးသွားပြီးကလေးကကိုဘဝကိုဦးဆောင်ခဲ့ရတဲ့ August နဲ့ Kiro ရဲ့ဘဝကကြိုင်းရှိနေစဉ်အချိန်ထိတော့အဆိုးပြေနေခဲ့အောင်မေကြိုင်းမရှိတော့တဲ့အချိန်မှာတော့ကိုအလုပ်ကိုလုပ်နေကြတဲ့ညီမနှစ်ယောက်ကအေးအေးဆေးဆေးတွေးဆောင်ချင်းဆိုတာတိတ်မရှိကြတော့ပါပြီးတော့တအိမ်လုံးမှာမှသူရင်သားရင်ညီမနှစ်ယောက်ထဲရှိကြလေရာကြာလာတဲ့အခါကိကမြအထီးကျန်ဆန်နေတဲ့ဝေဒနာကိုခံစားရပေးလိမ့်မယ် August ကတော့ကိထက်လဲစိတ်ထက်မှာကြောပြီးတော့စိတ်ထရခံစားမှုကိုလေညီမလို့သူကိုတိတ်ပြီးတော့ထုတ်ပြနိုင်မဲ့လူစားမျိုးလည်းမဟုတ်ပါ။ငကိုရေကမှယောက်ျားတွေကိုသူ့လောက်ပဲယောက်ျားအမမတော်မတက်ပဲယောက်ျားအမအထင်မကြီးတဲ့စိတ်တစားကလည်းရှိနေသေးတာကြောင့် August ကသူ့ဘဝမှာသူ့ဘာပရင်မှာတသက်လုံးလဲဒီအတိုင်းပဲနေသွားတော့မဲ့လူဆိုတာသိကြလို့နေပါတယ်။ Kiki ကတော့ငကိုရေကလည်းစိတ်တဘောတာနူးညံ့သိမ့်မွေပြီးတော့ကျနာတနာတတ်သူဖြစ်တာကြောင့်အပြိုကြီးလောက်ပါမယ်လို့အဆုံးဖြတ်ထားခဲ့သူမဟုတ်ပါ။ခင်စကားနဲ့ပြောရမယ်ဆိုရင်တော့ဟန်မထီသေးတာကြောင့်ငိနေခဲ့တဲ့သူတယောက်လို့ဆိုနိုင်ပြီးတော့သူဟတ်တီချင်းကလည်းတော်တော်နောက်ကျနေကြတာကိုတော့ဂျိုင်းကဖူးစာရည်နဲ့ကိုပဲတကယ်ကိုအသုံးမချဘူးလို့အပြစ်တင်ကြပါရဲ့ဂျိုင်းကအစာအုပ်တွေတော်တော်များများကိုဖတ်ဖူးထားတာကြောင့်ကိရဲ့စိတ်ခံစားချက်တွေကိုနားလေတယ်ကိဟာပဲအထီးကျန်ဆန်ကျင်ပါမလဲကျန်တာယူရမှုတွေကိုလိုလားတောင်းတမှာပေါ့လူဘဝဟာအလုံးပြည့်စုံနေပြန်တော့လေအဖော်ဆိုတာကိုတောင်းတကြတာပဲဖြစ်တယ်ဒါပေမဲ့ဒီအဖော်ကတော့လက်မတွဲတဲ့အဖော်ပါကိရဲ့ဒါဆိုကိလက်တွဲတဲ့အဖော်ကဘယ်လိုမျိုးလဲကျောင်းရအဲ့လိုတွေးမိစဉ်ခဏမှပုဂ္ဂိုလ်ကြီးရဲ့သဘောကောင်းအလိုလိုက်တဲ့မျက်နှာကိုမြင်အောင်လို့တွားတယ်။ကြည်စံငါတော့ဘာလို့မတွေးမိပါလဲ။ကျောင်းနေရောဒီတစ်ခေါက်ပြန်လာတာရီးစားတွေပါရောရနိုင်ပြီလား။ကျောင်းရဒီကွင်ကိုစောင့်နေသည်ဖြစ်လျာမျက်နှာကိုရှုံးမဲလိုက်ရနေပြီးတော့မရပါဘူးကေရ။ယောက်ျားတွေကိုမယုံတာနဲ့ပဲကျောင်းလည်းကီရိုလန်စင်ကိုလိုက်မှာပါပဲ။ကေကကျိုင်းရဲ့အပြောကြောင့်မျက်ခုံးပင့်သွားပြီးတော့ကျိုင်းရဲ့စကားကိုလည်းစိတ်ဝင်စားသွားဟန်တူပါတယ်။ရှူရှူရှဲရှဲဆိုင်းရနေချွေးတွေဆူလာတာကိုတီရှူးနဲ့ယူတော့ရင်းနဲ့ယောက်ျားတွေကဘလို့မယုံရတာလဲ။နေပါအောင်ကျိုင်းရဲ့နေကယောက်ျားတွေအကြောင်းကိုခေါင်းစဉ်တက်လို့နေကယောက်ျားတွေအကြောင်းတော်တော်သိတယ်ပေါ့လေ။တော်တော်သိတယ်လည်းမဟုတ်ပါဘူး။ဒါပေမဲ့ကေချက်ဆိုင်ရင်တော့ပိုသိမယ်ထင်တယ်။အောင်မယ်ဟုတ်တယ်လေကေကရန်ကုန်ကယောက်ျားတွေအကြောင်းကိုတင်သိရကျိုင်းကစင်ကာပူကယောက်ျားတွေအကြောင်းကိုပါသိရလေရန်ကုန်ကယောက်ျားနဲ့စင်ကာပူကယောက်ျားဘာကွာလို့လဲပြောရင်းနဲ့ကိရဲ့အတန်တွေကစိတ်ဝင်စားမှုတွေပိုလာတယ်လို့ကျိုင်းထင်ပါတယ်ကျိုင်းကကိရဲ့စကားကိုချက်ချင်းမဖြေသေးဘဲနဲ့အိုးရေကငဖယ်လုံးကက်တက်တွေကိုရွေးချယ်ရင်းနေရပြီးတော့ဇွန်နဲ့စအပီမှာတော့ဒီမှာကရန်ကုန်ကယောက်ျားပဲဖြစ်ဖြစ်စင်ကာပူကယောက်ျားပဲဖြစ်ဖြစ်တကယ်ပါလုံးမှရှိတဲ့ယောက်ျားတွေမှာတူညီတဲ့အချက်တစ်ခုပဲရှိတယ်ကျိုင်းကဆက်မပြောသေးဘဲနဲ့စကားကိုရက်လိုက်တယ်။ကေမျက်နှာကိုတစ်ချက်လှမ်းကြည့်လိုက်တဲ့အခါမှာတော့ကေကကျိုင်းကိုတွေ့ဝေငေးမောစာကြည့်နေပါတယ်။ကျိုင်းကအကောင်တစ်ချက်ဆက်လိုက်ရင်းနေပြီးတော့အဲ့ဒါကတော့ကွဲရမှာလှုပ်ချင်တာလှုပ်ကြတာပဲပေါ့။ဆိုယူစကားတစ်ခုရှိရလေ။ယောက်ျားတွေဆိုတာမမြင်ရင်တောင်မှတကြိုက်တော့ကြိုက်တဲ့ကြတယ်တဲ့။ကေမျက်နှာကတစုံတစ်ခုကိုတွေးတော်သလိုတိတ်ဆိတ်သွားတယ်။ကျိုင်းကဒီနေရာမှာထထရအောင်မဲ့သဘောကိုသိတာကြောင့်ဟိုမှာကျိုင်းကိုကြိုက်တဲ့ကောင်လေးတယောက်ရှိတယ်ကေရဲ့ဒီကနေចောင်းလာတက်နေတဲ့မြမပါပဲရုပ်ကလည်းအယံလန်းတာကျိုင်းကလည်းချော်တော့သဘောကျတာပေါ့နော်ဒါပေမဲ့နည်းနည်းတော့စောင့်ကြည့်လိုက်အောင်မယ်ဆိုပြီးတော့ပေါ့သူကလည်းစောင့်မှာတဲ့နောက်တော့မှအမလီကိုတော့ချောရလေစပယာနဲ့စောင့်နေတာကိုကေရဲ့ဟဲ့ဘလူးစပယာနဲ့လေအဲ့ဒါအခုခေတ်ကောင်လေးတွေရဲ့ရည်စားဌာနေအစ်စ်လေကောင်လေးတယောက်ကဒီကောင်မလေးတယောက်ကိုတကယ်ကြိုက်တယ်ပဲထောင်းအဲ့ဒီကောင်မလေးကမူနေရင်ပဲဖြစ်ဖြစ်ပဲများနေရင်ပဲဖြစ်ဖြစ်သူတို့ကဖေဗာပေးတဲ့တခြားကောင်မလေးတယောက်ကိုရီးစားတော်လိုက်ရောဟိုဘက်ကလည်းဆက်လိုက်မြင်လိုက်ပေါ့ဟိုဘက်ကလည်းအပြည့်ရရောစပယ်ယာကောင်မလေးကိုဖျက်လိုက်ရောလीဟွန်းတော်တော်ဆိုးတဲ့လူတွေပါလားဟိုကောင်မလေးကရောအဲ့ဒါကိုမသိဘူးတဲ့လား
အော်မသိလို့ပေါ့ခင်ရဲ့ကျိုင်းလိုတီတော့လေအဲ့ဒီကောင်မျိုးခောက်ပြလိုက်တာပေါ့အမလီအဲ့ဒီကောင်လေးစက်ပြာလောက်တဲ့ကောင်မလေးကတကစ် small လေးနော်အခုမှ16နှစ်18နှစ်လောက်ပဲရှိသေးရကျိုင်းကတော့ဟိုင်းနေပြီ哦ဟဲ့ကျိုင်းရဲ့နောက်ဆုံးစကားကိုစောင့်ကြည့်အောင်ကြည့်နေပြောချလိုက်တဲ့အခါမှာကေကဟဲ့ဆိုပြီးတော့အလန့်တကြားထားအော်ပါတယ်ကျိုင်းကကေအော်ရာကိုမသိကြိုးချုံပြပြီးတော့ဟုတ်တယ်ကေရဲ့ဒီခေတ်ထဲမှာ20ကျော်ရင်အိုပြီးရဲ့နင်းရလေဟာကေကစိတ်ပြက်လက်ပြက်နဲ့ရေရွတ်တာကိုကျန်ရခိုးကြည့်ရင်ကနေပြီးတော့အသာပြောင်းလိုက်ပါရယ်ယောက်ျားတွေကငေရာနုတာကိုပိုကြိုက်ကြတာပေါ့ကေရဲ့ချိန်မှလည်းယောက်ျားလေးတငယ်ချင်းတွေအများကြီးရှိတာပဲသူတို့ပြောပြတာတွေကိုချိန်သိရတာပေါ့ဒါဆိုမမချစ်လို့တော့သိနိုင်နေတော့မားနဲ့ခဏလောက်ဝေးတဲ့ဘဝဆေးကဘာလောက်များလားဆိုတဲ့တခြင်းတွေကဘာလို့ထွက်ပေါ်နေသေးရလဲကေကကျိုင်းကိုဖနဲ့ရှိစားဆိုရဲမျက်နှာပြင်းမျိုးနဲ့မေးဆက်ပြတဲ့အခါမှာကျိုင်းကကေရဲ့ယောဂါတော်တော်ရင့်နေပြီဆိုတာကိုနားလည်လိုက်ရတယ်။အဲ့ဒီတချင်နေကလက်ချိုးရည်လိုရပါတယ်ကေရဲ့ပြီးတော့တနေ့နှစ်နှစ်လောက်ကြာတာကိုလည်းနှုတ်နေကြတာနေမှာပေါ့တကယ်တမ်းကျတော့အချင်းရစကားပြောမှာပေါ့ကေရဲ့ကျိုင်းနင့်ကိုအော်ကစ်ကတကူးကူးများပြောထားသီးလားကေကျိုင်းရဲ့မျက်နှာကိုစိစိစက်အကဲခတ်တယ်လို့ကြည့်မိတဲ့အခါမှာတော့ကျိုင်းကဘာမှမဖြစ်တယ်လို့အိုက်တင်မျိုးနဲ့ဘာမှမပြောအဲတကူးတော့ပြောတယ်ဘာပြောရလဲကေကိုသူတိတ်ကြည့်မရဘူးတဲ့ကျိုင်းကဘာဖြစ်လို့လဲဆိုတော့သူမဖြေဘူးဘာလို့လဲကေနဲ့အော်ကစ်ဘာဖြစ်ထားကြလို့လဲဟင်ကျိုင်းကအယုခံမြင်ဝန်းလေးတွေနဲ့မေးလိုက်ရင်တော့ကေကမလုံမလဲမျက်နှာနဲ့ကောင်းရင်ပြတယ်ကေအနေနဲ့အော်ကစ်ကကျိုင်းကိုအဲ့ဒီစကားတွေလုံးဝပြောပြလိုက်မှာမဟုတ်ဘူးလို့ယုံကြည်ထားပုံရတယ်ပြီးတော့ကျိုင်းဟာဒလုံနီလန်းနေနဲ့ကေတို့ရဲ့အချက်ကိုခွဲလိုက်မယ်မဟုတ်ဘူးဆိုပြီးတော့လဲတနာစရာကောင်းအောင်ထင်မှတ်ထားသူဖြစ်ရှာတယ်ဘာမှမဖြစ်ပါဘူး။ August အကြောင်းလည်းနင်းသိတာပဲ။သူကသူများကိုဆရာကြီးတိတ်လို့ချင်နေရ။တခါတလေကျစကားပြောရတာအပေါက်လန်းတိတ်မတည့်ဘူး။အဲ့ဒါကြောင့်မာ။ကျန်ရကိရဲ့စကားကိုထောက်ခံဟန်နဲ့ခေါင်းတဆဆညင်းပြလိုက်တယ်။အဲ့ဒီနောက်တော့တည်ကျင်နေတဲ့မိကုံတစ်ခုကိုအရေးစွန့်ပြီးတော့မေးလိုက်ပြန်တယ်။ကိရော August လိုပဲအပြူကြီးလုပ်ဖို့စိတ်ကူးထားရလား။ကိကအဲ့ဒီမိကုံကိုကြားတဲ့အခါရုတ်တရက်မဖြေပါကျိုင်းကိုမိသားစုဝင်တဦးပမာသဘောထားပြီးတော့အယုံကြည်လေးထားတဲ့ကေကအပြည့်မှန်တစ်ခုကိုပေးဖို့ရာရွေးချယ်စဉ်းစားနေပုံရပါတယ်။ကေကတော့ကျိုင်းကအပြိုးကြီးမလုပ်စေချင်ပါဘူး။ကျိုင်းရဲ့မထင်မှတ်တဲ့အပြောကြောင့်ကေကအံ့ဩသွားရင်ရှိတယ်။ဘာလို့လဲ။အပြိုးကြီးလောက်တာကောင်းမှမကောင်းပဲကေရဲ့အထီးကျန်ဆန်တာပေါ့လုံလီဖြစ်တာပေါ့ကိုကိုလည်းတကယ်ချစ်တဲ့သူကိုကလည်းတကယ်ချစ်တဲ့သူတယောက်ရွေးချယ်ပြီးတော့ဘဝခီလန်ကိုပျော်ရွှင်စွာရှောက်တင်တာပေါ့။နေ့မှအဲ့လိုအတွေ့မျိုးရှိရာဝမ်းသာပါရဲ့။ဖြစ်ရမှာပေါ့ကေကေမှာချိန်သိမ်းရှိတော့ဘူးနော်လှုပ်ရှားတော့အောင်မနင်းရမြားဟာဟုတ်တယ်ကေကေကိုအော်ကစ်လိုအပြိုကြီးမျိုးမဖြစ်စေချင်ဘူးလေအေးပါမဖြစ်စေရပါဘူးကေကပြုံးဆဆနဲ့ဖြေတဲ့အခါမှာတော့ကျိုင်းကစိတ်ထဲကကြိတ်ပြုံးလိုက်ပြီးတဲ့နောက်ထပ်ပြီးတော့စကားဆက်လိုက်တယ်တကယ်လားကေကေတကယ်အပြိုကြီးမလုပ်ဘူးပေါ့နော်မလုပ်ပါဘူးရည်တန်ဆဆနဲ့ဖြေနေတဲ့ကေရဲ့အတန်ကဒီလိုဖြေရမယ့်အတွက်ရှက်ရွံ့ဟန်အတိုင်းသားပေါက်နေတယ်ကျိုင်းကအပြူပြန်လေးလိုရှက်နေတဲ့ကေရဲ့မျက်နှာကိုငေးပြီးတော့ရင်ထဲမှာမကောင်းမဲဖြစ်လာတယ်။အခုချိန်မှာကျိုင်းကိုသူ့ရဲ့ဘက်တော်သားလို့မှတ်ယူနေရှာတဲ့ကေကဆက်တာမိပါကထုတ်ပြောဖို့ကိုလည်းဝင်လေးမှမဟုတ်တော့ပါ။ Sorry ပါကေ။ကျိုင်းရည်ရွယ်ပြီးတော့မင်းနေရာတွေကနေုံမို့အတွက်မဟုတ်ပါဘူး။တကယ်တော့ကေ။ရော်တကယ်ပါဆို။ဟာပြောလိုက်တာအတော်ပဲ။ကေကိုကျိုင်းလူတစ်ယောက်နဲ့မိတ်ဆက်ပေးမလို့သူကချောလဲချောတယ်ထောလဲထောတယ်။ကေနဲ့ဆိုအရန်လိုက်ဖက်မှာကေကြိုက်တဲ့ရုပ်ရှင်မင်းသား Colin Farrell နဲ့လည်းတူတယ်ကေ။ August ကလည်းကေနဲ့သဘောတူမှာကေနဲ့မိတ်ဆက်ပေးတော့မယ်နော်။ကေမငင်းရတော့ဘူး။ကျိုင်းရဲ့စကားအစုံမှာကေကစားလက်စားအောင်ပဲမျိုးမချနိုင်တော့ဘဲနဲ့ကျိုင်းကိုနင်းတင်တင်နဲ့ကြောင်ပြီးတော့ကြည့်နေကြတယ်။ပုဂ္ဂိုလ်ကြီးတော်မင်းစင်းကြီးတစ်နေရယူ။တော်မင်းကဖုန်းတံမီတန်ကြားတာကြောင့်ထုတ်ကြည့်လိုက်တဲ့အခါမှာသူမသိတဲ့နံပါတ်တစ်ခုဖြစ်နေတာကိုသတိပြုမိတယ်။ဒါပေမဲ့ဖုန်းကိုဖွင့်ပြီးတော့ပြောလိုက်တဲ့အခါမှာတော့ Hello ပုဂ္ဂိုလ်ကြီးလားခမရုတ်တရက်မို့သူကြောင်သွားတဲ့အခါမှာတစ်ဖက်ကခွေကနေရှိတဲ့ကြတော့မှဘသူလက်ချက်ဆိုတာသဘောပေါက်ရတယ်။အဲ့ဒီအခါမှာတော့သူ့မျက်နှာဟာအလိုလိုပြုံးသွားတယ်လို့ထင်ပါတယ်။ဟိုကိုတော်မင်းစင်ကြီးလားလို့ပါ။သူကအဲ့ဒီအပြောကိုလက်ခနဲပြုံးသွားပြီးတော့ကိုတော်မင်းစင်ကြီးမဟုတ်ပါဘူး။ဒါဆိုဘသူလဲ။ဒါကိုတော်မင်းစင်ရဲ့ဖုန်းမဟုတ်ဘူးလား။ကိုတော်မင်းစင်ဆိုရင်တော့ဟုတ်ပါရဲ့။အာဘာကြီးလဲကွာရှုံနေရပဲ။ပို့ကိုကြီးကတော်တော်ရစ်တာပဲ။ဘာရစ်လို့လဲ။ကိုအမေပေးထားတဲ့နာမည်ကတော်မင်းစိမ့်မဲဟာတော်မင်းစိမ့်ကြီးမှမဟုတ်တာမှားပါတယ်ကိုတောင်းရင်ဟော်လုံးပြန်ပြီမင်းကတော့ကို့နာမည်ကိုတမျိုးပြီးတမျိုးဖြတ်နေတော့တာပဲကဲအခုဆက်တာဘာကိစ္စလဲအမေရောင်စိန်လုံးနေပြန်ပြီသူများဟန်ဖုန်းကိုပြင်ပြီလားသူများဟန်ဖုန်းကိုသူများဟန်ဖုန်းကိုမပြင်ပါဘူးကိုကသူများဟာတွေကိုပြင်ပေးရလို့မှမဟုတ်တာ
တဖက်မှာသူမကသူ့အပျော်ကိုတဟားဟားနဲ့ရှီမောနေတဲ့အခါသူက CGFM ကလွတ်နေတဲ့တခြင်းတပုံနဲ့တိုက်ဆိုင်လိုက်တာလို့တွေးမိသွားပါတယ်။တခြင်းကမင်းရှီတန်လေးများကြားရင်ကိုယ်ရည်နဲ့ခံနိုင်စွဲမရှိလို့ပါချိုတာတဲ့အတန်လေးများနားရဲကြားရောင်လားဆိုတဲ့တခြင်းလေးဖြစ်ပါတယ်။ပုပ်ကိုရနောက်တယ်နော်။ပြီးတာပဲလေ။ကျမကလည်းမဆရမနောက်ရရင်တိတ်နေလို့ထိုင်လို့ကောင်းတဲ့သူမဟုတ်ဘူးဆိုတော့တွေးကြပြီပေါ့။ကဲအခုတော့မနောက်သေးနဲ့အောင်ကျမရဲ့ဖုန်းပြင်ပေးပြီလား။ဒီတခါတော့သူကမနောက်ချင်တော့တာကြောင့်ကောင်းကောင်းပဲဖြေလိုက်တယ်။ပြင်ပြီးသွားပါပြီ။ဟုတ်လားတော်တော်ပြင်လိုက်ရလား။နှစ်ဖူးမှချွေးဆုပ်ယုံတော့ပေါ့။သူမကလည်းမခေပါချက်ချင်းပဲပြန်ပြောပါရယ်။အဲကွန်မရှိလို့နေမှာပေါ့တနာပါရယ်။ဒီတခါရွာဖျားပွဲသွားလို့ရှင်ပုပ်ကိုကြီးအတွက်တင်ဖြူရက်တောင်တစ်ချောင်းဝယ်ပြီးတော့လက်ဆောင်ပေးမယ်လေ။အကုန်ကြရည်များနေပါအောင်မယ်။အတူပါရက်တောင်ဆိုရင်ပဲရပါပြီ။သူအပြောကိုသူမသဘောတကျနဲ့ရှင်းမောပါရယ်။သူကဒီကောင်မလေးနဲ့တွေ့လိုက်ရရင်စိတ်တရားဘာကြောင့်လူပြိုပြီးတော့လမ်းဆန်းနေတယ်လဲမပြောတတ်ပါ။တည်ကြတာကတော့သူမရဲ့မျက်နှာလေးကိုအကြည့်တက်တဲ့မျိုးခုအောင်နေတာကြောင့်ခင်မင်းဖော်ရွေးတတ်တဲ့ပွင့်လင်းရိုးသားတတ်တဲ့စိတ်ထားလေးကသူ့ကိုဆွဲယောင်ထားတာပဲဖြစ်ပါလိမ့်မယ်။ဖုန်းပြီးပြီဆိုတော့ဘယ်ဟိုလာယူရမလဲ။အခုခမားလေးကဘယ်ဟာဆက်နေရလဲ။ဂျိုဂျိုပါ။ဂျိုဂျိုပါဆိုတော့သူအမြဲထိုင်နေတတ်တဲ့သူ့ဆိုင်နာကကော်ဖီဆိုင်လေးဖြစ်ပါဟိ။ Okay လေအဲ့ဒီမှာပဲစောင့်လေကိုခဏနေရောက်လာခဲ့မယ်။ဟုတ်ကဲ့အဲ့ဒါဆိုဒါပဲနော်။အခုလိုကြပြန်တော့လေတရုတ်တေဖုန်းချသွားတဲ့တောင်မလေးကိုသူကရည်ချင်စိမ့်နဲ့ဖုန်းပေးလိုက်တယ်။တယောက်သေးပြုံးပြီးတော့ခေါင်းရက်နေတဲ့သူအနာကိုနန်းကြီးရောက်လာတာတောင်မသိလိုက်ပါ။မျက်နှာကလည်းကြည်နူးရိပ်တွေဖြာပြီးတော့ဓာတ်တမျိုးနဲ့ထိနေတဲ့ပုံပဲ။ဒေါ်မင်းတို့ကတော့ဓာတ်ထိနေပြီနဲ့တူတယ်။ဘာဓာတ်မှမထိဘူး။ထိပါတယ်ကွာ။အဲ့ဒီဓာတ်ကကိုကိုကိုထိလို့ထိမှမသိရဓာတ်ပဲဟာ။ဘေးကကြည့်နေတဲ့လူကပိုသိရပေါ့။ပြုံးပုံပြုံးနေရတခြားပြုံးပုံနေနဲ့မှမတူတာ။သူကဘာမှဆက်မပြောတော့ဘဲနဲ့အန်ဆွေကသူမရဲ့ဖုန်းလေးကိုထုတ်ယူပြီးတော့အင်ကြီးအေကတဲ့ကိုထည့်လိုက်တယ်။သူ့ဖုန်းကတော့သူ့ရဲ့ဘောင်းမီအိတ်ထဲမှာနန်းကြီးကဖုန်းနှလုံးနဲ့အလုံးရှုံနေတဲ့သူ့ကိုပြုံးဆက်ဆက်ကြည့်ပြီးတော့ဒါကဘယ်ကိုကြွအမြန်အောင်ပါလဲ။ငါလည်းလိုက်မယ်လေ။အตาနေစမ်းပါကွာ။ငါ့ကိုတော့ပြောသွားပါအောင်။ဒါအတီလား။ဟေးကောင်။နောက်မှအီစီစစ်မီးစမ်းပါကွာ။ဟိုမှာတယောက်တည်းစောင့်နေမှာ။သွားတော့မယ်။နောက်မှနော်။သူကပြောပြောဆိုဆိုဆိုင်ထဲကလစ်ထွက်လာခဲ့ပြီးတော့နန်းကြီးကသူ့ကိုနောက်မှတွေ့မယ်ဆိုတဲ့ပုံစံနဲ့လက်သေးထောင်ပြကကြင်ရခဲ့တယ်။သူ့ဆိုင်ကနေကော်ဖီဆိုင်လေးကို5မိနစ်လောက်သာလမ်းလျှောက်ရတယ်။သူကကော်ဖီဆိုင်ရဲ့မှန်တကားလေးကိုတွန်းဖွင့်ပြီးတော့တီလုံးတန်လေးရလေထုံးစံအတိုင်းထွက်ပေါ်လို့လာပါတယ်။တောက်တောက်မှထိုင်နေတဲ့သူမကတီလုံးတန်လေးကိုကြားလိုက်တာနဲ့သူဝင်လာရလမ်းကိုလှမ်းကြည့်ပြီးတော့သူ့ကိုမြင်တော့လက်တစ်ဖက်ပြတယ်။သူကကလေးဆန်တဲ့ချစ်စဝဲကောင်မလေးရဲ့အနာကိုဘောင်းမီအိတ်ကတဲ့လက်နှစ်ဖက်ရှို့ထည့်ပြီးတော့ခက်မှန်မှန်ပဲလှမ်းလျှောက်သွားခဲ့တယ်။သူမကတိုက်ဆိုင်စွာနဲ့သူနဲ့အယောင်တူတဲ့အင်ကြီးကိုဝတ်ဆင်ပြီးတော့ထားတယ်။အနာရောက်မှသိရတာကအင်ကြီးတည်းမကပဲနဲ့အောက်ကဘောင်းမီပါသူနဲ့ဆင်တူတယ်။သူကအဖြူရောင်အော်ဒါရှက်လက်ရှိကိုလက်ခဝတ်ထားပြီးတော့အောက်ကအပြာရောင်ဖြော့ဖြော့ကျင်းဘောင်းမီအရှိဖြစ်တယ်။သူမကမိန်းကလေးဝတ်ရှက်လက်တို့ဖြစ်ပြီးတော့ခါမှခပတ်တစ်ခုပတ်ထားတာသာပို့ပြီးတော့အောက်ကဘောင်းမီကသူ့လိုပဲကျင်းအပြာဖြော့ဖြော့ဖြစ်ကောင်ဒုတဝက်မှာပြန်ခောက်ထားတဲ့ 4 quarter ဘောင်းမီဖြစ်ပါတယ်။သူကသူမနဲ့မျက်နှာချင်းဆိုင်ခုံမှာဝင်ထိုင်လိုက်ပြီးတဲ့အခါမှာတော့လီဘရာသမားအချင်းချင်းလာတူနေပြန်ပြီနော်။အဲ့လိုနဲ့တတိထားမိတယ်လို့နှုတ်ခွန်းဆက်ပါတယ်။အကျန်တူရောရန်သူပေါ့သူကအိတ်ကက်ထဲကသူမရဲ့ဖုန်းလေးကိုထုတ်ပေးလိုက်ရင်ရနေပြီးတော့သူမရဲ့ဘေးနားမှာချထားတဲ့ပါဆယ်တုံးလေးကိုသတိပြုမိသွားတယ်သူမကတော့သူ့မြင်တာကိုပဲမသိတာလားပြောပြစရာမလိုဘူးလို့သဘောထားလာတာတော့မသိပါသူမရဲ့လက်ကင်ဖုန်းလေးကိုပဲကောက်ယူပြီးတော့ဖွင့်ကြည့်တယ်ဖုန်းဖွင့်လိုက်လို့သူမရဲ့ဓာတ်ပုံကိုမြင်သွားတဲ့အခါသူ့ကိုပြုံးစီစီနဲ့မော့ကြည့်ပြီးတော့ပြန်ဆက်ဆက်ရေးပြတယ်အော်ဒီကလေးမလေးကခင်ဖို့ကောင်းတာလည်းမပြောနဲ့မျက်နှာကလည်းအမြဲဆွဖြစ်နေတဲ့မျက်နှာမျိုးဖြစ်ပါတယ်စန်တူစာအယုတ်ကိုနောက်ခံထားပြီးတော့မြမဝစ်စုံဝစ်ပြီးတော့ရိုက်ထားတဲ့စိတ်ကူးလေးကကောင်းနေနော်ဘလို့စိတ်ကူးနဲ့ရိုက်ထားတာလဲ။ဩဒါကမြမဖုန်းကြီးเจ้าမှာလုပ်တဲ့မင်္ဂလာဆွမ်းကျွေးရပြန်လာတော့ရိုက်လိုက်တာပါ။ဟုတ်တယ်။အဲ့ဒီပုံလေးကတဘာဝကြရယ်။မြမဆန်နေဆိုပြီးတော့တငယ်ချင်းတွေကလည်းပြောကြရယ်။စင်ကာပူကကျမရဲ့အခန်းထဲမှာရောကျမအန်တီရဲ့အခန်းထဲမှာရောဒီပုံကိုပုံကြီးချဲ့ပြီးတော့ချိတ်ထားတယ်။သူမကသူ့ကိုအေးဒီယူနဲ့ထေချာရှင်းပြနေပုံလေးကိုသူကသဘောကျစွာနဲ့ပြုံးကြည့်နေမိတယ်။အဲ့ဒီပုံလေးကိုသူလဲသဘောကျလွန်တာကြောင့်ကူးယူထားတယ်ဆိုတာကိုတော့သူကထုတ်မပြောမိပါဘလို့သဘောနဲ့မှာတော့မဟုတ်သေးပါနိုင်ငံသားရောက်မြန်မာအမျိုးသမီးလေးတူရဲ့သဘောဝကျတဲ့ပုံလေးကိုသူကကူထားခြင်းပဲဖြစ်တယ်ဘယ်နေရာပဲရောက်ရောက်မင်းအမြင့်မှတ်ပါမင်းမြန်မာဆိုတဲ့တခြင်းလို့ပေါ့ကျိုင်းစင်မြဝါရဲလို့ရင်ထဲကပဲပြောနေမိပါတယ်ခဏလေးနော်ဖုန်းခဏဆက်ကြည့်ခြင်းလို့သူမကသူ့ကိုခွင့်တောင်းပြီးတော့ဖုန်းခလုတ်တွေကိုနှိမ့်လိုက်တယ်ပြီးတဲ့အခါမှာတော့ဟယ်လိုကီလာအခုဘာလုပ်နေရလဲ။အော်ဘာမှမဟုတ်ပါဘူး။ကျိုင်းရဲ့ဖုန်းပြတ်သွားလို့အဲ့ဒါအခုဆိုင်မှာလာရွေးရင်းနဲ့ဆက်ပြီးတော့ဆက်ကြည့်ရ
ဆိုင်လာอืมလေဘရာတဲ့อืมဘာဖြစ်လို့လဲอืมอืมဒါပဲလေဆိုင်ကဖုန်းကိုထောက်ခနဲ့ပြန်ပေးလိုက်ပြီးတော့သူ့ကိုโอเคဆိုတဲ့သဘောနဲ့လက်မနဲ့လက်ညှိုးကိုဝိုင်းပြားတယ်တငယ်ချင်းကဖုန်းပြင်တဲ့ဆိုင်ကိုဆက်စုနေရလားတငယ်ချင်းမဟုတ်ဘူးအဲ့ဒါအတော်ကိုကီလို့ခေါ်ရလားသူကငငယ်လေးပဲရှိသေးတာအရန်ချောတယ်နန္ဒာလိုင်ကိုမြင်ဘူးလားသူကသူမရဲ့အပြောကြောင့်ရှုံးမဲ့သွားပြီးတော့နန္ဒာလိုင်တို့အိမ်သားမှနေရပြောဘာဖြစ်လို့လဲဩကေကနန္ဒာလိုင်နဲ့တူတယ်နန္ဒာလိုင်ပေါ်ကစားနဲ့ပို့တူတယ်နန္ဒာလိုင်ပေါ်ကစားနဲ့အခုနန္ဒာလိုင်နဲ့ကဘာကွာလို့လဲပေါ်ကစားသပင်အရှိန်နဲ့လေကျိုင်းရဲ့ကေကလည်းအခုထိအဲ့လိုသပင်ရှိန်နဲ့ပဲအဲ့ဒါကိုပြောတာပို့ကိုကြီးနဲ့ကေကိုမိတ်ဆက်ပေးဖို့စိတ်ကူးရှိတယ်သူကသူမရဲ့အပြောကြောင့်မျက်လုံးပြူးသွားတယ်သူကချက်ချင်းပဲလက်ကိုကာပြပြီးတော့ဟာမလုံနဲ့မလုံနဲ့ရှောက်မလုံနဲ့နော်မင်းစိတ်ကူနဲ့ထင်ရမြင်ရရှောက်လို့တဲ့အထဲမှာကိုမပါဘူးအမေသူများတော်နဲ့မိတ်ဆက်ပေးမှများသူကနအံ့ထင်နေသေးလားဟာညီကအကြံစိုးကြီးနဲ့မိတ်ဆက်ပေးမှလေကွာသူမကသူ့ကိုမျက်စောင်းရွယ်ကြည့်ပြီးတော့အပေါ်နှက်ခမ်းတစ်ခုတည်းကိုထူးထူးဆန်းဆန်းမဲ့ပြားတယ်သူမမို့ပဲလှုပ်လဲလှုပ်တတ်ပါတယ်မိတ်ဆက်ပေးရတော့အကြံစိုးကြီးနဲ့ပဲဖြစ်ရသေးရဲ့နော်ပြီးတော့လူကိုလည်းညီးညီးနဲ့မပြောနဲ့တိလားညီးလို့ပြောရင်တိတ်မုန်းတာပဲသူကသူမကိုညီမလေးငယ်ပါသေးတယ်ဆိုရဲနှစ်သိမ့်ပြုံးလေးနဲ့တမိတ်တမောပြုံးကြည့်ပြီးတော့မင်းဟာကို့အတွက်တော့ကလေးပဲရှိပါသေးတယ်ကွာမင်းစကားတခွန်ဟလိုက်ရင်ဘာပြောချင်လဲဘာလုပ်တော့မယ်ဆိုတာကို့သိရပါဗောမလုပ်ပါနဲ့ကွာအဲ့ဒါမျိုးတွေကို့ဝါသနာမပါဘူးသိလားသူမကသူ့ကိုမျက်စောင်းတစ်ချက်ထိုးပြီးတော့သူများအတော်ကိုမမြင်ဘူးသေးပဲနဲ့များခက်ပါလားခြားတဲ့ရဲ့ချောတိုင်းလာရင်စိတ်ဝင်စားရမှာလားချောတိုင်းလာရင်ဒါစိတ်ဝင်စားဖို့ကောင်းနေရင်ကို့အစိုးကြီးတွေကမိမရနေပြီဗောမလုပ်ပါနဲ့ကွာအေးဆေးပဲနေပြရစေသူ့အပြောကိုကောင်မလေးကတကယ်ပဲစိတ်တူနေဟန်နဲ့စူပုတ်ပြီးတော့ဆောင်းရွက်ကြည့်တယ်တခါလေးတွေးကြည့်တော့ဘာဖြစ်မှာမို့လို့လဲကျန်းရဲ့အန်တီကတကယ်ချောရနော်အယမ်းမိုက်တာယုံပါတယ်မလှဘူးလို့လည်းမပြောရပါလားကွာဘာကိုကြည့်ပြီးတော့ယုံရတာလဲလက်တွေ့မပါတဲ့သဘောတရားတွေအမှန်တရားတွေမဟုတ်ဘူးတဲ့တခါတော့တွေးကြည့်ပါလားနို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 းလက်တွေ့နဲ့ယုံတာပါဟွန်းဘယ်မှာလဲလက်တွေ့ရမင်းပေါ့သူမကသူ့ကိုမျက်လုံးဖြူကြည့်တယ်။သူကသူမကိုမျက်ခုံးပင့်ပင့်နဲ့ကြည့်ပြီးတော့မင်းတောင်ဒီလောက်လာနေရမင်းရဲ့အတော်ကဒီထက်ပိုလာမယ်ဆိုတာသိပါတယ်။ဟုတ်တယ်မလား။ကိုကအပွေးမြင်အပင်သည့်သူမကြည့်အတော်ကိုသိပါတယ်ဂျိုင်းစင်များဝါရဲ့။သူကအဲ့ဒီလိုပြောလိုက်တဲ့အခါမှာတော့သူမကနှက်ခမ်းကိုအသာကိုက်ပြီးတော့မျက်စောင်းထိုးတယ်။အဲ့ဒီပုံကိုမြင်လိုက်ရတဲ့အခါမှာသူမစိတ်နှနေပြေသွားပြီဆိုတာကိုသဘောပေါက်ပါတယ်။သူကသူမစိတ်တို့ပုံလေးကိုမြင်ကျင်သေးတာကြောင့်ထပ်မံပြီးတော့စာဖို့စီဆုံးဖြစ်လိုက်တယ်။ဘာလဲ။မင်းကမင်းအတော်ကိုဒီနှစ်ထဲမှာအစွန်ထုတ်ချင်နေလို့လားသူ့စကားကြောင့်သူမကသူ့ကိုမျက်ထောင်နေကြီးနဲ့ကြည်လာပြီးတော့ပုတ်ကိုကြီးနော်သူများတော်အဲ့လိုမပြောနဲ့ဟာမင်းလုံနေတဲ့ပုံကအဲ့လိုကြီးဖြစ်နေရောအဲ့လိုကြီးမလုံရဘူးကလေးမရဲ့အဲ့ဒါဟာကို့အတော်ကိုမစွန်လို့လိုက်ဆက်နေရမျိုးနဲ့မတူပေဘူးလားမတူပါဘူးကိကိုကြိုက်တဲ့လူတွေများပုံလို့ကျန်ရကိုသဘောကျတဲ့လူနဲ့ဆက်ဟပ်ပေးတာသူမရဲ့စကားကြောင့်မရှက်တာကြပြီဖြစ်တဲ့သူရဲ့မျက်နှာမှာဖြန်းခနဲထူပူလို့သွားတယ်သူမရဲ့စကားမှာစားရမှာလဲတိတ်တဆက်ဆက်ပြည့်ရမှာလဲအစီတဝင်းဖြစ်ပါတယ်။သူ့ကိုသဘောကျတယ်ဆိုတဲ့အပြောကရှင်နေကိုညှိကနေစီးဝင်သွားစီပြီးမြင်သဘောကျလို့ဆက်ဟပ်ပြီးတယ်ဆိုတဲ့နောက်ဆက်တွဲစကားကတော့အီလီလေကြီးဖြစ်သွားစီပါတယ်။သူကအဟန်းအဟန်းနဲ့လဲချောင်းရှင်းပြီးတော့ဘာဆက်ပြောရမှန်းမသိပါ။အဲ့ဒီချိန်မှာပဲသူမကအနားရောက်လာတဲ့ဝေတာလေးကိုလှမ်းခေါ်ပြီးတော့ဒီမှာထိုင်နေကြစုံတွဲကိုလေတည်တယ်မလား။အမကြီးကအသက်ကြီးရဲ့လေ။အဲ့ဒီကောင်လေးကရုတ်တရက်ဦးချောင်းချောင်းဖြစ်နေပုံရတယ်။ဟာကောင်လေးရလေဒီရှိရ graphic ဆိုင်ရလေကွာ။အော်ဟုတ်ကဲ့အဲ့တော့သူတို့ဆောင်ရွေးလာရင်လေဒီပါဆယ်လေးကိုအဲ့ဒီကောင်လေးကိုပေးပေးပါနော်။ဒီမှာရှင့်အတွက်ပေါ့စုကျေးဇူးတင်ပါတယ်သိလား။ဒီမှာပါဆယ်လေးနဲ့အတူကောင်လေးရဲ့လက်ထဲကိုတချောင်းနဲ့နှစ်ရွက်ထည့်ပေးလိုက်တယ်။ဒါကိုပေးပေးရုံပဲလားခင်ဗျ။ပေးပေးရုံပဲ။ပေးခိုင်းတဲ့လူကမိန်းကလေးတယောက်ဆိုတာလွဲလို့ထုံးစံအတိုင်းဘာမှမသိဘူးပေါ့နော်။တကယ်လည်းမသိဘူးမလား။သူမဝေတာလေးကိုတောင်ပြုံးဆဆနဲ့ပြောလိုက်တဲ့အခါမှာတော့ဟိုကောင်လေးကလည်းရည်ကြဲကြဲနဲ့ခေါင်းငိတ်ပြသွားတယ်။သူမကိုသဘောကျသေးတယ်။နောက်ထပ်တစ်ချက်ကတော့ဘသူ့ကိုမဆိုဖော်ရွေခင်မင်တတ်တဲ့အဆင့်အတန်းခွဲခြားတဲ့အစီအမျိုးမရှိရပဲဖြစ်ပါတယ်။အခုချိန်မှာတော့သူကသူမရဲ့ဇလန်းလေးကိုစိတ်ဝင်စားစားနဲ့ဘလို့လဲအဆင့်ပြေးသွားပြီလား။သူမကနှာခေါင်းကိုရှုံပြီးတော့ခေါင်းရမ်းပြတယ်။အသေးအတန်ပုံစံမဟုတ်ပေမဲ့အဆင့်မပြေးပါဘူးဆိုတဲ့အဲ့ဒီပုံစံလေးရပဲသူ့ကိုဂရုဏာများစွာတက်ရောက်စေပါတယ်။ဒီနေ့သူ့ဘတ်ဒေးလေအဲ့ဒါဘတ်ဒေးပရီဇန့်ပို့ပေးရဟွန်းဒါဆိုမင်းဒီပြန်ရောက်နေရသူတိသွားမှာပေါ့သူနဲ့တွေ့ပြီပြီလားဒီမိကုန်းကိုသူဘာကြောင့်ကမန်းကတန်းမင်းမိရဲဆိုတာသူကိုသူတော်မသိပါသူမကသူ့ကိုတိတ်တိတ်ချနေတယ်ဆိုတဲ့မျက်ဝန်းမျိုးနဲ့မျက်ဝန်းအဝိုင်းသားလှန့်ကြည့်တဲ့အခါမှာတော့သူ့မှာမနေတတ်မထိုင်တတ်ဖြစ်လို့သွားရတယ်ပို့ကိုကြီးကကျမတို့ကိစ္စကိုစိတ်ဝင်စားတယ်ပေါ့
စိတ်ဝင်စားတယ်ဟုတ်လားဘလို့ဖြစ်မယ်ထင်လဲရင် तू ကျမဘက်ကိုအဲ तू နဲ့ဟိုမျိုးသမီးနဲ့ကွဲသွားမယ်လို့ထင်လား तू ကဘလို့ပြန်ပြေးရမယ်မသိဖြစ်သွားတယ်ဒါပေမဲ့ तू မရဲ့ရည်ချင်းနဲ့သာဆိုရင်တော့ဟိုစုံတွေကဆက်သွားဖို့လမ်းမမြင်ပါသို့တော့ तू တို့ကအဲ့ဒီစကားကိုတော်တော်နဲ့ထွက်မရပါထွက်မရဆိုတာတည်း तू ပါစက်ကမပြောချင်ခဲ့တာဖြစ်တယ်မပြောတတ်ဘူးလေအဲ့ဒါဟိုတယောက်ပေါ်မှာမူတည်တယ်ဘယ်တယောက်လဲနေုံလားနေုံဆိုတော့ဩနေုံဆိုတာကောင်လေးကိုပြောတာနေုံဆိုတာကျမရေးစားပါလို့မပြောဘဲနဲ့ကောင်လေးကိုပြောတာဆိုတဲ့အဖြစ်ကြောင့်သူကပြုံးမိသွားတယ်။ချိန်စင်မြဝါရဲ့မင်းဟာကိုယ့်ဟာကိုအပြစ်ကင်ကင်လွတ်လွတ်လပ်လပ်ပြောရှင်မနေဘဲနဲ့ဘာကြောင့်များအချစ်ကိုနီးစန်းချင်ရတာလဲ။အဲ့ဒီနေုံအပေါ်မှာမူတည်တာပေါ့ဒီတိုင်းဆိုရင်မင်းပြန်ရောက်နေတာသူသိသွားပြီးတော့သူ့ကိုနောက်ဆက်နေပြီလို့သိနေမှာပေါ့ဘာလဲမင်းကသူတို့နှစ်ယောက်ကိုခွဲချင်တဲ့ဆန္ဒရှိနေလို့လားသူမကမဆိုင်မတော့ပဲတိတ်ရှိတာပေါ့လို့ခက်တွတ်ကြီးပြန်ပြောတယ်။သူမရဲ့ဖြေစကားကြောင့်သူတကယ်ပဲရှင်မောသွားတယ်။သူမကသူငြိမ်သက်သွားတော့မှပဲတက်ပြင်းချပြီးတော့ခေါင်းစဉ်ပြောင်းလိုက်တယ်။ဒါနဲ့ကျမရဲ့ဖုန်းကိုပြင်ပြီးရညံပူစော်ခဘလို့ချင်းမရမလဲ။ဒီလိုကြပြန်တော့လဲတရွတ်တည်းနဲ့ပညာကိုတလေးတစားမေးတတ်တဲ့သူမရဲ့အပြောလေးကိုသူကသဘောကျစွာနဲ့ပြောင်းရတယ်။ဒီကောင်မလေးဟာကြာလာလေးခင်မင်ရင်းနှီးဖို့ကောင်းပြီးတော့ချက်စရာကောင်းသူလေးအဖြစ်ဘလို့မှမငင်းပယ်နိုင်တော့ဘူးဆိုတာသိကြလာလေးပဲဖြစ်တယ်။တခါပတ်သက်ဖို့ရင်မိတ်ဆွေအဖြစ်ထာဝရပတ်သက်ချင်စရာကောင်းတဲ့မိန်းကလေးမျိုးဖြစ်တယ်။ဟွန်းပြောလေလို့သူစဉ်းစားနေတော့မှသူမကနှက်ခမ်းလေးဆူပြီးတော့ထမ်းမိတယ်။ကြာရင်တော့ခရကြည့်သေးရဲ့ရပါတယ်မိဖြစ်ဆွေဖြစ်ပေါ့။ဩတကူတော့ပြောထားအောင်ပဲဖုန်းထဲကိုဂိမ်းနေအသွင်းထုတ်လောက်တာများရင်ပြတ်တက်တယ်နော်ပြီးတော့အဲကွန်းရဲ့အေးလန်းချောင်းကျတဲ့နေရာမှာမထားမိစေနဲ့အခုမင်းရဲ့ဖုန်းမှာဖြစ်တာကအဲကွန်းရဲ့အေးလန်းချောင်းကျတဲ့နေရာမှာထားလို့အထက်ရပစ္စည်းအစိုးပြန်လို့ဖြစ်ရတာနောက်ပြီးတော့ဘက်ထရီအသွင်းလို့ရှိရင်ရိုးရိုးမီးနဲ့ပဲအတွင်းအင်ဗတ်တာတို့မီးစက်တို့ကမီးရင်လည်းအသွင်းရင်လည်းပြတ်တက်တယ်အဲ့ဒါတွေကိုရှောင်လိုက်ရင်ရပါပြီဒီတစ်ခါထပ်ပြတ်ရင်တော့ပြင်ဖို့မလွယ်တော့ဘူးနော်ဟုတ်ကဲ့တိပါပြီဒါနဲ့ပုပ်ကိုယောညံပူစော်ကမပေးရဘူးဆိုတော့ဓမျိုးကြီးပဲအားနာစရာကြီးဘလို့လုံးရမလဲယင်သူကသူမစကားကြောင့်ဟက်ခနဲ့တစ်ချက်ရှိတယ်ဘလို့မှမလုံးနဲ့ဘာမှပေးစရာလည်းမလိုဘူးဒီဖုန်းပြတ်သွားလို့နောက်ထပ်ဟန်ဆက်အစ်စ်ဝင်ရင်ဒါကိုဆန်ဝယ်ဟုတ်ပြီလားသူမကသူ့စကားကိုဟုတ်တယ်ဆိုတဲ့သဘောမျိုးနဲ့မျက်ခုံးပင့်ပြီးတော့ခေါင်းတညင်းညင်းလို့ပြောတယ်ပြီးတော့နိုင်ကိုတစ်ချက်လမ်းကြည့်ပြီးတော့သူတို့လာတော့မင်းနဲ့တူတယ်ကျွန်တော်တို့သွားကြအောင်လေပုပ်ကိုယောအလုပ်ချိန်ကနေထွက်လာတာမလားကိစ္စမရှိပါဘူးသွားတာပေါ့ဒီမိုင်းကိုတော့ကျမရှင်းမှာနော်သူကဆန္ဒတစ်ခုတောင်းဆိုရင်ညလုံးလေးထောင်းခဲ့ပြီးတော့ပြောတတ်တဲ့ကောင်မလေးကိုခေါင်းငိမ့်ပြလိုက်တယ်သူမက okay လို့တူတူလေးရှည်ရွေးနေလေးတစ်ချက်ချွန်လိုက်သေးတယ်သို့တော့အံ့ဩစရာကောင်းတာကလေးချွန်တဲ့ထွက်မလာခြင်းပဲဖြစ်တယ်သူကအံ့ဩမှုကိုစိတ်ထဲမှာမမျိုးသိနိုင်မဲနဲ့မင်းလေးချွန်လိုက်တာလားသူမကသူ့ကိုဆက်ဖြဲဖြဲမျက်နှာလေးနဲ့တွားကြည့်ပြပြီးတော့ဟုတ်တယ်အတန်လည်းမထွက်ပါလားဘယ်ထွက်မလဲချွန်မှမချွန်တတ်တာ哦လီဘလိုချွန်ရမလဲဘလိတ်တာနဲ့ချွန်ပေါ့သူမကသူ့ကိုမျက်စောင်းကြိတ်ထုတ်ပါတယ်ပြီးတော့ဝေတာလေးလာပြီးတဲ့ဘယ်ဆာရွက်ကိုယူဖက်ပြီးတော့ကြားတဲ့ငွေကိုထုတ်ရှင်းရနေ။အော်ဟိုစုံပေးလိုက်ရင်လေသူတို့ဝင်ထိုင်လိုက်ချင်းပါပဲချက်ချင်းပါဆယ်ကိုသွားပြီးတော့ပြီးနော်။အော်ဟုတ်ကဲ့စိတ်ချပါခင်ဗျ။ Okay okay thank you ပြီးတော့သူ့ဘက်ကိုမလုံတလို့လှည့်ပြီးတော့ပြုံးပြသေးတဲ့အခါသူကဒီကောင်မလေးအတွက်တက်ပြင်းမောတစ်ခုကိုရှင်ထဲမှာပဲကြိတ်ပြီးတော့ချမိရဲ့။သူမနဲ့အတူတူဆိုင်ထဲကထွက်လာရင်ကအပေါဝပလက်ဖောင်းမှာခြေစုံရက်မိကြတဲ့အခါသူမကသူ့ကိုမော့ကြည့်ပြီးတော့ပြုံးပြတယ်။အရက်မျက်နဲ့ဒီကောင်မလေးကသူ့ရက်ကိုတောင်းမိလူမိခင်ရှိပေမဲ့သူများတွေလိုတောက်ဖက်နဲ့မစီတဲ့အခါသူ့ထက်ခေါင်းတလုံးတော့နှိမ့်နေပါတယ်။သူကမော့ပြီးတော့ပြုံးပြနေတဲ့ကောင်မလေးကိုကြည်နူးစွာပဲပြန်ပြုံးပြလိုက်တယ်။သူမကိုကြည့်ရတာသူ့ကိုတခုခုပြောချင်နေတဲ့ပုံစံဖြစ်တယ်။တွားမဲ့အရေးကိုမတွားနိုင်သေးရောဘာကြောင့်မလဲ။သူမကိုတခုခုပြောချင်နေနေအောင်စလုံးပြောချင်တဲ့စကားတွေကိုစီရှိရကြောင့်သူပါဆက်ပြင်တာနဲ့ကောင်မလေးပါဆက်ပြင်တာသွားဆုံပါတယ်။သူကရည်ချင်စွာနဲ့သူမကိုမိတ်ဆက်ပြီးတော့အရင်ပြောခွင့်ပေးလိုက်တယ်။ဟိုကလေစိတ်ပြောင်းမယ်ဆိုရင်ကျမအတော်နဲ့မိတ်ဆက်ပေးပြရစီလို့အရာ။သူကစိတ်ပြက်စွာနဲ့ကြွခနဲ့ဆုပ်သက်မိတဲ့အခါသူမကသူ့စိတ်တို့သွားမှန်းသိတာကြောင့်ပကုံးနှစ်ဖက်ကိုကြုံပြီးတော့တတပြရင်နဲ့ချက်ချင်းပဲလက်ထွက်သွားတယ်။သူကထွက်ခွာသွားတဲ့ကြောပြင်လေးကိုငေးပြီးတော့မျက်လုံးတွေကပါရဲမဟုတ်ပဲမျက်နှာချင်းဆိုင်က graphic design ဆိုင်လေးကိုရောက်ရှိလုပ်သွားတယ်။အဲဒီနောက်မှာတော့သူ့ကိုယ်သူတောင်ဘာလုံးလို့လုံးမိမှမသိတော့ဘဲနဲ့တိတ်မကြမီအချိန်မှာမောင်နဲ့မဆုံတွဲရဲ့အနည်းဆုံးစပွဲဝိုင်းမှာထိုင်ပြီးတော့တသက်နဲ့တကူမလုံဘူးတဲ့အလုပ်တွေကိုလုံးမိနေတော့တာဖြစ်ပါတယ်။ကျိုင်းကအကေပြန်ရောက်လာမယ့်အချိန်ကိုစောင့်ပြီးတော့ရင်တထိတ်ထိတ်နဲ့ထိုင်မရထားမရဖြစ်လို့နေတယ်။
ဒီနေ့ကြိုင်းလုပ်ခဲ့တဲ့ကိစ္စကအရင်နေ့တွေနဲ့မတူပါ။အရင်နေ့တွေကတော့ခပ်ပပလောက်တာဖြစ်ပြီးတော့ဒီနေ့ကတော့ heavy set နဲ့ဒီနေ့ဟာကဲ့ရဲ့ကောင်လေးနေုံမိုးရဲ့မွေးနေ့ဖြစ်တယ်။နေုံမိုးနဲ့ပတ်သက်တဲ့အချက်အလက်တွေရဖို့အတွက်ကြိုင်းအတွက်ကအပန်းမကြီးပါ။ဒီနေ့မှာတော့တပည့်တပန်းများစွာကိုလက်သက်မွေးထားသူ Orchis ကကြိုင်းလိုအပ်တဲ့ information မှန်သမျှကိုမရမကနှိုက်ထုတ်ပေးနိုင်သူဖြစ်တယ်။ဒီစီမံကိန်းစတင်နေတဲ့အချိန်နဲ့နေုံမိုးရဲ့မွေးနေ့တို့ရောက်ရှိနေတဲ့အချိန်တို့ကလာရောက်ပြီးတော့တိုက်ဆိုင်နေတာကတော့နေုံမိုးရဲ့ကန့်ဆိုးမှုတစ်ခုပဲဖြစ်ပေလိမ့်မယ်။နေုံမိုးရဲ့မွေးနေ့မှာကေကနေုံမိုးကိုပေးမဲ့မွေးနေ့လက်ဆောင်ကိုတောင်းဘာဆိုရာကြိုသိပြီးသားဖြစ်လျောင်းကေပေးတာထက်တာတဲ့လက်ဆောင်ကိုတောင်းစီစဉ်ပြီးတော့ပေးထားခဲ့ခြင်းဖြစ်တယ်။ဒီအတွက်ကေဘလောက်များရမ်းပုံမိကြပေါက်ကွဲမှာပါလဲ။ကေဖြစ်လာတဲ့မျက်နှာကိုကြိုင်းမြင်ခြင်းလွန်းလာတယ်။သိမ့်မကြပါပေါ်တီကိုအောက်ကိုကေမောင်းလာတဲ့ကားကခက်ချန်ချန်ထိုးရက်လာပြီးတဲ့နောက်ကာတကာစောင့်ပိတ်တန်ကြဲကြဲကိုကြားလိုက်ရတဲ့အခါကျိုင်းကအသာပြုံးပြီးတော့ပခုံးကိုတွန်းမိတယ်။အဲဒီနောက်ဖွင့်ထားတဲ့သချင်းကိုရမုနဲ့အတန်ကျဲလိုက်ပါတယ်။မင်းလေစားရတဲ့ငါရှင်ကိုခွဲငါမတီးခဲ့ဘူးမင်းချင်များလေငါချင်များမြန်မာရဲ့လေးချီပါအောင်လားနေမေတော်တော့ငါရင်တွေနာလာပြီနေလေးကယူမဆိုင်တော့ငါစိတ်လေးရင်းကုန်ခဲ့ပြီနေငါတချမ်းတယောက်ကိုနဲ့ချက်တွေအကုန်ပေးချာငါဟာနဲ့တန်ဖို့ချက်ကိုပို့ပြီးကိုကိုရဲ့သူပါအဆိုင်စီရဲ့တခြင်းကကေရဲ့ဟတ်ကိုဓာတ်ထိထွားစေတယ်ထင်တယ်။ကေကအချိန်ဘက်ကိုစုကနေလက်အကြည့်မှာတော့အချိန်ကအတန်ကိုလှန်တိုးပေးလိုက်ပြီးတော့မှကေအစိုးရပြပြန်လာတယ်။ဘာကြံခဲ့လို့လဲ။မကြံခဲ့ပါဘူး။အမလီရင်းနေပူလိုက်တာ။အင်းရဲ့ငါ့အတွက်ရေတစ်ခွက်ယူခဲ့စမ်းပါဟိ။ကေကလက်ကင်အုပ်ကိုဇပွဲဘော်ကိုပြစ်ချလိုက်ရင်ရနေ။ဆိုဖာဘော်ကိုအဝတ်ထုတ်တထုတ်ပြစ်ချလိုက်တယ်လို့အယုတ်ကျိုးပြက်ထိုင်ချလိုက်တယ်။ပြီးတော့အင်းရဲ့ခက်လာပြီးတဲ့ရေအေးအေးဖန်ခွက်အပြည့်ကြီးကိုတရှိန်ထိုးမော့ချပြက်လိုက်သေးတယ်။ကြည့်ပါဦး။နွေရာသီလည်းမဟုတ်ဘဲနဲ့ဒီဇင်ဘာလလယ်ကြီးထဲမှာဒီလောက်တောင်ရေငှက်နေရသလား။ရင်းနေဘလောက်များပူနေပါလဲဆိုပြီးတော့တွေးမိပါတယ်။ကေကရေကုန်သွားတဲ့အခါမှာတော့ခေါင်းကိုနောက်သို့လှမ်းကြပြီးတော့တပ်ပြင်းကိုဟင်းကနေချတယ်။တတလုံးအပူပင်အကြောင်းကြခင်စွာနဲ့နေလာခဲ့သည်မ။အခုမှပူပင်ခြင်းရဲ့အရာဓာရီကိုခံစားနေရပြီပေါ့။ကေကမျက်နှာချက်ကိုငေးမောကြည့်နေရနေပြီးတော့ကျိုင်းရဲ့ဘက်ကိုရုတ်တရက်လှည့်လို့လာတဲ့အခါမှာသူ့ကိုငေးနေတဲ့ကျိုင်းရဲ့မျက်နှာနဲ့ပတ်ပင်ဆုံပါတယ်။ကျိုင်းကကေကိုနားမလဲတယ်လို့တစ်ချက်ငဲ့ကြည့်ရနေ။ကေဘာဖြစ်နေရလဲ။အပြစ်မှာပြဿနာတစ်ခုများဖြစ်ခဲ့လို့လား။မဖြစ်ခဲ့ပါဘူး။မဟုတ်ပါဘူးကေကိုကြည့်ရတာတယောက်ယောက်နဲ့အဆင်မပြေဖြစ်လာတဲ့ပုံပဲဒီအချိန်ဟာကေအိမ်ပြန်လာတဲ့အချိန်လည်းမဟုတ်ဘူးလေဘာဖြစ်လို့လဲကေကိုဘသူကအယူလုပ်လိုက်လို့လဲကျန်ရာတီဗီကလာနေတဲ့တချင်းနဲ့စာသားအတိုင်းမေးလိုက်တဲ့အခါမှာတော့ကေကကျန်ကိုမျက်စောင်းထိုးပါတယ်တီဗီထဲမှာခုနကေနားထောင်ရတဲ့တချင်းကအန်ဆိုင်စီရဲ့အယူမလုပ်ပါနဲ့ဆိုတဲ့တချင်းကိုအပြည့်အပြည့်တီးဆိုနေရဖြစ်ပါတယ်ကေကသူ့ခံစားချက်နဲ့တိုက်ဆိုင်တဲ့တချင်းစာသားတွေကိုငေးပြီးတော့နားထောင်နေပါတယ်ရှိတမျိုး ქვენ ရတမျိုးနဲ့နင်လို့ချင်ရလို့တဲ့ငါကအယူမမဟုတ်ပဲနင်ဘာကြောင့်အယူလို့ချင်လဲနင်ငါကိုလက်မဖြည့်နဲ့သွားစမကွာလေးတွေရုပ်ဤပြီဟေးဟေးနင်ငါကိုအယူမလုံးနဲ့ကေကတချင်းကိုဒေချာနာထောင်ပြီးတော့ခေါင်းတဆက်ဆက်ငိမ့်ကတချင်းနေရာလဲနော်လှည့်စားခံရတာနဲ့အယူလုပ်ခံရတာနဲ့ပျော်ရွှင်ကြီးနူးရတာကိုမရှိပါလားတိုက်ဆိုင်နေပေါ့ကျိုင်းကအဲ့ဒီစကားကိုစိတ်ထဲကနေကြိတ်ပြောလိုက်တာဖြစ်တယ်တကယ်အပြစ်မှာတော့ဩခေကလည်းတကယ်အချက်မှာရောပျော်ရွှင်ကြီးနူးရတာမျိုးရှိလို့လားအခုခေတ်ကောင်လေးတွေကလည်းအဆိုင်စီတချင်းနေရာလိုပဲလူကိုအယူလုပ်ချင်နေတဲ့လူတွေကြီးပဲလေနင်ရောအဲ့လိုအယူလုပ်ခံခဲ့ရဘူးလားကျိုင်းကခေကိုပြုံးပြုံးလေးလှည့်ကြည့်လိုက်ပြီးတော့ဟွန်းဟွန်းကျိုင်းကသူများကိုပဲအယူလုပ်တာဘလို့อ๋อตูเมียวก็ไปลุกตัดตาวะซูเกเลติดาเวจ้างอ่ะบลูเมงกะเลเลซูราออเกเยญะลงเนมาตูมะซูบิเมงาแทตอบาลาเฮซอเรอะเยยองนี่ဖြတ်တန်းသွားတာကိုจ้างကအတိချာပဲတွေ့မြင်လိုက်ရတယ်เกจ้างပြောထားတဲ့ကိစ္စဘယ်လိုလဲဘာကိစ္စလဲอ๋อเกကိုจ้างရဲ့မိတ်ဆွေတယောက်เนี่ยမိတ်ဆက်ပေးမယ်ဆိုတာလीဟာနင်ကလေဟာရှောက်မလို့စမ်းမနဲ့နင်ကဘယ်ရအတိုးကြီးတွေเนี่ยမိတ်ဆွေဖြစ်နေရပြန်တာလဲကျိုင်းကဒီလိုကြပြန်တော့လေ Colin Farrell နဲ့တူတဲ့ Camomile Style ရှိတဲ့ပုဂ္ဂိုလ်ကြီးဘက်ကနားလို့သွားတယ်။ KR များသူများကိုအတိုးတွေပါပြောနေသေးတယ်။ဟွန်းကို့အတော်မို့မပြောချင်လို့ပါ။ပ
bahama tu imah hobi no, kita dah ngelai home, esyam mai dah, tapi boleh kau ni, terkalah berdua cipah kiri, no, terus ama, jauh jauh yo segong yang ni teh, kiri apa jauh, caya mekong pentuari, segong ni, kiri beruang jauh jauh yo segong tuara le, balai, kiri lain ni kau ni silo lah, masih bau ha, tapi emah pun ni aro, kiri no, caya di terkalah pun lara, kiri bongsan ni tiba hobi cium. ऑगस्ट ने लेम चियो के कुराने लोगा यो सही कोनी ये ठाने वारी पियन याले चाइन्टी को मिशियो ला चाइना डलो बियोलाई जे एकामारो के या चाइन ओटु विजाने निजी वारी के डलो पियन यागो नियारो ले चाइन से मकामा चाइना नयो मुझे सही निद बोधारी को तीजा स्वा एके मक्कत दिलो डलो लो के यारा का मैं यो मै Jangan lo, kini naya umogo. Atas seni kualiti yang muda kure nede, tapi mahu tulu je mepi pare. Kita hobo gaji to men seni pi tuahe, pelau dang kangli melai. Bebek ama biasa amasi roba. Tuto dini ama jangan takut jen senza amaga. Pogo jia kyo naya umoye cedu pi ti tuah kenyo. Tini naya lau la. Jangan adopsi kyo pogo jine mesa pi ye. Tercinga naya umone pada kedu pi mami tuah naya la. Mami jalan, mami naik naik. Kita yoi ale, terkau tui buye. Mereka dua jadi asam yoi ama mahoda. Aku lolo semaroh. Ngasih dia tiga lom jauh caya. Kita, caya dua tiga dah suah kalai dia kau. Kita caya bagu taya leci lo lari. Caya atau kau washu piok karena gugu memet halai dia. Kita aku pilih dia pertama. Nalom dah yoi aki samhola. Nih lolo dia le. Jilopian mini pun tanya no, how ni lom how lagi? Jika saat ini kekerekan sama mahup lagi ye, asa ayah senpini ye kiri bawa ma, si sosia si lom jazia riu, ini ti telabu sura, jika sama ribe si amala, kiri bapa jatuh nari cuni ale, cai bapa kuni pi hamle, kia naujau tu me tarigo, mati suane cai lekligo, aku dji pinye sokan lolari. Jisu temari cai, aku lom lu adi bau, ni kuni lure cincalu sen piawa me. แกงาตัวน่าเลี้ยงไหมใจอ่ะเขาเนี่ยพี่อะไรกันมาหรอแกอยากเนี่ยตาเรศเลี้ยนี่เนี่ยเองบอกจะกูพี่เนี่ยสวาดจะลุตัวเรศใจอ่ะแกอยู่เลี้ยงไรเงี้ยนี่อันนี้พี่อ่ะเป็นแต่จะเช็คกูใช่ไหมเอ๋แกจะลูกแข่งซ้อนยาระกูมีน้องเลยใจอ่ะเสียมากมาใจอ่ะนายยงโมกูตีสิลีลาพี่อ่ะออกิสเนตเทปี่อ่ะสุนิบุรุลูลาบิลุสีเทกะดีท่าไรไป ลูกตาจังกูจะเวจูนี่บีบเช็ดกี่อึดวะกูจูนี่อะไรเช็คกะเส้นมันสูงเงี้ยเนาะกี่อุ้ยเส้นตาสีจันเนี่ยสีดำไปสีเกวารีตอนเมื่อกาฟงนับแต่ชั่วโมงในแฮมจูบีออกมานายกูจะชัดจีบีออกแล้วก็เปลี่ยนยังไงเดย์เอเชียงกาคนนายทุกการีนี่บีบเช็ดไปไม่สวยไม่กี่เรื่องเดียวทั้งกูฟงเสพตีน่าจันเนี่ยเอเชียงกามาหูตีบ้างตัวต่อตัวแล้วก็ป้าเจ้าชีดงชีจับเช่นนี่เลยสุรากรอตัวกูดูไม่ตีบ้าง ตัวเบย์ไม่อยู่ตาตัวโมล่ะตัวตัวกูดูรอยอยู่ตาเรื่องเทนดูเพื่อใจทำไมแม่ตัวมาตัวมาสูเรจ่ายเงินยาวสูเรนั่นเป็นเส้นเส้นทุกทุกเส้นกามาลีเทงกูตัวฟงเส้นชนิดรอดเก็บไว้เพื่อไปฟงที่จะขาข้อสูเจงอ่ะตัวแบบกับทำมาอุ้งซ้อนสัดเองข้อสูเจงเพื่อไปรอไอเจนจะขากรอตัวมาสัดเองข้อสูเกี่ยวกับเพื่อใจตัวทุกทุกเส้นสามนิดรอเบย์เนี่ยตัวมาเอฟงนั่นแบบจะชูกูขัดตัวเบย์ในชาลัยใจตีมาจากเกมเมย์ไล่เว้นตัววารี Hello, kau bah, kau bayar tuan le. Tuma apa jauh tua masih belum ni nak bah. Di lo shunan aku ponsel ni jauh le. Tuga tuma ni sekarang apa yang aku sejak dah apa yang macam ni terjadi. Kau la, kau ah dulu saya jauh tuan. Ha, besar tuan lagi dah le. Tua way umah we, poni lo macam jauh di bawah no. Kau kau, air lau memori bo. Ari kau ah, naya mah panie sini kerjiu memori apa. Tuma abjad jauh tua atau mata naik meja ha si mili, cizan, raja untuk cenglong kau naya gol lelai show ni awo, Emily, ti pemiam ni bane, cenglong lo pion ni amu, eljali di sini kerja jiu wetar aw, ti mau na, bayi malam itu amnya kade, tuma abjad jauh tua naya masih di sini kerja gol yang yang biasa sami tari, ha, balu amnya kade le, tu nyala ramana lu rala. Manalolo biar ramu hau bau, tetapi ini soal lain. Tercuah, yang biu biar ni apa? Sehingga jiu wenai mencuani dulu be. Kau nak kau jiu la? Jiu eh? Tumaga masai macam jantir eh kama tua kadudu si mi bari. Tasyo kau mungkin kadebo. Naga kau kadaba luar macam bubo. Oh, dana bubo ikhore kau ada special rendang tebi thala. Hau de, jai la.
သူကသူမရဲ့ဖုန်းကိုပြင်ပေးဖို့ယူထားတဲ့အချိန်တုန်းကသူ့ဖုန်းခေါ်တဲ့အတွက်တိတ်တက်မိတဲ့တခြင်းလေးတစ်ပိုင်းတစ်စားကိုထည့်ပေးလိုက်တာဖြစ်တယ်။သူကသူမထံကိုဖုန်းခေါ်ရင်အဲ့ဒီတခြင်းနဲ့ဖုန်းမိတဲ့ထွက်ပေါ်လာမယ်။တခြင်းကလက်ချင်းအစိုးရရှယ်ခီရာရဲ့နာမည်ကျော်ဝယ်နေပါဝယ်နေပါတခြင်းရဲ့အစာလေးဖြစ်တယ်။ကြိုက်တယ်ပုဂ္ဂိုလ်ရတော့တခြင်းထက်လူကိုပိုကြိုက်မယ်
တဟာဟာပဲအော်ရင်မိတယ်ရှက်ကီယာနဲ့တင်သားလုပ်ပြီးကားတဲ့အကကကဘာတဝန်းလုံးမှရှိတဲ့ကိုကိုကာလာသားတို့အကြိုက်ဖြစ်တာမို့သူကလည်းမညာစရန်ဝင်ခံလိုက်တာဖြစ်ပါတယ်ဟုတ်တယ်လေလူကဒီတိုင်းဆိုဘာကြိုက်เสียရှိလဲအဲ့လိုကားတဲ့ဘိုးဆိုတာမနေမနောလေ့ကျင့်ထားတာသူရဲ့ကားတဲ့ပညာကိုအပရီရှိတ်လုပ်တာပါအမလီစိတ်ထားကောင်းကြီးပါလားအခုဘာလုပ်နေရလဲစမလားသူကဗဇက်မဖွင့်မဲ့အင်းဟင်းလို့
ตัวเนี่ยมันก็ไปอ่ะซึ่งใจจะตายดิฉันมาไล่ยังไงก็ได้สิอีจันนี่ไปอ่ะแค่จะตัดตัวเดียวพอหรอแล้วมาเวแค่จะลุกกลางดวงใจมาตัวมาก็อีซีซีไปกูเรียกจริงเลยจริงเหรอกูตัวเป็นแบบว่าจะไปเมื่อที่นี่หาตัวมาชุดตัวมวยนี่เพื่อเด็กน่าจะชุดเนี่ยเป็นมวยนี่เลยชุดตัวจวนมวยนี่ละสองดังปูปีทางเกเรตัวมาก็เดี๋ยวเราเนี่ยมีมาได้สิสวัสดีกว่านี่มาสบายตัวสานาสวานเนี่ยด้วยนี่มีเกล้าเพื่อเด็ก แต่แกลุงยาตัวมาจะอยากเจอกูวันนี้นี่แกจะสวยเนาะตัวก็พี่มาเนี่ยตีไปบุเสกุชิเกวารีอะคือว่าตัวยังมูลาจุยกาจังคือมาแบบยังโบราณเลยทีตัวมาเห็นแต่งก็ผู้สวยวันนี้มุดสักลีจังมาปอบ้าวจะอายผู้สวยพี่อยากวันนี้นี่ยามเอลูเลมสโลว์ว่าทำไมไม่ทำยูโรทำยูบาเวมาเอาผู้ลีไอ้ลูกยูเชนจีเนี่ยฟงพี่อ่ะจ้าล่ะอ๋อตัวอะไรแค่ซาบินี่เบียมีฟงพี่อ่ะนี่เหรอตีมันจีโร่บ่ทีนี้ก็เลยจะมาตีมันใจเด็กกามูบ้า ใจเนาะฟงมาเปียวบ่เข้าใจฉันนายมาเปลี่ยนเสื้อไอ้ลูกเปียวไหมถ้าพี่ยี่สิบสี่เนาะตัวอะไรไม่กงอบายมาเข้าไปไม่มีตัวรับเช่นเดียวตัวตัวมาก็ไปยังไงเราไม่ได้ไปเช่นที่บ้านเลยชีสอะไรเลยไอ้ลูกไปลงมาไปไอ้เราใส่สุดตัวเนาะสู้เลยมันจะไหนอยู่เลยกูใส่มาไปกี่สายอยู่ไม่รู้เราเปียวอังอีทามเลยเฮ้ยจงรู้ที่คู่เปียวเปล่าไหมกูเรียกกาจังยี่สิบเนี่ยจะเก็บยาตัวปูเลยเนาะจะลูกกี่สายอยู่จะเก็บชีอะไร จะเกี่ยวชีอาบ่จะมาตั้งเงี้ยจะได้ยาวไปฮะตั้งเงี้ยจะยังกังลีบ่ตัวตู้กังมาลีสิวอันนี้ฟงเซนิจารีแสดงเชียงอะไรคนนายทุโรมาเสดะฮีจานเนี่ยเปล่าสุรเลยเนื้อส่งจะนายเล่าบ่อะไรกังมาลีอาเชนายจะมาเสดสุรกังลีเนี่ยกวนใจยอลีกังลีอาเลยตัวกุริยากาลาอุจิมจิวบ่ตัวตู้แสดงเนี่ยเสียงสมาบ่เลยน้าส่งกังลีอาตัวเนี่ยกุริยากาจะคู่คู่ช่วยสุรเนี่ยกังมาลีอาเลยจะเล่าดาวมีเจเนตุเปียไม่หาสุบิโอเปียจ้าไปเลย มาเลยน่าชิลูดาจ้าเลยเนาะถ้าว่าจะมาทุ่งเสน่ห์กี่สาวไปเที่ยวไปดูได้เลยแต่เนี่ยปู่กูอยากจะมาสิวฟงเสด็จพักกี่สาวเลยตัวก็ยกที่เย็บผ้าเปลี่ยนเปล่าไม่มาตีเพื่อตัวเลยถ้าว่าตัวมาก็ใช่ไม่เห็นเนี่ยไม่ตัวอยู่มาละจะมาเลยดูไปขนาดขนาดเพื่อเด็กแต่ไงจะเนี่ยฟงเปล่าเลยโอ้ฟงสาวเปล่าเนี่ยเที่ยวเนี่ยเที่ยวน้าเปล่าเลยจ้าหรอแต่แกจะเก็บเปล่าเสียชีวิตไม่ตัวอยู่มันเนี่ยเสียใจอยู่อะไรไอ้ลูก
ငါနဲ့ချက်ချက်ပြုံးပြီးတော့ခေါင်းအတားရမ်းမိတယ်။ကျန်ရဲ့သတိတရားနဲ့မွနီနဲ့ဆောင်ဖို့ခဲ့တဲ့မင်းကြီးသားကိုဒီအချိန်မှာမင်းနည်းနည်းလောက်တောင်သတိမရဘူးလားလို့ရှင်နေရပဲမေးလိုက်မိပါတယ်။တတိယပါပဲ။ဟိုမင်းတိကျန်ပါမလားမသိဘူး။ဘာပြောမလို့လဲ။နေုံမိုးရဲ့အကြောင်းမှာ။ဟမ်တူကြောင်။သူဘာဖြစ်လို့လဲ။ အခုလိုကြတော့လေသူမပုံစံကအလန်တကြာတိကျနေတဲ့ပုံစံမျိုးဖြစ်တယ်။နေုံမိုးကိုမေးထားပြီးတော့အခုမှသတိရလာတဲ့အတန်ဖြစ်တာမို့သူကနားမလည်နိုင်အောင်ပဲဖြစ်ရတယ်။ဒီနေ့နေုံမိုးကိုဗတ်ဒီပရက်ဇန့်ပေးခဲ့တယ်မလား။ဟုတ်တယ်။ဒီနေ့သူ့မွေးနေ့လေ။ဒီနေ့ကော်ဖီဆိုင်ထဲမှာသူတို့ဆောင်ရွက်ပြဿနာတက်တယ်။ဟုတ်လား။ရှင်တွေ့ခဲ့လို့လား။တွေ့ခဲ့တယ်။ကိုနဲ့စပွဲချင်းကဲ့ရဲ
ခဲ့ပါတယ်။ဒီလိုကြတော့လေသူ့စိတ်ကလက်ခံနိုင်စွမ်းသိပ်ပြီးတော့မရှိပါ။ဟွန်းသူဘာဖြစ်နေပါလဲ။ပြဿနာတက်တယ်သူတို့ဝင်ထိုင်ပြီးပြီးချင်းပဲအဲ့ဒီဆိုင်ဟန်ကောင်လေးကမင်းရဲ့ပါဆယ်တို့ကိုတွားပြီးတော့အဲ့ဒီမှာစဖြစ်ကြတော့တာပဲလေ။ဟိုမျိုးသမီးကအကောင်လေးကိုလည်းမေးတယ်။နောက်ပြီးတော့စိတ်ဆိုးပြီးတော့ထထွက်သွားတာပဲ။ကောင်လေးကလည်းနောက်ကလိုက်တာပေါ့။အဖြစ်ပြက်ကတော့အဲ့ဒါပဲ။သူမကအော်တလုံးပဲရေရွနိုင်နေအခုကျတော့လေဖုန်းဆပြောတော့ကအတန်နဲ့ကွာခြားထားတဲ့သူမရဲ့အတန်လေးကြောင့်သူကရင်ထဲမှာတမျိုးပဲခံစားသွားရတယ်မင်းကိုပျော်ရွှင်စေချင်တဲ့ကလေးရဲ့လို့ရင်ထဲကတိတ်တိတ်လေးပြောလိုက်မိပါတယ်
ไม่อ่ะตัวนี้เอาโก้มาเกวี่ยงเกวี่ยงเมลุมีอาสงเพียชาล่ะใจเสียงยาวตัวมาก็มาที่นายดีเป็นเนื้อเส้นนี่เลยจี้อะไรหรอตัวมาหาเล่าตาเล่าในเบื้องเมื่อสงเพียเจ้าโก้ดีดีจะจะชามันทานนายดีบุลุเทียร์เลยจะมาเส้นร้านนี่รู้ไหมเส้นร้านนี่รู้ไหมสุราเป็นเส้นร้านนี่เอาเปล่าหรอวะที่เราพี่บงเท้าโตตัวมาหากูกูกูรอโตยงจิมุชิดูเดียวสุราตบอบอย่างเลยตัวมาตาเล่าเย็นปามาสูบเพียนายเนื้อสุราเขยุเจ้าท้าบงมีเพียปารี นายโยมว่าเมื่อสิบปีแล้วเลยไม่รู้มีอะไรทารุล่ะจะมาไอ้เราดอกได้ไม่มีหรอกตัวนี้เอาก็เดียวกูเดียวจะเก็บชนิดจ้าวิสัยอะไรเช่นเช่นโอเมนเคยยังรู้ละใจเสียงยาวเอ๋ตัวมีอะไรเดียวเคยยังมาไม่จับบุล่ะตัวมาเช่นอ่ะเรื่องนี้มาไล่เด็ดแต่เพียงชาติจริงจริงอยู่จ้าลายอะไรขณะจะมาหรอจะมาอะไรเคยยังมาไม่จับเปล่ากูจะมาเพียงเส้นทางนี้สุราเลยอะไรเคยยังมาจับจ้าเถอะถ้าจงได้ยาวเยสิเช่นตามูเชี่ยวเรื่อยจะเพียงเส้นทางนี้อ่ะวะ เนเน่ปูเปียวยาเอ็นอ๋อเนี่ยเอาสลงเงี้ยฉันตามูปอเชื่อเชื่อเชื่อแม่มากูจะได้รู้เยสิฉันตามูไปช่วยยาเอ๋ทีโลโซเมียเนี่ยโยโม่จะเก็บชโลปอตัวมาเราเปลี่ยนแบบที่ว่าตัวเราไม่พีดอเลยไอ้ลูกเป็นอะไรยารามูตัวเสมาไม่พีดอว่าทีโลเน่จะช้าทุยาลีว่าสกาวริโกเนี่ยเงี้ยเปียวโซเปียเนาะเนี่ยเอาตาฟงชาเลยจ่าเอ๋ตัวก็ตัวฟงเนี่ยมาเทติงท่าเอ๋ตัวมาอยากจะปงลีโกพูนจีเนี่ย คนไหนหลุดตัวลีโนเซมิเดย์ที่เขามาเลยหาตัวเยสเซเวนซามูริโกบ้าจังเนี่ยอารมณ์สวยสางเต็มไปทางไหนอะไรแล้วเราจะมารอตัวอะไรเอาพี่ทบทวนถ้ามาเป็นลูกส่งพี่มาเลยสุราโกตีเจนี่เดย์ตัวมาเอ็งส่งพี่เช็คกูไปเซเวนซานี่เกล้าพี่ไปใช่ยังกับผัวมาเซงกิ้งกูกูแม่เนี่ยหัวจะเช็คจีบีอ๋อเซนจีเย่ลาลุสิสิไลเดย์ อะคุจิมาใจยังอดทนยาวเพียดเจอโอเคในกีดังใจอุ้มไม่มีความลำติบ้างไอ้เจ้าใจยังแค่เช่นเช่นสเปนเนี่ยจู่สปอร์ชันเนี่ยบางมีกูด่าสุดสมีเวสซาจะดูเพียบีอ๋อยันอามาเลยบางมาเป็นเส้นเชต้าเจมชีดูเพียดเอ้อคุปองอารอใจยังคุปองกูแม่เนี่ยน่าสงจีบีอ๋อยี่จันใจกูมีตีปีก้าวหวานในสไลด์เอ้เส้นไลน์เช่นเช่นแม่ป้าวินเซียนลุริกาควจีควจีเลวจ้าบีเม่ใจยังตีปีอ๋อก็อยู่ไซมันนี่บ้างกูสไตล์เนี่ยกูแค่ดีดีเบชาวลาเกเร่ช่วยโอยังคุย
ဝင်ရှိနေဇာယပုံစံကငကွာအရေးရှိရှိကိုသုံးလမတောက်စီးထားတာကြောင့်ခြားပြထားတယ်လို့ထင်းထင်းကြီးကိုထွက်နေပါတယ်။ကျွေသားလိုတောက်ပြောင်အောင်လိမ့်ချေထားတဲ့မိကက်ရောင်စုံဆန်းဆန်းပြားနဲ့ဗစ်တိုးရီးယားမျက်မှန်လှဲပင်လောက်ကိုတက်ဆင်ထားတဲ့ဇာယပုံစံကိုပင်ကိုပုံစံနဲ့နောက်တစ်ခါထပ်တွေ့ရင်တော့သိပြီးတော့မှတ်မိနိုင်စရာမရှိဘူးလို့ထင်ပါတယ်။ဇာယကမျက်မှန်ကိုတစ်ချက်ပင်လိုက်ပြီးတော့ပခုံးကိုတွန်းပြီးနေုံမိုးရှိနေတဲ့ဆိုင်ထဲကိုမှန်တကားကိုတွန်းဖွင့်ပြီးတော့ဝင်လာခဲ့တယ်။ကျိုင်းတွေးကျင်နေခဲ့တဲ့နေုံမိုးကိုချက်ချင်းမတွေ့ရသေးပါကျိုင်းနဲ့မတိမ်မရင်ရှိတဲ့လူတယောက်ကသာတခုခုကိုရေးချွနေရကနေမော့ကြည့်ပြီးတော့ကျိုင်းကိုမြင်တဲ့အခါမှာတမျိုးဖြစ်သွားတယ်ဂလန်ဂလာနဲ့ငှက်ကြီးဝင်ပေါ်မှာရုပ်ပေါက်နေတဲ့ကျိုင်းကိုတော်တော်နဲ့စကားမပြောနိုင်သေးဘဲနဲ့ငေးနေတာကြောင့်ကျိုင်းကချောင်းတဟက်ဟန့်လိုက်တော့"ဩထိုင်ပါခမကျွန်တော်ဘာကူညီပေးရမလဲ""ဟိုပါအလုပ်အချင်လို့ပါ""ဟုတ်ကဲ့ပြောပါခမ"အဲ့ဒီချိန်မှာပဲနေုံမိုးကအတွင်ကန်းထဲကထွက်လာတယ်။ကျိုင်းကနေုံမိုးကိုမြင်တဲ့အခါမှာမျက်မှန်ကိုအနှဲငယ်ဆွဲချပြီးတော့ကြည့်တယ်။ကျိုင်းရဲ့အရှိရလူကလည်းကျိုင်းကြည့်ရအောင်လိုက်ကြည့်ပြီးတော့ကျိုင်းကိုဘလို့ပါလဲဆိုတဲ့ပုံစံနဲ့ပြန်ကြည့်တော့မှာပဲ။ကျိုင်းကလေချောင်းကိုတစ်ချက်ရှင်းပြီးတော့"ဟိုဒီလိုပါ။ကျမလေးကဗျာစာအုပ်လေးတစ်လုံးလောက်ထုတ်ချင်လို့ပါ။အဲ့ဒါကဗျာလေးတွေကိုဒီဇိုင်းလေးတွေအယုပ်လေးတွေနဲ့လှလှပပပေါ့။အဲ့လိုမျိုးလုပ်ချင်ပါတယ်။အဲ့ဒါအဆင်ပြေနိုင်မလားလို့ပါ"""ဩကဗျာကဘယ်နှပုတ်လောက်ရှိမလဲခင်ဗျ။ဆယ်ပုတ်သေးပါ"ဟုတ်ကဲ့ဒီအမကဘလို့ idea မျိုးဖြစ်စေချင်လဲကိုစဉ်းစားထားတဲ့ idea များရှိလာလို့ပါကျမလားကျိုင်းကနှစ်ထင်ကိုကုတ်ပြီးတော့စဉ်းစားသလိုနဲ့နေုံမိုးကိုလမ်းရှိုးနေပြန်တဲ့အခါမှာတော့ရှီယာလူကအချိန်လေးကိုရိမိသွားဟန်နဲ့နေုံရေးလို့လမ်းခေါ်ပါတယ်နေုံမိုးကအနားကိုရောက်လာတဲ့အခါမှာတော့ဒီအမကိုလိုအပ်တာကူညီလိုက်ပါအောင်ငါကိုအောင်ဝင်းစီကိုဖုန်းဆက်စရာရှိနေရမေ့နေလို့နေုံမိုးကခေါင်းငိမ့်ပြပြီးတော့ကျိုင်းရဲ့အရှိမဝင်ထိုင်ပါလေ။ကျိုင်းကလဲဘေးမျက်မှန်ကြီးအားကိုနဲ့မျက်မှန်အောက်ကနေပြီးတော့နေုံမိုးကိုအသေးအံရှုစားလျက်ရှိနေတယ်။ဒါဟုတ်လဲသူကရိမ့်မိဟန်နဲ့အနီးကပ်နေရလဲရှိပါတယ်။အနီးကပ်ကြည့်တော့မှနေုံမိုးဟာအေးအေးဆေးဆေးနဲ့နူးနူးညံ့ညံ့ရှိတဲ့ပုံစံဆိုတာကိုသတိပြုမိပါတယ်။ကိကိုခြုံစားပြီးတော့ပိုင်းလုံးလုံးနေတဲ့ပုံစံမျိုးလည်းမတွေ့ရပါ။ဒါပေမဲ့မြင်လိုက်တာနဲ့တော့ကိထက်ငယ်ရွယ်နှုတ်နေနေတဲ့ပုံစံရှိမှန်းလူတိုင်းကရိမ့်မိနိုင်ကြပါတယ်။ကျိုင်းထက်တောင်မှနှစ်နှစ်သေးပဲကြီးရဖြစ်ပြီးတော့မသိရင်ကျိုင်းနဲ့ရွယ်တူတောင်သူကထင်ရပါတယ်။အမကြာလာတဲ့အခါသူကတောက်မခံနိုင်တော့ဟန်နဲ့ကျိုင်းကိုခေါ်ပါတယ်။ဒီတော့မှကျိုင်းကခက်မမက်ရှုစားနေတဲ့စတိုင်ကနေအသက်ဝင်လာသလိုလှုပ်လှုပ်ရှားရှားဖြစ်သွားပြီးတော့ဘာရဲမဟုတ်ပဲမျက်မှန်ကိုပြင်မိပြန်တယ်။မောင်လေးအေးဟုတ်ပါဘူးဟုတ်ကဲ့ဟုတ်ကျွန်တော်ဘာကူညီရမလဲခင်ဗျ။
ဟိုဟိုဟာပါကျမလေးကပြာစာအုပ်လေးတအုပ်လောက်လုပ်ချင်လို့ပါဒီဇိုင်းလှလှလေးနေလေအဲ့ဒါဒီမှာအပ်ချင်လို့လေအော်ကပြာကဘယ်နှပုတ်လောက်လုပ်မှာလဲတကယ်တော့လေဒါကွန်ပျူတာစာစီရဲ့နေရာတင်လဲပြီးပါတယ်ဟွန်းကျမဒီမှာပဲလုပ်ချင်တာပါခမကျန်းရဲ့စကားကြောင့်သူကလန့်သွားပြီးတော့မှဟုတ်ကဲ့လို့တုံတုံလုံးလုံးနဲ့ဆိုပါတယ်။နေုံမိုးကလောလောဆယ်ပြဿနာတွေကြောင့်မျက်နှာမှာအရင်လိုလန်းလန်းဆန်းဆန်းသိမရှိဘဲနဲ့တမျိုးနွမ်းနေပုံရတယ်။ဒီကြားထဲမှာငှက်ကြီးဝင်ပုံမှာတယောက်ရဲ့အာမနာရှာမကျိုးဒရဆက်ကြီးနေပုံကိုလည်းခံရပြန်တဲ့အခါအတော်စိတ်ကျဉ်ကျက်နေပုံရတယ်။ဂျိုင်းကအဲ့ဒီတခုကတော့တကယ်စွမ်းပါတယ်။လူတယောက်ကိုတေချာစွာအကဲခဲရမှာဘာပဲဖြစ်နေဖြစ်နေသိပြီးတော့ဂရုမစိုက်တတ်ပါ။တစ်ဖက်လူကသာတေလူအောင်အနေခံနေတတ်ပေမဲ့ဂျိုင်းကတော့အေးစီပဲဖြစ်ပါတယ်။ဟိုဟိုလေကျမရေတစ်ခွက်လောက်တောက်ချင်လို့ပါသူကစိတ်ညစ်လာပုံကိုစွဖြောက်ထားရတဲ့မျက်နှာနဲ့ခဏလေးစောင့်မှဆိုပြီးတော့အနောက်ထဲကိုဝင်သွားတဲ့အခါမှာတော့ဂျိုင်းကထိုင်နေရာကနေထရက်ပြီးတော့ဆိုင်ကန်းထဲကိုဟိုဒီဒီဝေဝဲကြည့်ရှုမိတယ်ဆိုင်ကမကျင်းမကျယ်ဆိုင်ကန်းလေးဖြစ်ပါတယ်သူ့အနေနဲ့သူတသက်ရက်ထားရှိပြီးတော့သူ့အတိုင်းတာနဲ့သူတော့မစိုးဘူးလို့ပြောလို့ရတဲ့အခြေအနေပဲဖြစ်တယ်ဂျိုင်းကတနေရာကိုမျက်စိရောက်သွားမှာတော့နေရာမှာချိတ်ဆွဲထားတဲ့ပြက်ကြိန်လေးကိုလှမ်းမြင်ထွေးလိုက်ရတယ်ပြက်ကြိန်ကမထူးဆန်းမိမဲ့ပြက်ကြိန်ပေါ်ကဓာတ်ပုံရှင်ကတော့ထူးဆန်းလို့နေပါတယ်ဓာတ်ပုံတွေကကြပြဆန်းဆန်းရိုက်ထားတဲ့အမျိုးသမီးကဂျိုင်းရဲ့အတော်ကေဖြစ်ပါတယ်အမဂျိုင်းကဓာတ်ပုံကိုငင်းနေတုန်းမှပဲသူကပြန်ရောက်လာပြီးတော့ရေတခွက်ကိုယူလာတယ်အဲ့ဒီအချိန်မှာပဲဂျိုင်းရဲ့မျက်လုံးတွေကအာယုံရနေတဲ့အလားလမ်းမဘက်ကိုအကြည့်ရောက်သွားတဲ့အခါမှာကားတကားဖွင့်ပြီးတော့ဆင်းလာတဲ့ကေကိုလှမ်းမြင်တွေ့လိုက်ရတယ်ဖရဲသခင်အခုမှပဲကျိုင်းရဲ့ကောင်းမှာအတုချုပ်လာခဲ့တဲ့စပင်လေးအားလုံးအပေါ်ထောင်သွားသလိုခံစားသွားရတယ်။ဖရဲဖရဲတိတ်မကြခင်မှာကေတယောက်ဒီဆိုင်ထဲကိုဝင်လာတော့မယ်။အဲ့ဒီချိန်မှာကျိုင်းကိုတွေ့တော့မယ်။ကျိုင်းဟာဘလောက်ရုပ်ဖြတ်ထားတယ်ပဲဆိုဆိုဒီရုပ်ကိုငွေကလေးကချီပိုးပြီးတော့ထိန်းချောင်းလာခဲ့တဲ့ကေကကြကြာနဲ့စိတ်စိတ်ကြည့်မယ်ဆိုရင်တော့ဘယ်နည်းနဲ့မဆိုမှတ်မိသွားနိုင်တယ်။ကျိုင်းဘယ်လိုလုပ်ရမလဲ။အခုချိန်မှာထွက်သွားတယ်ဆိုရင်လည်းကေနဲ့ပတ်ပင်းဆုံမှဖြစ်တာကြောင့်ကျိုင်းကအချွေးပြန်လို့လာပါတယ်။အဲ့ဒီချိန်မှာပဲကျိုင်းရဲ့ကောင်းတဲ့ကိုအကြံဉာဏ်တစ်ခုကလေခနဲဝင်ရောက်လာပါတယ်ဟိုဟိုဟိုကလေရုတ်တရက်ကြီးဘိုင်းနာလာလို့အဲ့ဒါလက်ထရိန်လေးသွားကြင်လို့ပါရှင်ကျန်းရဲ့ညောင်နာနာဆက်ပြေးပြေးအတန်ကိုသူကစိတ်မောတဲ့အလားစိတ်လျှော့ထားတဲ့အလားတော့မပြောတတ်ပါတပြင်းတစ်ခုကိုမရေမရာချပြီးတော့နောက်ထဲကိုညွန်ပြတယ်အဲ့ဒီနောက်မှာတော့ကျန်းကနောက်ထဲကိုခက်တုတ်တုတ်ပြေးတော့တာဖြစ်ပါတယ်အဲ့ဒီချိန်မှာပဲနေုံမိုးကို surprise check လာလုပ်တဲ့ကေကဆိုင်ရဲ့မန်တကာကိုတွန်းဖွင့်ပြီးတော့ဝင်ရောက်လာတယ်။နေုံကကေကိုမြင်မြင်ချင်းပဲအံ့ဩသလိုစိတ်ရှုပ်သွားတယ်။ဘာကြောင့်မှမပြောတတ်ပေမဲ့ဒီနေ့အဖိုးတော့သူကံမကောင်းတော့ဘူးထင်ပါတယ်။ကေဟာတဝင်းကြောင်ပါတယ်ဆိုတဲ့မိမတို့ထပ်ပင်စေစားလောက်ကိုတဝင်းကြောင်သူဖြစ်လျောက်အခုလောလောဆယ်ဘသူကလှုပ်ကြံဖန်တီးနေတဲ့ပြဿနာတွေအတွက်တော်တော်ရန်လှုပ်ပြီးတော့တဝင်းကြောင်နေရဖြစ်ပါတယ်။ဘလို့ပဲရှင်းပြပြမယုံပါဘူး။တစ်ချိန်လုံးပဲသူ့ကိုဖောက်ပြန်ပါတယ်လို့ဆွဆွဲနေရဖြစ်ပါတယ်။ကေဘယ်ရောက်လာလဲသူကမျက်နှာချိုသွေးပြီးတော့မေးလိုက်ပေမဲ့ကေကတော့ခက်တီတီပါသူ့တကူလုံးကိုတရက်ခန့်ကြည့်တယ်လို့ကြည့်ပြီးတော့ဘယ်ရောက်ရောက်ပေါ့လာတာတောင်မှမင်းစီကိုချုပ်တင်ပြီးတော့အချောင်းကျနေအောင်ပါလားအဲ့လိုမဟုတ်ပါဘူးကေကသူကစိတ်ပြက်လက်ပြက်နဲ့ညှဉ်းညူလိုက်ပေမဲ့ကေကသူ့စကားကိုခရုမထားဘဲနဲ့စက်တီပေါ်မှာထိုင်ချလိုက်တယ်ဒီတော့မှကေကစက်တီပေါ်မှာချထားတဲ့မိမကင်ပတ်စံအိတ်တလုံးကိုလမ်းမြင်ပြီးတော့မျက်မှောင်ကျုပ်သွားတယ်ချက်ချင်းပဲဆူးရှားတဲ့အကြည့်တို့ကနေုံမိုးထံကိုဒိုင်းကနေရောက်သွားပြီးတော့လက်ကင်အိတ်ကိုဆွဲမပြရဲဒါဘာလဲနေုံဟိုအိတ်လေကေကနေုံရဲ့မျက်နှာပေါ်ကစိတ်ရှုပ်ထွေးသွားတဲ့အရေးရောင်တွေကိုမြင်တဲ့အခါပုံလို့ပင်သင်္ကာမကင်းဖြစ်သွားပါတယ်ဒိန်တလေးနဲ့ဖန်စားသလိုချက်ချင်းပဲထူပူလာပြီးတော့အိမ်မန်းငါတိတယ်ဘသူအိတ်လဲလို့မင်းနေရမတိဘူးဘာနင်ဘာစကားပြောရလဲနင်ဆိုင်ထဲမှာအိတ်ကြီးတစ်ခုလုံးတွေ့နေရတောင်မတိဘူးပြောနေရနင်ပြောတာဘာစကားလဲညမစကားပေါ့ကေရဒီမှာကေကျွန်တော်ဘက်ကိုလည်းနည်းနည်းလောက်နားလဲပြီးစမ်းပါဦးလူကိုတွေ့တိုင်းဟိန်းလားဟောက်လားနဲ့အထင်မလွဲစမ်းပါနဲ့အေးဒီတခါတော့ထင်စရာမလိုတော့ဘူးဒီမှာမြင်နေရပြီလေဘယ်မလဲဒီအိတ်ပိုင်ရှင်ကနောက်ထဲမှာဘာအော်အဲ့ဒီအိမ်ပိုင်ရှင်ကကျွန်တော်နဲ့ဘာမှမဆိုင်ဘူးသူကသူအလုံးလာအပ်တာ။အော်အလုံးလာအပ်တဲ့သူကနောက်ထဲရောက်နေရပေါ့ဟုတ်လား။ကဲခေါ်တော်မူစမ်းပါအောင်ရှေ့ကို။အိမ်သာတက်နေရဗျာ။ဘာဘာနင်တော်တော်အစ်တင်ရနေပါလားနေုံမို့ဟမ်။ဒီတခါတော့နင့်ကိုအလျှော့ပေးဖို့လုံးဝစိတ်မကူတော့ဘူး။နင်ရောဒီဟာမှာရောတေဖို့သာပြင်ပြီးတော့ဒေါသထွက်လွန်နေတဲ့ကေကစိုးစိုးဆက်ဆက်နဲ့နောက်ထဲဝင်သွားတဲ့အခါမှာပုံးနေတဲ့မိမိမကိုဟိုဒီဒီဝေဝဲရှာတယ်။နောက်ထဲမှာအခန်းချင်းထဲမှာကဘာမှမရှိပါဘူး။အဲဒီချိန်မှာတော့အိမ်သားထဲမှာဇောချွေးပြက်နေရတဲ့အချိန်ကရှေ့ရစူးစူးညံ့ညံ့အတန်တွေကြောင့်ပြဿနာတက်နေပြီဖြစ်ပေမဲ့ဘလို့ထွက်ရမယ်ဆိုတာစဉ်းစားလို့မရသေးပါဘူး။အပြင်ဘက်ကကေကအိမ်သားတကားကိုတဒုံဒုံနဲ့ထုပြီးတော့ဟေးအိမ်သားတွေကဘာတူလဲထွက်ခဲ့စမ်း
ကရတတုံးလုံးနဲ့ထုတ်နေပေမဲ့အင်္ဂါတွေကတော့ပါတုံးပြန်တယ်မှမကြပါဘူး။ကျန်ရအင်္ဂါတွေမှာပဲအနှံ့ရှူနေရပြီးတော့နှာခေါင်းကိုပိတ်ထားရင်လေလူကမွန်ချက်လို့လာပါတယ်။ဘဇက်ကဟပြီးတော့ရှူပြန်တော့လေအနှံ့ကလုံးရင်းနဲ့ဝင်ဆောင်လာကြောင့်ဘေဘက်ကမှမသက်သာပါ။ဟဲ့မင်းတွေကလေအင်္ဂါတွေကဘာတူလဲ။လူပါ အထက်ရဖြစ်တဲ့ငါနှာခေါင်းကိုပိတ်ပြီးတော့ဖြစ်တဲ့အတန်ဖြစ်ပေမဲ့မိမတမန်တိတာနေရကြောင့်ကေရဒေါသကအင်တာတကားပေါ်ကိုသာစုပြုံပြီးတော့ချမ်းရောက်နေရင်ကြီးစံအတင့်ရဲလိုက်ကြတာဒီလိုမျိုးအခန်းမှာလာလာတွေ့နေတာဘယ်နှခါတောင်ရှိနေပြီလဲမပြောတတ်ပါအတွေ့နဲ့အတူအင်တာတကားကိုထူရိုက်နေတဲ့ကေရဲ့ပါဇက်ကမိကုန်တစ်ခုကထပ်ပြီးတော့ထွက်လာတယ်ဟဲ့နင်းဒီလိုပဲအင်တာလာတတ်နေတာဘယ်နှခါ
ကြည့်ပါဗျာအဲ့ဒီအချိန်မှာပဲအတွင်းကလောင်ပိတ်နေတဲ့ဒုက္ခကိုမခံစားနိုင်တော့တဲ့ဇန်ကအပြင်ကနှစ်ဦးသားစကားများနေတာကိုခွင့်ကောင်းယူပြီးတော့အိနာတကားကိုဝန်ကနေဆောင်ဖွင့်ကြပြီးအထက်ကနေခုံပြန်ပြီးတော့ထွက်လိုက်တဲ့ ကျေးဇူးရှင်နေအားပေးထားကြတဲ့တင်းင်းဒီနဲ့စူပိုးရွက်တည်းရဲ့ဓာတ်ပြန်ဖောက်ပြန်တဲ့အစာဟောင်းရနက်နေကအပြင်ကိုဝုန်းနဲ့အန်ထွက်ကြလာပြီးတော့ဒေါမောနဲ့ဗဇက်ဖွင့်ဆောင်နေတဲ့ကေရဲ့မျက်နှာတဲတဲကိုစီးချိုပြီးတော့ပြိမှန်လို့သွားကြတယ်။ကေကအီးဘုံထိမှန်ပြီးတော့မျက်လုံးမဖွင့်နိုင်တဲ့အပြင်ကျန်းကတွန်းတိုက်ပြီးတော့ထွက်သွားတာကြောင့်လေပလက်လန်လဲပြီးတော့ကျင်ရခဲ့တယ်။ကေလဲကြ
ဒီတော့ဆိုင်ပြေကိုခက်သက်သက်ပြီးထွက်တဲ့အခါမှာအပြင်ကိုဖုံးသွားဆက်ပြီးတော့ပြန်လာတဲ့နေုံမွေးရဲ့တငယ်ချင်းခြေတော်ကိုတုံးလက်မတောက်ဖက်နဲ့တန်နေမိခဲ့သေးတယ်။ဒါလည်းလက်မကြည့်အားပါ။တော်တဲ့ပုံထနေတဲ့ကေကအဖြစ်ပြက်တည်းရဲ့တရားခံကိုစိုင်းမန်းသာတိသွားခဲ့မယ်ဆိုရင်တော့ရှင်မရအောင်ရှုပ်ကုန်နေမဲ့ပြဿနာတွေကိုတွေးမိပြီးတော့ဆိုင်ကထုတ်ချက်နေတဲ့ကာဝင်ကိုမပြီးတော့
ကျောင်းချွတ်ချွတ်လေးကိုတောက်ခနေကြိုးချလို့သွားတဲ့အခါမှာဂျိုင်ကဦးဆက်တော့ကွဲပြီးလို့ကိုကိုကိုမှတ်ယူလိုက်မိတယ်။သို့တော့ဂျိုင်မျောလင့်ထားသလိုနောက်စရာအေးဆက်ဆက်နဲ့မှာကြောကြောခံစားပြီးတော့မှနာစရာရဲ့ဝေဒနာမျိုးကိုမခံစားရပါဘလက်လန်လဲကြတော့မလို့ရှိတဲ့ဂျိုင်ရဲ့ခါကိုတစုံတယောက်ကစီးယူပြီးတော့ပွေဖမ်းလိုက်တဲ့အထီးတွင်နဲ့အတူဂျိုင်ရဲ့ခန္ဓာကိုယ်ကလေထဲမှာဒီဂရီတင်
ဒီအချောင်းရဲ့မျက်နှာကိုသူမြင်ဘူးပါလားလို့စဝေစဝါဖြစ်သွားမိတယ်။ ပို့ပြီးတော့တေချာသွားတာကသူစီးဖန်းထားတဲ့ခရင်အောင်ငှက်ကြီးထံကနေဟင်ဆိုတဲ့မျိုးလုံးပြူးကြီးနဲ့စိုက်ကြီးတဲ့တံကိုခံလိုက်ရတဲ့အခါမှာတော့ဒါဘသူဆိုတာသူ့နှလုံးသားကအတိအကျအဖြေထုတ်ပြလိုက်နိုင်ပါတယ်။သို့တော့တတိမကတ်တဲ့စိတ်တိုးကြောင့်ရောသူမရဲ့ခန္ဓာကိုယ်ကပေါ့ပေါ့လေးမဟုတ်တဲ့အတွက်ကြောင့်ရောနောက်ဆုံးကဘာမကြီးရဲ့ဆွဲအားကြောင့်သူ့ခန္ဓာကိုယ်ကသူမအပေါ်ကိုပြုတ
ကိုသူမရှိကိုတွန်းပို့ပေးလိုက်တဲ့အခါသူမကသူ့ကိုမရေတရေပြန်ကြည့်ပြီးတော့လိမ္မော်ရေကိုတန်ငုံငုံနဲ့တော်မင်းကမျက်စိရှိမှာခန့်ဆုံးချုပ်ထိုင်နေတဲ့ငန်းဖြူမလေးကိုကြည့်ပြီးတော့ရေကျင်စိတ်ကိုတော်တော်လေးကိုအောင်းအီးထားရတယ်။ရွှေအိုရောင်စပင်အခွက်လေးကြီးတွေကိုအတုဆွတ်ထားပြီးတော့ခရရအနှွေအခက်အပွင့်နဲ့ရှုပ်ရှက်ခက်တဲ့ပုံဝင်နဲ့လက်ပြက်ကောင်ဝင်ကြီးနဲ့မိတ်ကက်တွေကို
ตัวนี้เป็นเนี่ยสวยไปอย่างนี้จังมาตัวนี้ว่าเลยตัวนี้เนี่ยจะใช้เปลี่ยนไปอ่ะก้าวขายอะไรไม่ได้ตัวนี้เอาล้อมนี่เนาะตัวนี้ตัวใส่งานในทวีปอ่ะเปล่าฟังบอกมาแล้วชาวไร่ก็ตัวนี้เลยเปล่าฟังบอกมาก็อยู่กับยาพี่ล้อมในจงไปอ่ะตัวนี้สวยเพิ่มเลยเสร็จไม่พอใจตัวนี้มาเลยตัวมันที่เก็บอ่ะในยาวตาพี่เลยจะตัวไปเรื่อยมาแล้วตัวนี้ชอบแม่น่าจะไปอ่ะสิบปีนี้ตัวนี้กูมาแล้วมาแก้มาชีตัวใส่เนี่ยคอลลา
ဒီလိုပုံစံမျိုးနဲ့ဒီညာကိုသူမဘာလာလုပ်တယ်လဲဆိုတာသူအတွက်တော့မေးစရာမလိုပါနေုံမိုးကိုသူမလာချောင်းတာပဲပေါ့သူကရီစရာလဲကောင်းတနာစရာလဲကောင်းတဲ့ကောင်မလေးကိုကြည့်ပြီးတော့ရင်ထဲမှာနှင်လာတယ်မင်းကိုလေကိုကစိတ်ချမ်းသာစေချင်တယ်မင်းပျော်ရွှင်တာကိုမြင်ချင်တယ်ဆိုရင်ကိုစီတနာကိုရောမင်းဘလို့ခေါင်းစဉ်တက်မလဲချိုင်းစဉ်များวะမင်းကိုကိုဘလို့ကူညီရမလဲချိုင်းစဉ်များวะသူမကသူ့စကားကိုနားမလဲတယ်လို့မျက်လုံးလှန့်ကြည့်တဲ့အခါကိုတကယ်ပြောနေရပါရှင်းရပါဘူးပြောနေရလဲမင်းကဟိုအမျိုးသမီးနဲ့နေုံမိုးနဲ့ကွဲမှစိတ်ချမ်းသာမယ်ဆိုရင်မင်းစိတ်ချမ်းသာအောင်ကိုဘလို့ကူညီရမလဲလို့မင်းနေရပါဒီစကားကိုသူကသူမရဲ့မျက်ဝန်းတွေကိုနက်နက်ရှန်ရှန်ငေးပြီးတော့ပြောလိုက်တာဖြစ်တယ်။မျက်ဝန်းတစ်ခုလုံးအမဲရောင်တွေပေးပွားနေပြီမယ့်အပြစ်ကင်းစင်တဲ့မျက်ဝန်းလေးကတော့သူ့မျက်လုံးတွေကိုတခဏများစိုက်ကြည့်ပြီးရဲ့နောက်မျက်နှာကိုအောင်းငုံချပြီးတော့မျက်လွှာအသာချပြီးတိုးတိုးပြန်ပြီးတော့မေးပါတယ်။ရှင်နဲ့ပါဆောင်လို့အခုမှကူညီချင်နေရတာလဲ။အခုမှကူညီချင်တဲ့စိတ်ပေါ်လာလို့ပေါ့။ရှင်ကဘလို့ကူညီမှာမို့လို့လဲ။တခုခုပေါ့မင်းစိတ်ချမ်းသာမယ်ဒီတခုခုပေါ့ကွာအချက်ကြောင့်မင်းတယောက်စိတ်လိနေတာမျိုးကိုမမြင်ချင်လို့ပါချိုင်းစင်များကွာသူ့အပြောကြောင့်သူမကသူ့ကိုမျက်လုံးမမဲကြီးတွေနဲ့မော့ကြည့်တယ်ပြီးတော့မှညောင်နာနာလေးတန်းနဲ့ကျမပုံစံအဲ့လိုပုံစံမျိုးပေါက်နေလို့လားယင်မင်းဟာစိတ်လိတဲ့ပုံတော်မှမဟုတ်တော့ဘူးယူသွနေတဲ့ပုံတော်ပေါက်နေပြီလေစိတ်ထဲမှာမင်းကိုစားတွေ့ခဲ့တဲ့ပုံစံနဲ့အခုပုံစံနဲ့ကတော့တကယ့်ကိုတခြားစီပဲဟိုပုံစံငငယ်ရွယ်နဲ့ရင်းချက်တည်ငြိမ်လာတဲ့ပုံပဲကဘာနဲ့ရှင်ပြီးတော့ရင်ပေါင်တန်းလေးရဲ့လက်တွေ့ကြကြမင်းကလေးရဲ့ပုံစံအခုပုံစံကမင်းကိုမင်းမဲမှန်နေပြန်ကြည့်စမ်းပါဦးမင်းစိတ်ကူးပေါက်တိုင်းရှောင်းလုံးနေတဲ့ဈိုင်းစင်များပါမင်းဟာငါညမလေးအရွယ်လေးပါကိုညမတယောက်လိုသဘောထားပြီးတော့ကောင်းစီခြင်းနဲ့စေတနာနဲ့မင်းထွက်ပြောနေရပါအချက်ထွက်နဲ့ဒီလောက်မခံစားပါနဲ့လားဈိုင်းရဲ့သူကနောက်ဆုံးစကားကိုတိုးတိုးလေးအားပေးနှစ်သိမ့်လိုက်တဲ့အခါမှာတော့သူမကသူ့ကိုအတိတ်ပဲရှက်ပြနေတဲ့မျက်ဝန်းမျိုးတွေနဲ့ကြည့်လို့လာတယ်။သူဟာဒီကောင်မလေးအပေါ်မှာဘာကြောင့်များတန်ရုံးစင်စိတ်တွေကြီးမားနေတာပါလဲ။သူမကိုနေုံမိုးနဲ့တဝင်တူတာထက်အချစ်ကြောင့်ဘလို့တော့ကမျိုးကိုမှမခံစားစေချင်တာကသူ့ရဲ့စေတနာဖြစ်ပါတယ်။ကဲပြောမင်းဘာဖြစ်ချင်လဲ။မင်းဖြစ်ချင်တာကိုဖြစ်ရမယ်။ဒါပေမဲ့မင်းကိုတခုတော့ကတိပေးရလိမ့်မယ်။အဲ့ဒါတော့မင်းအကြာကြီးစိတ်လိမနေပဲနဲ့မင်းလှုပ်ရှားရှိတဲ့အလုပ်ကိုပြန်လုပ်ဖို့ပဲကျမတိတ်မကြခင်ပြန်တော့မှာပါဒီလိုဖြေတန်းကိုကြားလိုက်တဲ့အခါမှာတော့သူ့နှလုံးသားထဲမှာတကယ်ပဲလစ်ဟာလို့သွားခဲ့တယ်သူမကိုငေးကြည့်နေမိတဲ့တခဏမှသူ့မှာဘာစကားမှပြန်မပြောနိုင်တော့ပါအတန်ကြာတော့မှသူကစတင်ပြီးတော့ခုလောက်ဆိုတခုခုတော့မင်းအတိအကျသိရပြီနဲ့တူတယ်ဒီလိုမေးလိုက်တဲ့သူ့အတန်လေးကတုံရင်နေတယ်လို့တော့သူမထင်ပါသို့တော့မတုံရင်အောင်ပဲသူအတက်နိုင်ဆုံးဂရုဒဇိုင်းနဲ့အတော်ကြီးကိုထိန်းသိမ်းလိုက်ရတာဖြစ်တယ်။သူမနေုံမိုးနဲ့ပြေလည်သွားပြီးတော့အဆင်ပြေသွားခဲ့ပြီလား။သူ့ရင်ထဲမှာမောလာပါတယ်။ဘလို့လဲဈိုင်းစင်များပါ။ကိုမေးတာဖြေအောင်လေ။သူမကတက်ပြင်းတစ်ချက်ကိုချပြီးတော့သူ့ကိုအသာငေးကြည့်တယ်။သူတို့ပြဿနာအကြီးကျယ်တက်နေကြတယ်။အဲဒီတော့သူတို့ပြက်သွားကြဖို့များပါတယ်။သူမရဲ့ဖြေတဲ့အစုံမှာတော့သူ့ရင်ထဲမှာတိတ်ဆိတ်လို့သွားလိမ့်တယ်။သိကျင်နေတဲ့မိကုံကိုအဲရီဒေါဆိုပြီးတော့စကားထောက်ပြီးဆက်ပြီးတော့မမေးနိုင်တော့ပါ။ဒါပေမဲ့သူသိကျင်တဲ့မိကုံတစ်ခုကိုတော့သူကစစ်မှန်တဲ့မြေတားစိမ့်နဲ့မေးခဲ့ပါရဲ့။ဒါဆိုမင်းစိတ်ချမ်းသာရပြီပေါ့။ဟွန်းအင်းကျမလုံးဝကြီးရောမပြောသလိုပဲ။ဘလို့ဒါမင်းဖြစ်စီကျင်တဲ့ပုံစံပဲမဟုတ်လားကြိုင်။သူမကခေါင်းကိုဖြည်းဖြည်းချင်းခံရနေပြီးတော့မှသူ့ကိုရီဝဝေကြည့်လာခဲ့ပြီးတော့ကျမလည်းမပြောတတ်တော့ပါဘူးပုံကိုကြီးရဲ့တခါတလေကျတော့လေကျမလုံးရက်တရမှားလားမှန်လားတရားမျှတရဲ့လားလို့အမြင်စဉ်းစားမိရဲ့ဒါပေမဲ့အခုချိန်မှာတော့လွန်ကုန်ပြီလို့ထင်တာပဲဒီတိုင်းလဲကောင်းမယ်လို့လည်းထင်ပါတယ်သိတော့ပါအောင်ရှင်သူကစိတ်နဲ့ကိုယ်နဲ့မကက်သလိုအတိတ်ဘယ်တွေပါဝင်နေတဲ့ဇာတ်ကားတွေကိုရှုပ်နေတဲ့သူမကိုကြည့်ပြီးတော့နားမလည်နိုင်ခြင်းများစွာဖြစ်ရတယ်မင်းဘာတွေဖြစ်နေရလဲဈိုင်းစင်များวะမင်းမတခုခုအခက်ခဲရှိနေရဆိုရင်ကို့တိုင်မင်လို့ရပါတယ်မင်းတယောက်တည်းမခံစားပါနဲ့ညီမလေးရေနော်မင်းဘေးမှာကို့အမြဲရှိနေပါတယ်သူကရင်ထဲကယူဖိတ်ကြလာတဲ့အကြံအာတွေနဲ့သူမရဲ့ပခုံးလေးတစ်ဖက်ကိုကင်ပြီးတော့နောက်ဆုံးစကားကိုဘလို့ပြောထက်သွားမယ်သူ့ကိုယ်သူတောင်မသိလိုက်ပါဒီစကားဟာချက်တယ်လို့ပြောတဲ့ရီစာစကားထက်များစွာအစစ်မြင်ပါတယ်ဒါအောင်လူတိုင်းနားမလည်နိုင်မှသူမလည်းသဘောပေါက်မယ်လို့တော့မထင်ပါသူမကသူ့ကိုမျက်ဝန်းမမဲတွေနဲ့မောကြည့်ပြီးတော့အသာအရာနှုတ်ဆက်ပါတယ်ကျမပြန်တော့မယ်သူကသူမပခုံးပေါ်လက်ကလေးကိုအသာအရာဖယ်ပြီးလိုက်တဲ့အခါမှာသူမကထိုင်ရာကနေထရက်တယ်အဲ့ဒီအချိန်မှာပဲသူမရဲ့ဖနက်ကတောက်တစ်ဖက်ကျိုးနေတာဖြစ်တာကြောင့်သူမဟာချက်ချင်းပဲခြေခေါက်ပြီးတော့လဲပြိုကျသွားတဲ့အခါမှာဒီတခါတော့သူလှမ်းဖမ်းပြီးလည်းပဲမမီတော့ပါချွေပြားပေါ်ကိုဖင်ထိုင်ရက်နဲ့ဖယိုဖယဲပြိုကျသွားတော့တယ်သူကရှုံ့မဲ့နာကျင်သွားတဲ့သူမကိုကြပြကြရဆွဲထုတ်လိုက်ရတယ်ရရဲ့လားတော်တော်နာသွားလား
သူမကတော်တော်နာသွားဟန်တူတဲ့တင်ပါကိုပုတ်ပြီးတော့သူ့မနာပါဘူးလို့ဖြေတဲ့အခါမှာသူကဒီကလေးမကိုအဆုံးမရှိချင်းမြတ်လို့သွားပြီးဖြစ်ကြောင်းဝန်ခံရတော့မှဖြစ်တယ်။အဲဒီနောက်မှာတော့ဓာဖနဲ့နှစ်ဖက်စလုံးကိုချွတ်ပြီးတော့လက်ကကင်သွားတဲ့ကောင်မလေးရဲ့ကြောပြင်းကိုငေးပြီးတော့ရင်ထဲမှာပင်သက်တစ်ခုကိုသာရှိုင်းပြီးတော့တယ်။မင်းတို့ချက်တယ်ဆိုတာဘယ်လိုလုပ်ဖွင့်ပြောရမလဲချမ်းရဲ့လို့ပဲမိတန်းလိုက်မိပါတော့တယ်။ကျန်းရနယုံမိုးရဲ့အလုတ်ခန်းကိုဆက်ဆက်ဆော့ဆော့သွားခဲ့တဲ့လုံရရဲ့နောက်ဆက်တွဲအဖြစ်ကကေနဲ့နယုံမိုးတို့အကြီးကျယ်ပြဿနာထွက်ကြလေတယ်။ကျန်းကြီးထွက်သွားပြီးနောက်ပိုင်းမှာကေကနယုံမိုးကိုလက်ညှိုးငေါငေါထိုးပြီးတော့ဆွဆွဲပြောဆိုကထုရိုက်ကုတ်ဖဲ့တယ်။ကေကနဂိုကလေးကမှအသက်ငယ်တဲ့လူကိုချစ်မိတော်သူပြီးပြီးသူတနေ့မှာကို့ကိုချန်ထားခဲ့မလားလို့အမဲပဲစိတ်တဆဆွဲကပ်နေတဲ့သူဖြစ်လျာဒီကိစ္စမှာအမားမှန်ကိုဘလို့မှဝေဖန်နိုင်တဲ့ဉာဏ်စွမ်းမရှိတော့ပါနေငါ့ကိုညာတဲ့လူလူလိန်လူညာဟင်းနေအခုတော့ဘာတက်နိုင်သေးလဲပြောနေဝင်ခံပြီလားနေယုံမိုးကလည်းနေရှိတဲ့၍စကနာထိုးခံရအော်ဟစ်စိတ်ကမှုတန်နေအရွယ်ဆောင်နေမတင်ကမြုံဝန်းနေရတဲ့အောင်ခံရပန်များလာတဲ့အခါဘလို့မှခံနိုင်ရင်မရှိတော့တဲ့အဆုံးသူကလည်းကိကိုတခုံးမကြံပြန်ပြီးတော့ပေါက်ခွေမိရဲ့သူဒီလည်းပတ်ဝန်းကျင်ရဲ့ဖီအားကေအားပေးတဲ့ဖီအားတွေနဲ့တော်တော်ကြီးကိုစိတ်ပြက်ပြီးတော့စိတ်ညစ်နေသူဖြစ်တယ်ဘာဝင်ခံမှလဲဗျာမဟုတ်ပါဘူးဆိုမှခမရဇွတ်ပဲဆွဆွဲနေရအောင်ဟောနင်ကအခုတော့ခမည်းတော်ကြုတ်နေတောင်ဖြစ်ကုန်ပြီပေါ့လေတစ္ဆာမရှိရယောက်ျားနင်တို့သာရိုးသားရုံမဲ့နေဆိုရင်အဲ့ဒီဟာမှဘာလို့နောက်ထဲကိုရောက်နေရလဲသူအိမ်သာတက်ချင်လို့လို့ပြောပြီးပြီပဲဗျာအေးထားပါတော့ဒါဆိုဘာလို့တကားကိုဝုန်းကနေဖွင့်ပြီးတော့သူထွက်ပြေးရတာလဲပြောအဲ့ဒါတော့ခမည်းတော်အပြင်ဘက်ကနေတရေမရေစီးနေတာကိုဟောငါကတရေမရေစီးရဟုတ်လားဟဲ့ဒါကနင်ကနင်ဟာမဘက်ကကာကွယ်ပြီးတော့ပြောပြီးနေရပဲမလားနင်တို့မဟုတ်တာလုပ်နေကြလို့ငါ့ကိုရင်မဆိုင်နိုင်မနဲ့ထွက်ပြေးရပေါ့နင်လုံးဝသစ္စာမရှိရဲ့ယောက်ျားနှအိုမျက်နှုတ်ကြိုက်တယ်ဆိုတာနင်လိုကောင်မျိုးပဲကိရဲ့စကားကိုနေုံမိုးကဟက်ခနဲရှိပြီးတော့ကျွန်တော်နွားအိုကခမည်းထက်တော့ဆယ်နှစ်ငယ်ပါသေးရဲ့ဒေါ်ကျော်နင်းစီခမည်းလိုရစ်တက်တဲ့ဂျပန်ဝက်ဥကြီးနားမှာတော့နွားပြိုတွေတည်းမဟုတ်ဘူးနွားဝေလည်းနေမှာမဟုတ်ဘူးတသက်လုံးအပြိုကြီးပဲလုပ်ဖို့စဉ်းစားထားတော့အပြိုကြီးဆိုတဲ့စကားကကိကိုအနာပေါ်ဒုကြစီရဲ့စကားဖြစ်တယ်။ဒီလိုစကားမျိုးကိုကိုကြီးစားတယောက်လုံးကရရဲ့ဆက်ဆက်ပြောထွက်ရတဲ့အခါကိကဟိုးအသေးလေးထိအောင်တစိမ့်စိမ့်နာကြည့်ရတယ်။မျက်ရည်တွေပူပူပေါက်ပေါက်ချလာပြီးတော့နေုံမိုးကိုစောင့်တုံပြစ်တယ်။အေးအပြိုကြီးဖြစ်မဖြစ်နင့်ကိုတလအတွင်တက်သေးပြမယ်။နင့်ထက်တာတဲ့ယောက်ျားကိုခေါင်းခေါက်ပြီးတော့ယူပြမယ်စောင့်ကြည့်နေ။ကိကအဲ့ဒီစကားကိုနာနာကြီးကြီးပြောခဲ့ပြီးတဲ့နောက်နေုံမိုးကိုကြောခိုင်းပြီးတော့ခြာကနေထွက်လာခဲ့တော့တယ်။ကားပေါ်တိုင်ရနေပြီးတော့စီးကြလာတဲ့မျက်ရည်ဥတွေကိုလက်ခုံနဲ့ခက်ကြမ်းကြမ်းပုတ်တုပ်လိုက်ပြီးတဲ့နောက်မှာတော့ကားကိုတချိန်တုန်းမောင်းထွက်လာခဲ့တယ်။နှလုံးသားရဲ့ဆန္ဒကိုမလွန်ဆန်နိုင်စွာနဲ့ကေကကိုထက်ဆင်းနေတဲ့ယောက်ျားလေးတူကိုချစ်မြတ်နိုးခဲ့တယ်။အမဖြစ်သူနဲ့အကြီးအကျယ်အတိုက်ခံလုပ်ပြီးတော့ဒီကောင်လေးကိုပဲဘဝလက်တွဲပေါ်အဖြစ်ရွေးချယ်ခဲ့တာကသူဟာကိုကိုတကယ်ချစ်မြတ်နိုးရဲဆိုတဲ့အချက်တစ်ချက်ထင်းနေပဲအချက်ကိုဦးစားပေးခဲ့ခြင်းဖြစ်လေတယ်။ကေအတွက်အစစအရရာပြည့်စုံနေတဲ့ဘဝမှာအချက်တစ်ခုတည်းပဲလိုအပ်ခဲ့တယ်။အစင်ရဲ့ကြီးမဟုတ်တော့လဲကေရူးလောက်မပြည့်စုံရှာတဲ့သူ့ဘဝလေးကိုမြင့်တင်ပေးခြင်းနဲ့စိတ်တနာကိယူနာတက်စိတ်တွေနဲ့ကျန်နာရီကိုလစ်လျူရှုပြီးတော့ရဲရဲကြီးလက်တွဲခဲ့တဲ့ကေကအချက်တစ်ခုတည်းပဲတောင်းတခုံမင်းတဲ့ဘဝမှာဒီအချက်ကိုမှသစ္စာမရှိရင်တော့နှလုံးသားကိုဆက်ပြီးတော့အလိုမလိုက်နိုင်တော့ပါ။ကေရဲ့ကားလေးကကေအမရှိရဲ့ရုံးခန်းရှိကိုထိုးဆိုင်လို့သွားပြီးတဲ့နောက်အော်ကစ်ရှိရာရုံးခန်းလေးကိုမြန်ဆန်တဲ့ခြေလိုက်နေနဲ့လှမ်းဝင်လို့လာခဲ့တယ်။တအိမ်ထဲနေရဖြစ်ပေမဲ့လည်းမေးထူးခေါ်ပြောအချောင်းကြီးငယ်ရှိတဲ့ကိစ္စအလွဲပြီးတော့အလာဘတလာဘစကားတောင်မပြောတာကြပြီဖြစ်တဲ့အော်ကစ်ကသွေးယူသွေးတန်းပုံစံနဲ့ရောက်လာတဲ့ကေကိုမြင်တဲ့အခါမှာတော့အံ့ဩတဲ့မျက်လုံးလေးနဲ့မော့ကြည့်တယ်။သို့တော့ဘာကိစ္စလဲဆိုတာတော့မမေးပါတနေ့မှာသူညီမတယောက်ဒီလိုအယူမိဝိုင်းပုံစံမျိုးနဲ့ရောက်လာလိမ့်မယ်ဆိုတာကိုကြိုသိနေခဲ့လာတော့မပြောတတ်ပါ။ August အရင်ကကိနဲ့လက်ထပ်ပေးခြင်းနဲ့တတူးသားလောင်းလေးရဲ့စင်ရင်ကိကိုပေးပါ။ August ကကိကိုမျက်မှောင်ကျုပ်ပြီးတော့ကြည့်တယ်။ဘာဖြစ်လာလဲ။ကိဒီတလအတွင်ယောက်ျားယူမယ် August ဘလို့ယောက်ျားမျိုးကိုယူချင်တာလဲ။ဒီမေးခွန်းအမေးခံလိုက်ရတဲ့အခါမှာတော့အကိရင်ထဲမှာဖြင်းကနေဖြစ်လို့သွားတယ်။နေုံမိုးနဲ့ချစ်ကြိုက်နေတာကိုအော်ကစ်စသတိသွားတဲ့အချိန်တုန်းကဒေါသတကြီးပေါက်ကွဲခဲ့ပြီးတော့နေုံမိုးကလွဲလို့ဘလို့ယောက်ျားမျိုးယူချင်တယ်လဲဆိုပြီးတော့အော်ကစ်ကမေးခဲ့တာကိုကိမမိနေသေးတယ်။အဲ့ဒီအချိန်တုန်းကအကိကနေုံမိုးကလွဲပြီးတော့ဘယ်ယောက်ျားကိုမှမယူပါဘူးဆိုပြီးတော့အပြက်ပြောထားခဲ့တာကိုပြန်တတိယမိတဲ့အခါမှာတော့ရင်ထဲမှာနာကျင်သွားရတယ်။သို့တော့ကိုချစ်မြတ်နိုးတဲ့ယောက်ျားတယောက်ရဲ့ရက်ဆက်တဲ့အပြောတွေကိုခံစားရပြီးတော့မှကိုအမကဘလို့ပဲပြောပြောမနာကျင်တော့ပါဒီနှလုံးသားကထူးပြီးတော့နာရက်တော့မှမဟုတ်ပါနေုံမိုးထက်တာတဲ့ယောက်ျားမျိုးအိုးသူ့ထက်ကတော့တာမဲ့ယောက်ျားတွေကြီးပါပဲနေုံမိုးကလွဲလို့ရှင်ဘသူ့မဆိုကိယူမယ်ကိတကယ်ယူပါမယ်ကိဘဝအတွက်အကောင်းဆုံးယောက်ျားကိုအော်ကစ်ရှာပေးပါကိလေးကိမားပါပြီအော်ကစ်ရဲ့
Kena pada lain, si biang kere okey senak kama, abang tu cek dua kolo tua kere. Amni meja lari ni mampir tu, okey sekarang macam ya biar si jual aje aka. Kaya okey sekarang yang guna itu dua win biar pada lari. Okey sekarang kau tu pun yang ni biar jauh yang kau abe dulu, tercek tercek pola ini ni nanti lagi baru. Aina maro okey sekarang ni lawan ya, ni yang macam cik tarik caya cepong kau, jisu cun zane lambi biar biang lari. Singapore Sentosa Ayojigo Naukhan Thabiro Myanmar Wissongo Achana Wissan Thare Chayngha Tumago Pyekenzo Aashin Pyaani Yai Pyoin Pyoare Atai Lauta Tubala Chayngha Very Very Thank You Ba Chattu Maali Sobiro Myanwoni Nebe Pyoalai Mi Baari Tomeye Bawa Ma Achimashi Tanyoosin Kinkene Pongman Thetan Kiyangani Chayngse Myanwa Sore Kao Maali Ne Dwi Api Maaro Tubawaya Lokhan Muriko Satai Yala Si Keta Naro Ma Pyoata Ba ตัวเด็กคนแรกจะต้องลองเอเอซีซีนี่เกล้าโอที่ใจจีนี่เกล้าตัวเมียก็อะคุมาภาษาคู่เป้าเดิมที่ว่าตัวเมียมาอยู่บ้านสกุลเวใจโดนน้าชายนี่รับเชื่อใจอะคุมาภาษาคู่เป้าเนี่ยอะไรไม่มีเอตาบ้าตาเอเอซีซีนี่เกล้าเฮ้งาเลยไม่อดนี่รอตัวโน้ตัวโน้ตเนี่ยสั่งนี่เกล้าเลยเมียมาไม่ตัวดีละงาลูกตาเลี้ยงจีอยู่ตัวเมียเต็งยาอุตส่าห์เล่นนี่บินเลยฮ่าไม่มีอะไรบ้า เขาโตเลยเขาเด็กพี่เป็นแม่ไม่มีก็อาจจะจีมาอีน้องจ้าจ้ารามุอาคุเซมาอาจจะเช่าเสียจงในใจตัวเองเพียงนี้มีถ้าร่างกายตัวเดียวเทียบจ้าจ้าไม่ต้องสู้ต้องอุตส่าห์ชีเรตัวบัวลีก็เน่งเหรอเป็นเช่าเช่าในมารีพี่เป็นแม่ไม่มีฮาเลยตัวหาตัวเดียวเนี่ยเดียวพอลูกเดียวในใจยาตัวตัวเลยตัวตานาปายก็อยู่ใจฟงเพียงเสียนี่ใจมาเวอาจจะคงจะมีเพียบารี เมื่อไม่ฮาเลยล้มนี่เนาะทุกวันเลยแต่จีบีเลยเฮ้กูตามมิงลาไปเลี้ยวแค่ขนาดนั้นจำบาไปวิโอช่วยมาเนี่ยนี่ลีลีเนี่ยทุกนี้ตัวจริงดีเลยตัวมีอาตาตมีเรื่องมิงลาสาวยังไม่มีพี่ติดอาจารย์เว้กูตาเอาเลยไอ้ลูกไปลูกไปจันเลยเมื่อไม่ฮาไอ้ลูกเปลี่ยนเอกามาเนาะตัวหาใจอยู่พ่อเจ้าเมียเมียเราเนี่ยพี่เนี่ยมีตัวแม่มาตีว่าแต่การเรียนมากูอยู่กับยาเราแต่ละเอาแต่การเรียนจับยาเราเลยตัวเราต่อเรื่องมาชีเดฮันเนี่ยยูดีจี
coffee sign liu larama to yaroba, chine le malaroba, hozon vele malaroba. A kuchima chine ne yomule, pianpio, a simpi, jimpi, ni lau bi piate. Tua, tema matare at chin lima, chine would chimmy doge dole. Pai sign losing ero, ne yomune, semapi vasi nesere, sitana sumu matashi gebuva. Tidole, do ye a chico, do lepia damari. Chine si chanta up your shin yigada, do ye semane chitin piabari. ตามิมาเลตู่อทูซันนี่อเมยปี้เด็ดเดเปียงจ่อๆชื่นน่อๆกำมาลิวตู่ตะเกเวลွယ်มาดิทีนี้เนี่ยว่าซะเนาะตูเนี่ยจ่ายมาตุ้ยเป็ดตาตะลาชีเกวีเป็ดเดตู่ฉันโอ้จ่ายอะเลอะแซ่ตวยมะลุตาจังอะกุเฉยมาตูมาเนี่ยนิยมโมอะเซ็นปีนี่ลาวีลุตุ้ยเทินปี้รอตูอะเลตูมาโอ้ฟอร์มซั่นมีรอบาเฮ้ตามิมีเปียวเนี่ยจ่ายเหรอเปียบะบะเลยมิมีตามาจ้าไล่มิอูอ๋อดีกะลีเนี่ยอมีเนี่ยสกาเปียวเนี่ยใส่กะเบยอกนี่เปีย
ตาเป็นสันเบียบีรอซ่ามาลามิเดดีกาวลีเน่ชุดที่ชุนเอาเล่มนี้เน่ไม่มีไม่สวยแต่มีดีกว่าก็เอ้ตัวมีวารียาไม่รู้ยังไม่สวยบ่แต่ไม่รู้จีนี่เอาสโลงซ่งกูมาวีนี่มันเนี่ยเอาไปเจน่ะจีมาเราเปียบไปตัวจะตาเราเองเอาผิวโบสีกูไม่สีดอกตาทะเลจีเอ้กูหาตัวนี่มาเน่บ่ฮ่าตาเสียงมันเป็นสาวมีอ่ะไม่เอาตา แม่ที่เราเล่นเสบียงมาเปล่าเนี่ยดูจีบีออกมาข้างๆถนนเนี่ยไม่เอาไปดูมันใช่บีออกมาเปล่าเนี่ยดูจีบีออกมาข้างๆถนนเนี่ยไม่เอาไปดูมันใช่บีออกมาเปล่าเนี่ยดูจีบีออกมาข้างๆถนนเนี่ยไม่เอาไปดูมันใช่บีออกมาเปล่าเนี่ยดูจีบีออกมาข้างๆถนนเนี่ยไม่เอาไปดูมันใช่บีออกมาเปล่าเนี่ยดูจีบีออกมาข้างๆถนนเนี่ยไม่เอาไปดูมันใช่บีออกมาเปล่าเนี่ยดูจีบีออกมาข้างๆถนนเนี่ยไม่เอาไปดูมันใช่บีออกมาเปล่าเนี่ยดูจีบีออกมาข้างๆถนน
lo main cha be bi ya ne sa ga bian daw sao na ma chaung ne we ne na ni cha thwat twa ba de tu ga niya ma be khaung o yan pi yo sai pya la pya ne tan ni ga mi de tu ait the ga phone o thau pi yo dat bon le o phwin chi lai de a kha ma a pye kin so a shi pya ni de ngwe ngan phyu ma le ko twet myan la ya de me me ye ta chat de kaung ma le ya tu ba da ba me tu ma ga ပိုင်ရှင်ရှိနေတဲ့အဖြစ်ဆိုတော့တားကိုစာနာပါမိမိပေါက်ကရရေရှောက်လို့တက်တဲ့ဒီကောင်မလေးကိုမှတားဘဝရဲ့အလက်ကျွဲပေါ်အဖြစ်ရွေးချယ်ချင်ပါတယ်ဆိုရင်တားကိုမိမိဘယ်လိုကူညီပေးနိုင်မှာလဲက
ကိရဲ့ကိစ္စကိုအောင်မြင်စွာဖြေရှင်းပေးနိုင်သူအဖြစ်ဇိုင်ကိုအော့ဂတ်စ်ကတပွားပွားနဲ့ချီချူးပြောဆိုခဲ့တဲ့အခါမှာတော့ဇိုင်ဟာအဲ့ဒီအပြောမှာမတရားနိုင်ဘဲနဲ့ကိုကိုကိုအပြည့်ရှိသူတရားလို့အမြဲပဲခံစားနေခဲ့ရတယ်။တကယ်တော့ဇိုင်ဟာအဲ့ဒီလောက်ထိကိုရည်ရွယ်ပြီးတော့သူ့အခန်းကိုသွားခဲ့တာမဟုတ်ပါ။သို့တော့အဖြစ်အပျက်တရားအကွက်ချစီမံထားသလိုပဲတိုက်တိုက်ဆိုင်ဆိုင်
ကျောင်းအောင်လုံးအားကြောင့်အသက်တောင်မှမရှိနိုင်ပါဘူး။ပုဂ္ဂိုလ်ကြီးရဲ့ဆိုင်မှာချော်လေးကြားခဲ့တာကြောင့်နာရီရဲ့တင်ပါကိုပို့ပြီးတော့အံအားတကြီးနားထောင်ရတယ်။ခေဟာနေယုံမိုးကိုဖျက်ခဲ့ရုံသာမကပဲနဲ့အော့ဂတ်စ်ပေးစားတဲ့ယောက်သားကိုအမြန်ဆုံးယူပါမယ်ဆိုတဲ့ကိစ္စကိုကျိုင်းပင်လေးလိုက်မမီတော့ပါ။ဒေဇာရာကတော့သူတို့နှစ်ယောက်ပြဿနာအကြီးကျယ်တက်ခဲ့ကြတာဖြစ်ပါလိမ့်မ
จไปลูกเขยแกเลยฮึโอเคสจไอ้เราจีที่มีอยู่แกอูจไอ้เรามาเล่าเดียวทำไมเกี่ยวบ้าพี่เราจะเล่าจีที่พี่ตัวอะไรเลยได้เอ็งว่าเสียงเก่าเนี่ยโอ้บ้ามาเอ็งว่าเสียงไม่ใช่อูตัวมาพูดซ้ำมาบ้าลูกยี่สิบไม่ใช่ลูกบ่ในยามว่าตัวเอกเนี่ยมาใช้ดังลูกบ่ใจเนาะอาลูกสิบปีนี่เอาบ้ามาชอบมาด้วยเนาะใจอ่ะก้าวพี่พี่จริงขยันไปเยอะลีน่าสวาเซนซายเนี่ยจะลงเจมพิโอมีเลยมาฮอบูออเกสใจเซนซานี่อ่ะเกเนนยมูกวยตัวยาระใจโดโลมาฮอบูตรุเชกามาขันเมียลูมาขันเมียลสัวเลยอาเนจะดีชินีเชเชโมลูลีกี้อาตุกุดูแต่จีเอสเรออังเฮซีเนี่ยนยมูเมียนตันดิยาชินีเอโอเตียนลงตรงเวนตูเลยโฮเทลกาเลยตัวกี้เราเป็นสมาชิกสุเรอเชเนตุกุดูติงเอเลยจาลาโรตรงเวนตูเขียนอะไรชูเชียเขียนอะไรเนี่ยเอ็คามาสิบเอ็ดลาเลยใจฮันดีเนียมาป้าป้าลีเวียยมเอชีดีตัวพี่ตานายสิ่งนี้ก็ตัวชามุขีจ้าเวเน่ที่เอาเนี่ยที่เอาพี่ปงชาวเนี่ยจ้ารอตัวมาขายเมียจ้าราวะออเกสก้าใจเย็นสกาวิโอเงียบีโอสู้ไซน่าทางบีโอนี่เลยสิ่งชาวว่าออเกสใจเอาพี่เกเรกีสาจวนน้องดามียาวาวกินเนี่ยเนี่ยมัวเพราะว่าขี้บ่อพี่ลงว่าเล่นมาด้วยแต่เนี่ยลุยวะแต่หาตัวเซนี่กว่านี่ดูเล่มหอบูเนี่ยมัวกี่เราไม่เชื่อตาลุเล่มหอบูตัวเนี่ยมาที่เอาเนี่ยที่เอาน้าเล่มูไม่ใช่จ้าลุเบเกิดว่าเส้นพิจงพิมพ์ไม่รู้หรอออเกสไปจางวันอยู่ไปเอาชาบิไลบ้าจางเหยื่อสกัดส่งน้องมาออเกสกับพี่พี่วัยพิมพ์ไปเอาจางเอาแล้วนั่งฟังกูสวยอยู่เพียงยังยังเนี่ยจางรู้สิจ้าใจมันนั่งพิมพ์มาเว้ยเกิดว่าพิมพ์ทายลู่ที่ยาวช่องอะไรไหมจางพบว่าจีเอไม่สวยยังตาเว้ยเกิดจะจางมาเนี่ยเงี้ยไม่แน่จู่เลยจางเลยมันจีจางเต็มเงี้ยเราเลยจางเลยเกิดลู่พิมพ์อยู่ในจงอาหมาสวยเนี่ยเต็มเงี้ยกี่กี่สาเรียพยายามในยานในเว่ใจแบบกูอายุไม่เล่นแล้วใจงอฮีซาลีบาลีดังมาไม่ช่วยเดียวละใจอ่ะโอเคเสียพยาจ้าวนั่งลงตาเรียมาเด้งเงี้ยพี่ยาดูปกติจีกูพี่พี่ยอมยิ้มเลยน้องส่งด้วยบิ๊กเรก้าตัวในใจแทบพี่ยอมมาด้วยพี่จาวบ้าตัวอะไรใจแทงกูฟงลีดังยามาเสบ้าใจงาเสบผู้ยามาเลยกูว่าตัวปงเสดมีเนสสันท้าเกิดตัวพี่จ้าจ้าวกูว่าฟงเสลายลู่ตัวจะมีเงินตัวมากูเลยใจอ่ะไม่รู้ละบ้าตัวอ๋อเลยตัวเลยยีซ่าชินีเดมิงกันเลยชิโอเดมก้ายีซ่าอบเจ้าไลลูนี่อะไรแค่เก๊กเก๊กเอามาเลยพี่จายอุตบอทามาพี่เดย์ที่จะบอกว่าตัวแม่จายอุตบอแกน่ามาชินัยมาจายงาตบีมอดคู่กูเจเนมาตาเจ็บอีรอดชามีเดย์จายพี่ตั้มยาโก้ตบอตจานเนชิมอแคนซาปีเดย์จายพี่ตั้มลูไลพี่รอดพี่ตั้มเดปูกูจิโอจายที่เกเวจุจันดีเดย์จายสิงคโปร์เปียโนเมย์ยาก้าตบีรอดมาลูรอบาบาเลยจายทัวเลยโอเคชาบียามลาดีเด็กค่ะรอออเกสเอพี่โอ้ใจอยากเล่นตัวชาเวนี้สมิเลยตัวบาร์บีออเกสเอใจอีซี่เวนี่พี่อาซีคือรออีซี่นี่ไม่สบายมาน้าเซนี่เราจะเรามาวัดแต่ปังมาสู้หนูให้เด็กค่ะเรียกพี่ทำไหมเนาะกูจะเงยเรียกเจ้าเราเส้นสาบานใจเองเนาะใจยังยังลงเนี่ยมาปุ๊กกูจีกูดูดีอาเจนที่พี่โอ้เนี่ยมีเลยใจเวเลยเราไม่แน่ตัวเลยเฮ้ใจพี่เราจะละจ้าวอะไรโอเคสิฮะใจอ่ะกูเทจีเอลูไปใจจ้าวะเอ้ดีลูมาบ่โอเคสก้าแต่พอจ้าตัวเห็นเนี่ยแล้วมาแต่ช่างทำยาเรียกมาแล้วใจก็แต่คู่ตีลูมึงโง่เว้นเฉยกูพี่กูเปลี่ยนจุดไปอ๋อไม่อีเมลเนี่ยเปลี่ยนยาเรียกใจเป็นลูลูยามเลยและเที่ยวฟงกูชีเรมาแต่ยาใส่ไปอ๋อปกูอยู่นับผัวช่วยเชื่อมาที่จ้าตัวเปลี่ยนใครยามละแต่มาไม่好ฟงลงว่าเปลี่ยนตัวลูบ้านสูบอ๋อเลบราใส่ลีมาแต่จะลงทับอ๋อตัวเวียมละใจอ่ะด้วยยานีไปอ๋อใจลืมไม่ชนแต่ดาวกูลองจองจีมอแต่ตู้อันนี้แกพูดกันอ๋อเส้นแกจีกูเวทแต่ตู้กูยิ่งชั่วชั่วยังไม่ได้ยาลายที่แกสูบเพียงลูกฟงลีจะเล่นสไลด์ดาวบ้างสูบอ๋อเสร็จเลยตู้บ้าอ๋อมาโมโลเลยใจอ่ะมาลงในโอลีกูจะมาไปไปอ๋อแต่พักก็ขอสูบเมฟงกูไว้ซึ่งกูไม่เพียงแกเฉยที่สามยานีรอไหม
အဲ့ဒီအချိန်ထိပုံကိုကြီးကဖုန်းမဆက်ခဲ့ရင်တော့ကျန်ရလှုပ်ဆက်တဲ့အနေနဲ့လမ်းပြီးတော့ဆက်လိုက်ပါမယ်။ရှေ့မှာချိုးပြီးရောင်းမဲ့ချမ်းမဲ့တာဖုန်းတော့ကြိုဆက်ပေးတာပါဟွန်တီးလိုက်ရုံပဲ။မေမေညွန်ပြတဲ့လမ်းအတိုင်းတော်မင်းကကားကိုချိုးကွေ့ဝင်လိုက်တာနဲ့တပြိုင်နက်ရွှေရောင်တကားကြီးကဟီးထအောင်ပဲကြိုးစုံနေတယ်။မေမေကအိမ်ကိုမမြင်ရသေးပဲနဲ့ချမ်းဝင်းတကားကိုမြင်လာနေတယ်။သူကတော့အလိမ္မာအိမ်ပါမဲ့ချွေးမမျိုးတော့မဟုတ်ဘူးတော်မင်းကြီးဒါပေမဲ့မင်းကိုရှင်ဘရင်တင်မြောက်မဲ့မိမမျိုးတွေပဲသူတို့အိမ်မှာယောက်ျားသားရဲ့လို့တယောက်တလေတောင်ရှိတာမဟုတ်ဘူးဒီတော့သူနဲ့ရရင်ဖြင့်မင်းကိုမမေကဒီအောင်ထည့်ပေးလိုက်ရမှာပဲမင်းကြရင်တော့ကိစ္စမရှိပါဘူးလေသူအမေကအညာသူကြီးဖြစ်လေရစကားပြောရင်တော့ဖွန့်ဖွန့်နဲ့ဖွန့်ဖွန့်ကြီးပြောတတ်သူဖြစ်တယ်ဒီလိုဖွန့်ဖွန့်သမားတွေကဘသူနဲ့ကြိုက်မလဲသူဟာဒီချိန်ထိတောင်သူမကိုသတိရနေခဲ့တော့မဲဖြစ်ပါတယ်ဟုတ်တချက်တီးလိုက်တာနဲ့ခြံဝင်းတကားကရှော့ကနေပွင့်သွားပြီးတော့သူကကားကိုခြံထဲကိုအသာလေးမောင်းဝင်လာခဲ့တယ်။ခြံရဲ့အလယ်မှာကားလမ်းဖောက်ထားပြီးတော့ဘေးတစ်ဖက်တစ်ချက်မှာကမျက်ခင်းစိမ့်စိမ့်တွေကိုတေချာမွေးမြူထားပြီးတော့တစ်ပင်ပန်းပန်တွေကိုလည်းနည်းနည်းနဲ့ကြကြခက်ရှင်းရှင်းပဲလှပဆူပြေုံစိုက်ပျိုးထားပါရယ်။မကြီးလုံးမသေးလုံးနဲ့ခက်ရှင်းရှင်းပုံစံနှစ်ထပ်တိုက်လေးရဲ့ဆင်ဝင်အောင်မှာတော့ညီမနှစ်ယောက်ဖြစ်ဟန်တူတဲ့အမျိုးသမီးနှစ်ယောက်ကပြုံးရွှင်တဲ့မျက်နှာနဲ့အစည်းကြိုလိုနေခဲ့တယ်။မိမိရဲ့ကြိုတင်ပြောကြားထားတဲ့အရာသပင်အတော်နဲ့ဆူရှာထက်မျက်လုံးနဲ့မျက်လုံးများပိုင်ရှင်ကအကြီးမားတဲ့သူ့အတွက်ယူရထားသူမဟုတ်ပါသူ့အတွက်ယူရထားသူကသပင်ရှိရှိနဲ့မိမဆန်တဲ့သူတယောက်ဖြစ်တယ်လို့သူကသိထားရတယ်။ရောက်လာကြပြီနော်ညှော်နေတာဟုတ်ဟုတ်ကြောက်ပါအနီထိဟိုမောင်လေးရောကြောက်ပါနော်ကြောက်ပါသူနဲ့မမီကအကားပေါ်ကဆင်းလိုက်တာနဲ့တပြိုင်နက်သပင်တုံနဲ့အမျိုးသမီးကလိုက်လဲဖို့ရည်စွာနှုတ်ဆက်တယ်။မျက်နှာမှာလိုက်လဲတဲ့အပြုံတစ်ခုကိုစင်မြန်းချပေးမိ။ဒီအမျိုးသမီးဟာမန်တမျိုးနဲ့ထိထိဝဝရှိသူဆိုတာကိုသတိပြုမိတယ်။နေရွက်အောင်နာမှာအဖျားလေးတွေလန်းနေတဲ့ခင်မိမိသပင်ပုံစံနဲ့အမျိုးသမီးကအိမ်နေရင်းလဲမဟုတ်ရွှေရွှေဝေအောင်ပြင်ဆင်ထားခြင်းလဲမဟုတ်တဲ့ဝတ်စားစင်မှုမျိုးနဲ့တင့်တယ်လိုက်ဖက်စွာရှိနေတယ်။ထိုင်မှာအန်တီထိထိုင်မှာသူနဲ့မိမိကဧကန်းမှာရှိတဲ့ဆိုဖာတွေမှာဝင်ထိုင်ကြတဲ့အခါသူတို့နဲ့မျက်နှာချင်းဆိုင်မှာအရင်ညီမနှစ်ယောက်ကဝင်ထိုင်နေသူတို့သားမီးကဘာအတွက်ရောက်လာကြတာကိုသူကသိသူပြီးပြီးမျက်နှာပူနေရပေမဲ့အမျိုးသမီးနှစ်ယောက်ကတော့အေးအေးဆေးဆေးပဲဖြစ်တယ်။မိမိကသူ့ဘက်ကိုအသာရလှည့်ကြည့်ပြီးတော့"တာဒါညီမနှစ်ယောက်ပေါ့သူကအမကြီးဖြူသစ်ခွာတဲ့ Ryan Orchid အထည်ချုပ်စက်ရုံလုပ်တဲ့သူပေါ့ဒါကတော့ကျော်နှင်းစီတဲ့အလကုံကုမ္ပဏီလုပ်နေတဲ့သူလေ"ကဲသမီးတို့ရေဒါကအန်တီတာတော်မင်းစိန်ပေါ့ကွယ်"ဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ခင်ဗျာသူကနှစ်ယောက်စလုံးကိုဝေဝဲပြီးတော့ပြုံးပြလိုက်ရင်းရနေကြော်နှင်းစီဆိုတဲ့တယောက်ကိုတော့အသေးချာကြည့်လိုက်ပြီးတော့ပြုံးပြမိတယ်အဲ့ဒီချိန်မှာပဲသူအံ့ဩသွားတာကသူမဟာသူမြင်ဘူးခဲ့တဲ့အမျိုးသမီးဖြစ်နေတယ်ဆိုတာပဲဖြစ်ပါတယ်ပထမတော့သူဟာဟုတ်မဟုတ်ပါမလားဆိုပြီးတော့ဇဝေဇဝါပါသို့တော့သူထင်တာဘလို့မှမမှန်နိုင်ပါဒီအမျိုးသမီးနဲ့သူဂျီရိုနဲ့ဆိုင်ထဲမှာစကားပြောခဲ့ဘူးတယ်သူမကတော့လုံးဝအမှတ်မိပုံမပေါ်ပါနောက်သူဟာသူမကိုဂျိုဂျိုဘားကော်ဖီဆိုင်လေးမှာအမြဲတစေလှမ်းလှမ်းပြီးတော့တွေ့ခဲ့မြင်ခဲ့ဘူးတယ်။ပထမပိုင်းမှာတော့အမှုမဲ့အမမဲ့ဖြစ်ပြီးမယ်။နောက်ပိုင်းမှာတော့သူသဘောကျနဲ့တက်တဲ့ကောင်မလေးနဲ့ပတ်သက်သူအဖြစ်မှတ်မှတ်ထင်ထင်ကိုသတိထားမိလာခဲ့တယ်။ဟုတ်ကူဟုတ်ပါတယ်။ဒါကကျိုင်းခွဲပြစ်လိုက်တဲ့နေုံမိုးရဲ့ချစ်သူအမျိုးသမီးပါ။သူကတိုက်ဆိုင်လို့နဲ့ကန်ကြမာကိုဖျားချင်စိတ်ပေါက်သွားတယ်။ဒါဆိုရင်နေုံမိုးနဲ့ဒီအမျိုးသမီးကလုံးဝကွဲသွားကြတာသိကြခဲ့ပြီပေါ့ဘသူ့အမမေးစရာတောင်မလိုတော့ပါတလက်ဆရဲမှာပဲဆက်ပြီးတော့သဘောပေါက်ရတာကကျိုင်းတဲ့နေုံမိုးလည်းပြန်ပြီးတော့အဆင်ပြေသွားခဲ့လောက်ပြီဖြစ်တယ်သူဖုန်းမဆက်တာပဲမှန်တယ်ထင်ပါရဲ့တော်မင်းဆင်းကအဖေကုမ္ပဏီမှာပဲလောက်တာလားဒီမိကုန်းကိုအမဖြစ်သူဖြူသိခွားကမေးတာဖြစ်တယ်သူကပြုံးရင်းခေါင်းရမ်းပြလိုက်ပြီးတော့မဟုတ်ဘူးခမကျွန်တော်ကဟန်ဆက်အယောင်ဆိုင်တဲ့ service center ဖွင့်ထားတာပါ liberal တဲ့ဖုန်းနဲ့ပတ်သက်တဲ့လိုအပ်တဲ့အကူအညီရှိလို့ရှင်ကျွန်တော်ပြောပါ။သူကအိတ်ထဲကဆိုင်လေးစာကလေးတစ်ခုကိုထုတ်ပြလိုက်တယ်။ဖြူသိခေါကအလန့်အယူကြော်နှင်းစီရပြုံးပြီးတော့သူ့အမကိုလှမ်းအကြည့်အဲ့ဒီအချိန်မှာပဲအင်ရှိကိုနောက်ထပ်ကားတစ်စီးထိုးဆိုင်လာတဲ့ကြားရပြီးတော့ကားတကာပိတ်တဲ့ကားပေါ်ကဆင်းလာတဲ့နေကိုကြားနေရတဲ့အခါမှာစူးစမ်းနေဟန်တူတဲ့သူ့အမေကိုဖြူသိခေါကအပြုံးလေးတစ်ခုနဲ့"တူမလေးပြန်လာတာပါ။ကျမတို့အမအကြည့်ရဲ့သမီးလေးပေါ့"ငယ်ရောကတော့ကျမတို့လက်ထဲမှာပဲကြီးပြင်းလာခဲ့ရတဲ့သူပါ။ဆယ်တန်းအောင်ပြီးသွားတော့သူ့ဘဝတိုးတက်ရေးအတွက်သူ့ဖေရှိရဲ့စင်ကာပူကိုပဲပို့ထားရတာပါ။မိမိကအတိဟန်နဲ့ကောင်းတဆက်ဆက်ညိမ့်ပြီးတော့"ဒဇင်သမီးလေးပေါ့။အေးပေါ့သူငငယ်ကလေးကဒဇင်ဆုံးသွားတော့ဖြူသိခွားကိုပဲဆောင်းရှောက်လာရမှာပေါ့။ဘယ်ရွယ်တောင်ရောက်သွားပြီလဲ။23ရှိပါပြီ။ဖြူသိခွားကပြန်ပြေးမှာပဲအဲ့ဒီတူမဖြစ်သူကဧကန်နဲ့ကိုလမ်းဝင်လာတာကိုသူကအာယုံနဲ့ခံစားသိပေမဲ့မင်းကလေးတယောက်ဖြစ်တာမို့တကူတကအလဲမကြည့်ဖြစ်ပါမိမိကတော့အလဲကြည့်တာမို့အဲ့ဒီတူမဆိုတာဟာအသက်ရှာတဲ့ချက်ချင်းပဲနှုတ်ဆက်ရှာပါတယ်အဲ့တယ်ရောက်နေရောမင်္ဂလာပါအန်တီအေးအေးအေးမင်္ဂလာပါကွယ်တမီးလေးနာမည်ကဘလို့ခေါ်လဲကျိုင်းစင်မြဝါပါရှင်
อ๋อนั่นแม่เลี้ยงเลยสั่งได้เลยโอ้นั่นแม่อยู่เปลี่ยนพี่แต่สองตัวไม่ยอมมาเช็ดชาแต่ปีมาหรอตัวสักคะแนนพี่ตัวไปหรออะไรที่เอาโก้ชัดเจนไหมมองจีบเจ้นั่นแม่ดูเราไม่เข้าไปเนี่ยตัวมาก็ตัวตีทากันเลยไปลุชนักกรรมเลยใจเสียหน้าว่าเข้าโก้ไปพี่นี่กันเลยตัวมาเลยตัวอันนี้มาหรอชัดเจนเนี่ยลองพี่ตัวเลย ตัวเขาไปทำอะไรมาหรอจนนี้สิฮะตัวมาอยากโดนลาพี่นี่จริงก็ยกตัวอย่างน้ำเลยนะพี่อาบีเม่น้าไปจ้าหรอที่นี่ก็ชัดเจนแต่พอปากน้าเลยตัวเลยที่กำมาเลยตัวอยู่ลูกทาราบาละตัวเนี่ยจะเจ็บยงบีอ่ะตัวเนี่ยตัวมารู้เนี่ยเอาเท่าที่เรียนยังเล่าเนี่ยแรงจีไรจะเข้ามาหรอตัวมาปองเสงาเลยเลยจ้ามาจะคุ้นเนี่ยเดี๋ยวภาษาก้ามาทำอะไรเราบ้างใช่ลาทายเลยตัวมาจ้าก็แรงคอเรียกฮะตัวมาก็ชาวนาปองเสงเลย เอ้โหเสียชาวอะไรใจอุ้ยสาตัวเล็กๆเอาไหมเอ้ถ้าสูเลนี่มีตัวมีเงี้ยเพียงเส้นแค่เนาะย่าสาตุดูสาวตัวมาก้าวขึ้นแต่ตัวเงี้ยเปียกมาพี่ยงจะไม่ที่เล่นนี่เนี่ยทัดตัวเลยเขาตัวมาอัดออกก็ตัวเมย์ก็เลยเปียกยงพี่ยังเนี่ยตัวน้องจะเป็นเนี่ยเส้นกบูเปียโนมาโมเล่าช่วงนี้อะไรตัวเราหูเนี่ยเดียวกู้จีดันจีบอที่เขมิงเลยเดียร์เราตัวเด็กเขมิจาวอะไรก็เอ้พี่ติดข้อยจะมาเลี้ยวจีอะไรตัวตอนนั้นเนี่ยเชื่อ
ဟုတ်တယ်အန်တီတီကျမလည်းဒီညီမနဲ့ဒီသူမအတွက်ပဲပုံနေရတာဒါကြောင့်မြန်မြန်ရင်အေးစင်နေပါပြီအဲဒီဇာတ်ရဲ့အစုံနောက်မှာတော့တဟင်းရီတန်ကြီးကသူ့ကိုတကယ်ပဲကြောချမ်းသွားစေတယ်အခုချိန်မှာတော့သူဟာကျော်နှင်းစီထက်သူမကသာသူ့ကောင်းထဲမှာတရင်ဝဲဝဲနေရရှိနေကြတာဖြစ်တယ်ဟွန်းလုံးဝမဟုတ်သေးဘူးကျော်နှင်းစီကသူ့ကောင်းထဲမှာကိုမရှိတော့တာပါ အခုချိန်မှာသူအလုပ်ချင်းဆုံးအလုပ်တစ်ခုကထမင်းလက်ဆောင်စားကြဖို့ထက်ကြားရင်လက်ကိုဆွဲခေါ်ပြီးတော့မင်းပါရီရှောက်လုပ်ထားခဲ့တာလေလို့မေးပြချင်းစိတ်တွေပဲတဖွာဖွာရှိနေတာဖြစ်ပါတယ်။သူမနဲ့ကျော်နှင်းစီကသူဝါကြီးတွေဆိုရင်သူမကနေုံမိုးနဲ့ကျော်နှင်းစီကိုဘာကြောင့်ခွဲရတာလဲ။ဒေဇာရာကတော့နေုံမိုးနဲ့သူမဟာရီးစားတွေလုံးဝမဟုတ်နိုင်ပါ။ဒါလို့မျိုးတွေးလိုက်ပြီးတော့သူ့ရဲ့နှလုံ
ore sa tin pi lo sain kho lai de a long thame ni ko si sa ni ja yin ne sa ga sa pyat twar de a chein ma tu wa chan yo phong tong ara a sin pi ye la ba ri bwe that paw de le tu wa khat ti ti ne min ti ti be me lai de a ka ma ro a long a yau de ye chang pi lo twa ja de thame sa wai wai ma thai ni yin ne tu ga tu ma ne myan ne sin sain ja ba de tu ma wo be de de sai ji pi lo me ya mo ta cha ma si ya le a chang ma shi ba तू तो कुकु बियो माओ लो में सोई नी बो यारे तुम्हाँ का योटी ये मिलाई डे तू जगा जाओ ठमे ने तो अभी और चचे में पी नहीं दी बा तू वो नाम ले दलो जी ला जाने में लोग तो सोंग को था तू का ताया बियो बिया लाये ने तू ने चनो ने या ये ने या ती जा बारे हे ओ हे सुरे अतेंगा तू उमी ठेंगा ठोला के रा पी बियो ओ सुरे अतेंगा रो मैं फिर ते क्वा ठेंगा ठो पोला रा पी दे चौनें से यारो बादाम ठो पोला रा भी में अ ओने हैं जुरे म्यालो उमाई दाने नीची लो नी भारे ताओ फिर ते क्वा पे ठेंगा डे तबो ने तो में से या चाहे जाऊं ते में ती दियो ने जुरे चाहे ये नाउ डा में ती ने वो तनियामा तो ये बुरे लुटिया गो नाउ तनियामा तो ये लोगों में मैं बुमती बुरे स्टाइल में तो यहाँ लोग डटे तो कहाँ डली अभी मार डॉइन है सोए डाउ कटी डी ने मती तो लोनी डटा तो कहाँ डली चाब यानो ले एंडी बे याऊं नहीं आले तो मी डी ने इंडिया नाउ चाब में ना सो बियो तू आ फोन बियो ने को बिया ने बियो चोटे तो आ बियो ली तू आ ए लो म्यो यहाँ नाउ डटे चोली टाइप हो अकुले तो हमें से तू चलाई डावा तू आ फिर ते खाए सका हो गाँव ने प्याला पी में तू सही ठे यारो तू मा नाउ नहीं लो मठे मा तुम्हारा तो उठ के वे में तीजे हैं सामने लो बैठे मारे तुआ हम अपने शिमो पियो तुम्हारे को उठी भी तासो चाहे को एंडी पियो तो लो बे ओ चेटा बोले होला ठमेने ने हैं जुए तुम्हारा ये ताऊ पो जब को तो पियो कहो कमेंट करने ने ठीक चाहे को सामने ये तुगा ओ तासो को वाले पियने जाऊँ मावो तू जगह डाम सोंदी बा तुम्हारे म्यालोंगा ठमें से वो बसों ने अपने फ्यूचर लारा को चीड़ा यारे खामारो सीधे माफियो मी तोरे तुम्हारे वो ये अच्छा हो तू ती बारे गाँव अतायन जालाई जे पामा मसूये उन्हें सुरे तबोबा ठीरो मा तुम्हारे म्यालोंगा नौ में साइको प्यान तो अभी और टीने तोरे अखाम्यास वागा ताली का माली लो नो तो खेरे न खेने का ठमे नी हुए पैसा नी पियो अखुरो ले तुम्हारा महो खे तलो नो पे पियो नी बारे ऐने का ठमे जोए मा तू अटोई को ठमे सावे के रे टटोई ले नो तो खे बारे मैं फिर देखा हो माजी देखा हुई लगाओ चौने सी को तो खोद लो मैं के हुई लगाओ ये नी खोवो जे पियो सगारी पाम पे जे के रे तू डलाओ जी तो मैं मठे ने मीटा मा टेंट ऑने चीनी बारे
ထမင်းစားသောပြီးစကားစမိပြောဆိုပြီးတော့ပြန်ကောင်းလေးအချိန်မှာသူကလိုက်ပို့နှုတ်ဆက်တဲ့အားလုံးကိုအပြုံးနဲ့သာနှုတ်ဆက်ပေးမိ။သူမအလဲမှာတော့သွားမယ်တော့တမီလို့ဆိုလိုက်တဲ့အခါမှာသူမကအထာပေါက်တယ်လို့မျက်လုံးကြည့်ရနေငြင်းကြည့်ပြီးတော့မချစ်မရဲဖြစ်နေပုံရတယ်။သူကအဲ့ဒီမျက်နာကိုအိမ်အပြန်လက်ဆောင်အဖြစ်တည်ဖို့တင်ဆက်ပြီးတော့ရှင်လန်းစင်းနဲ့ပြန်လာခဲ့တယ်။သွားစားကနေမတူအပြန်လ
ตัดตะลงตุ้มยันเอาเยี่ยดจีจีเนี่ยจีลาเกเรมวยตะมีเก่งโอตีลาจีลาหลุดตัวเปียมมีรัวบ้างเจเน่เปียวชนิดเปียงตะคุเนต้าเปียงเปียไล่ไปคลีมาดีส่วนเลยมันสู้ชาวบ้าโอเมมี่ซีจันซาชีอาซีจันท้าไล่จอนอ่ะบลูเมฮ่างาเปียวลงอารมณ์ไม่ชิวโซอะคุรอเลยซีจันท้ารอเร่บลูซาลันนี่เลยงานาเลยอย่างเชี่ยนเปียซะมาโอต้าต่างน้าเลยตัวละตะนายเล่าไปสิดีละอีซีบ้ามมี่อ่ะเมมี่จ้างตัวพ่อจ่าเรมละ อีสิบวันมีอาเมมี่จ้างตัวพ่อจ่าเรมาลาอีกำลังกล้าทอทอลีเนี่ยชิดดอกเชสยากังดาวเวอชอบนอกกาเลยทำปลาไหลเดย์และมาดเชกุเลยทำปลาไหลเดย์ไปจ้าวมันไม่ตีเบตุยเนี่ยมาตะเกียบเวปโยนเกเรตลอดมิวเชนเนี่ยมาเปียวมีแต่เส้นซีเซนเล็บปนิยาโกมาแข่งสาเกียร์ราเซซูนี่ตะคุจ้าเกียบีเชเดตุบวามาโรตีเปียวลีกะแม่แม่ยาเวพี่นิโอมามาเชปารีแต่ไม่ตู้เลซ่าทากเกเรกามาลีโอตัวเลเนเน่เล่าดอกเปลี่ยนไปอ่ะจะปีจะมาดีเดย์ใจอ
ရဲ့အနာကိုလူရိုက်တစ်ခုတိုးကပ်လာပြီးတော့သမီးဥတော်ဝက်ပေးလေကူကင်ပေးမယ်ကျန်းရဒီအတန်းကြောင့်ဆက်ခနဲမောကြည့်လိုက်တဲ့အခါမှာတော့အောင်နိုင်သူအပြုံးကြီးနဲ့မိမ့်ကြီးပြုံးပြနေတဲ့မုံကျစပွဲပုပ်ကိုကြီးကိုတွေ့မြင်လိုက်ရတယ်ဘာသမီးလဲဘာသမီးလဲဟွန်းကျန်းရဲ့ဆွတ်ဆွလန်လန်ရန်တွေးတံကိုသူကဟက်ခနဲရှိမောပြီးတော့သမီးရွယ်မို့သမီးခေါ်တာပေါ့ဘာလဲမကျေနပ်ဘူးလားမခေါ်နဲ့ဘာမှသမီးရွယ်မဟုတ်ဘူးရှင်နဲ့ကျမ9နှစ်လောက်ပဲကွာတာဟွန်းငါ့ကြီးရဲ့လေကိုကမင်းရဲ့ဦးလေးဖြစ်မဲ့သူဆိုတော့သမီးလိုပဲခေါ်ရမှာပေါ့နော်ဟုတ်တယ်နော်ဒူမလေးကျန်းကအဲ့ဒီပုပ်ကိုကြီးကိုမျက်ဆောင်ကြီးတစ်ခုပြပြနဲ့နဲ့ထိုးလိုက်ပြီးရဲ့နောက်ရှင်ထဲမှာဝမ်းနေလို့လာတယ်မသိဘူးအဲ့ဒါဘာဖြစ်လို့မှန်းတော့မသိပါဘူးဒီပြောင်ချောချောဘိုးတော်ကိုကျန်းရဲ့ဦးလေးတော်ရမယ်လို့သိရတဲ့အခါမှာကျန်းမပြောနိုင်တာဟာဘာကြောင့်မလဲဟွန်းအင်းဒီအချိန်ရောက်မှတော့ကျန်းဒါရီကိုမစင်စားကြတော့ပါပေးလေကူတယ်ပေးမယ်သူကပြောလဲပြောကျိုင်းရဲ့လက်တစ်ဖက်ကအထုပ်တွေကိုဆွဲယူလိုက်တယ်ကျိုင်းဥတီနေတဲ့လမ်းကြောင်းကိုကြည့်ပြီးတော့မုံသွားစားမလို့လားလိုက်စားမယ်နော်တဲပေးကနေနဲ့မုံတော့ကျွေးမယ်မလားသူမလေးကျိုင်းကငိမ့်နေရင်ကိုပဲညံ့ရကြတော့မှမို့မန်တင်လိုက်ပြီးတော့သူမလေးသူမလေးနဲ့တော်တော်ဂရင်းတင်နေရပေါ့လေဒါမှအစတော့စိတ်မဝင်စားဘူးလေးပါလေးနဲ့အခုတော့သူများအတော်ယူတပိုင်းဖြစ်နေပြီမလားဒါပေါ့တူမလေးကဥအတွက်ရအောင်ဖန်တီးပေးထားတာကိုဒါကိုလက်လွတ်ခံရင်ကိုညံ့ရကြသွားမှာပေါ့တကယ်တမ်းကျတော့နေုံမိုးကတနာစရာအကောင်းဆုံးလူပါပဲလားကျန်းကလိုက်ရနေတဲ့လူကြီးကိုမျက်ဆောင်ထိုးပြီးတော့ကြာစံဟင်းနဲ့အတုပ်ဆိုင်ရှိကိုရောက်တဲ့အခါမှာတော့ထိုင်ချလိုက်ပါတယ်သူကလည်းကျန်းရဲ့နေပြီးမှပဲဝင်ထိုင်နေကြာစံကြက်တပွဲနဲ့ရှောက်သီးတုပ်တပွဲအန်တီကြာစံကြက်ထဲကိုငုံဦးနဲ့ငဖယ်ထည့်ပေးပါဟေးကို့အတွက်ရောမှာပေးလေဒီတူမလေးကလည်းကွာရှင်မလို့ဖြစ်နေရလဲကိုစားစင်ကိုဘာသာမှာပေါ့ကျမရှင်ကြိုက်တဲ့တာကိုဘလို့လုပ်ပြီးတော့တိမှာလဲကြည်စံစွာနေလိုက်တာကိကိုဖုံးဆက်ပြီးတော့တိုင်းပြောအောင်မယ်ကျန်းကသူ့ကိုအန်ကျိတ်ပြီးတော့မျက်ဆောင်ထိုးကတစ်ဖက်ကိုအသာလှည့်လိုက်ရတယ်ကန်ဆက်စရာဟာကျန်းကိုကြည်စံမဲ့ကြည်စံတော့လေဒီလိုပုံစံမျိုးနဲ့တော့ကြည်စံလို့မကောင်းပါကျန်းပုတ်ကိုကြီးကိုဒီလိုပတ်သက်မှုမျိုးနဲ့တော့မပတ်သက်ချင်ပါသူဟာကျန်းအတွက်ကျန်းတယောက်ထင်းနေတာသက်ဆိုင်တဲ့လူတစ်ယောက်ပဲဖြစ်စေချင်ပါ रे အန်တီကျွန်တော်ကိုလည်းသူ့လိုပဲပြင်ပေးပါသူကချိုင်းမာတဲ့အတိုင်းလိုက်မာပြီးတော့ချိုင်းလိုပဲစားတယ်။စားရနေပြီးတော့ပါဇက်ကလည်းအငြိမ်မနေပါ။တူမလေးကအတော်ကိုတော့တော်တော်ချစ်ရှာရနော်။အတော်နဲ့မတင့်တော်ဘူးလို့ထင်ရတဲ့လူကိုဖယ်ရှားပေးပြီးတော့တင့်တော်ရလူကိုကျတော့ရှာဖွေပြီးတော့စီစဉ်ပေးတတ်တယ်။ဒီလိုတူမလေးမျိုးနဲ့အမျိုးတော်မှာတကယ်ဝမ်းသာစရာကောင်းတာပါပဲလား။ရှင်ဘလို့ဖြစ်နေရလဲပုံကိုကြီး။လူကိုရန်လာစမနေနဲ့နော်။ဟာရန်မစပါဘူး။တကယ်စိတ်ရင်နဲ့ချီးကျူးနေရပါ။ဒါပေမဲ့တခုတော့မေးချင်တယ်စိတ်မစိုးမလိုက်ရင်
ใจอ่ะตัวชูดีดีเนี่ยเปลี่ยนจิตไล่เด็กเข้ามาแล้วตัวเฮลูตาชิบยาเลยใจอ่ะอันนี้แกเนี่ยนี่อะไรเนี่ยน่าจะคู่จีบอ่ะเช่นเอามาสุ่ยเลียตัวเลยใจบางทีเราจะรู้แค่ซาจะมีเรื่องเนี่ยอะไรสักว่าใจกูใจดาวมันเสียสีไหนเนาะบ้างเมื่อในยามโมเนกี้โอเคกันละเมื่อเลี้ยงจะรู้เสียงว่าเรามันจะหูละเชื่อไปแล้วไม่เนี่ยเลยจะมาบอกว่าเรื่องเล่นเล่นเล่นเช่นเอามาใส่เลยอดีตใจมันใส่ไม่แม่ใส่เนาะใส่เนี่ยชนะไปเลย บอลเลสโร่กินเงี้ยกูเลือดเทพบุตรบอลทุ่งท่าจาร์มาละใจอ่ะพี่ชายยัดเด็กพวกกูจีโอมันไม่มาตรงใส่ชีเนมีเลยพี่ว่าเช่นเอามาหน้าจะลาวาเลยไอ้รูปแบบเช่นเลยเชื่อจะมาเล่าแค่อะไรกูเพื่อนชายไม่สนใจตัวละไอ้รูปมาหูเบาไม่อยากสื่อหน้าเนี่ยเล่าแค่กิจการจะกูจะกูว่าดาวที่มาพิวาเลยแต่แม่ประตูมาพิวไม่มีมือสโร่แม่ตู้คุยกันละจะมามาคุย ใจเอ๋ตัวจารย์ยัดทลายอีสัสลีแดงอู้ตัวมีคงเป็นบีอ้ออันอาจจะเต็มจีลาวารีจะมาคุยเล่าได้ยืดใจในโลกแห่งมหัศวูโอ้ปู่เสด็จสิ่งอยู่ในโลกแห่งเลยมหัศวูจะมาเล่าไปคุยไปตรูมาตาใครมาเรื่องเช่นตะกุชินิลูเชนพาเจ้าเนี่ยมาคุยเสียไม่ชิวในยามสลงกู้จีลาบอกมากูยัดดีนี่เรื่อยไปกูเป็นส่งเพื่อจะชาลุยาเลยจะมาโลกแห่งเราอยากดีอ่ะมองว่าลีรีไปตรูจะเชื่อสันต์จะเสนาไปชี้ แต่เรามาดูเนี่ยก็น้ำเลยนั่นจะได้ดูเลยส่วนที่รู้เนี่ยเชื่อสั่นเลยด้วยว่าส่วนเราไม่เชื่อแน่นอนแล้วด้วยเรื่องสิ่งที่มาบอกว่าอาศัยอย่างมาใครมีเรื่องเช่นเนี่ยไอ้น้องพี่วิทย์ว่าอย่างส่วนปู่สู้เราไม่เชื่อใจด้วยถ้าจะมาพี่ก็มาเก่งส่วนเนี่ยจะมาจริงนะเด็กจะมาเล่าอย่างมาเมาใจอ่ะน้องสงสัยเอาแต่ไหนส่งเทียนเปลี่ยนเอาโมดีเลยสับเปลี่ยนซาจินเซ่ไม่ใช่หรอจ้าเพราะสันทบไปเลยเปลี่ยนชาทารีเอาดีกว่าส่วนเปล
ဒီလိုမျိုးတွေ့ရတဲ့အခါမှာကျွန်တော်တို့ကအဲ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 ဒီလိုမျိုးတွေ့ရ
ตัวเองก็น่าจะขามีสามมาทุ่มยาวตัวจี้อยู่ทั้งทั้งทายาเลยตัวนี้ยังลงจะเล่นมาส่งจะโนวาตัวก็กาหน้าที่ไล่ปลาลาไปอ่ะทุ่มีอู้รู้เวทมาเป็นเจ็บมั้งล่ะเช่นป้าอยู่ท่านี่อะไรฮะกูป้าอยู่ท่าลุเล่จะเก็บไม่เนียวาไม่แน่กูเนี่ยเข้มเป็นวิดาสโรกูว่าไม่เอาแต่ไปจ้าวาเก็บเนี่ยมาใส่เลยกูนี่มาลาเปล่า ใจอ่ะตัวเมียเราเนี่ยน่าสงสารเพียงสูงเล่นสวาใส่จีบีเลยตัวใจหัวกลิ้งจะเนี่ยชี้จะเนี่ยเราเนี่ยประมาณมาแค่เพียงจีบีอ่ะประคองหน้าผากกูแฮมป้าป้าจมยาไหลดีเลยแต่เราสู้ใจแต่เบาเบาไปใจอ่ะที่ดีขาดตัวเมียวันนี้ก็ที่ดีเนี่ยไม่ใส่จีบีอ่ะจะมาตัวแบบขาเส้นกระบุเปียโนไหมมิงลามาสั่งเกี่ยวกับจูบีอ่ะฟงซาไลปะเชียนตัวเสสลาบีอ่ะเป็นเจบีว่าไหม เปียวเปียเนี่ยใจง่ะเช่นเมลเลชเปียวก้าวเดียวเปียวมังช่วยเคเรใจเย็นเนี่ยมาเมียนบุกเขาเนี่ยจะส่งเดียวกูแล้วลุ่มส่งโชยาเราไม่สุดเอติกาเช่นเนี่ยมาสุดจะทำสูนิดลุ่มจะเสียเพียงนี้ไปเพราะมาเปียมาจีนเนี่ยลุ่มจะเอาเพียตัวเองเลยเก่าเนี่ยอากูรอไปใส่มุมมาปาร์โรเรปัตเตมูกะสุดจะทำลุ่มไปปูเปียวแข็งใจแข็งสิเลยที่ตั้งงานสั่งเลยก็ใจย่าตัวเรติจะคือว่ารอวิ่งเลยลงว่าวิ่งไปเพราะมามันมีอะไรก็แค่ไหนกูปูเปียวชี้สิเลย
August ka di de ka ro nay yaw salon wa lai pu ra ne chong ya de August ka ro chai pyan twa da go wan nay ni de myan na tha ne ta phwa phwa pyo lo ma song naw ba ma ja ma ja pyan la ba tami ye tami a lo ko le di ma bae a che cha bo song phyat daw tami phwe yo le pyo lai di o bae pyan la ni ba lo pye chi ma da le bae shi yo de ha o a long de kwe de ba si phit ni ja da August ka ro sai ma chan ta o cha la tami how August Saya August ko kau ni pia biro, kau lanci lagi dek kama, kau rasa thongsan ada, lepai biro yang ni bi, ini sih apa yang tu kau ni kau dah cakap biar ni, malu tu lo kau ni, potong potong gaji lo sumpah ye no, kau ni pia macam mana? Kau bawa mahom le, kau tu itu rumah dia masih bau, cemai huru huru saya pergi, biro biro so biro, kau sekarang sama pia biro ni, cai muda, ada pia jamu ni pia orang ni dek kama. Jaya, kau lo kira kisah rigo, kimiya ti tuan kebilang lo, malu malay pi tuan yari. August kau cilai dolle, August ni naga piung sisi pi ni ya, lo biro tu tu jaja masihwa. Biro apa lagi? Oh, kiming lah buat mah penje bu susu pi lagi lo. Jaya, kimi ti awat pi mui dekau cica biro na, mai malay ji pi biro piung pi lagi. Kiye lo dah jene mah, oh biro apa yang bagarok? Kipakon liu pi ni biro, lama boki cica wa.
Okay, ska na yo de chet chi bi yo le yin chot chot me lo lo bi me le chai ga adona u go shin chin pwe phat nau set pi de naw khan ma re go wei wei chi shu lai ti de chai pyan ma o tu ti da be da na mya chaung tu ma le a ya ma tha bi yo la taung nau set paw ma ya ba in le long wa ma twei ma myin twa ya da po bi yo ma kaung la chai ga sait go dong dong cha pi de naw kin ne august go lat pya bi yo ke august tami twa bi naw bye bye ta ta tami po ya yin phone san naw bye bye chai see you ใจอ่ะอเปียงตะคู่เนี่ยเว้ยอตาอ่ะแล่ถั่วลงลาเกเลยลิงโมยောက်တော့ตลอดๆเนี่ยก็เนี่ยอยู่ไปจ้ะไปแล้วใจเตี่ยวตาโหดีๆเว้ยๆไปแล้วคงชาลงมาใจอ่ะโกโกนะบักกูตุ้ยได้ไอ้คามาไทกงมาอตาဝင်ถ่ายไล่ดิเต็มไม่จ่าเกมเลยลิงถั่วๆมาหมดลิงไม่ลีก็ไทกงกระบัดปัดทาจ่ารอบโนซอเรไอ้คาใจอ่ะคีตั้วละในจ้าตุบีบีกระบัดกูอเลตะคู่เว้ยปัดลงไปตัวดิใจอ่ะนบีอ่ะลูก็รอลิงไม่ตัดกินกระเดะอ่ะมูนี่หัน
ကျွန်တော်ကတော့ဒီနေ့ကိုအားလုံးပဲမင်္ဂလာပါရှင်။အဲဆိုင်းစီရဲ့တခြင်းဟာကိုယ့်ရဲ့ဟက်ကိုဒက်ထိထိသွားစေတဲ့အထက်နဲ့လင်းရတခါမှမစီဘူးအဲ့ဒီခပ်ပတ်လည်းမပတ်တတ်ဘူးပတ်ပြီးပါလာရင်ဘာရှင်။ဆိုင်းကခက်ဆက်ဆက်အွန်လိုက်တဲ့အခါကောင်းစွန်ွေတဲ့ကိုကောင်းစွန်ပြီးတော့တစောင်းကွင်းတွေရဲ့လူကသူ့ကောင်းစွန်ကိုဆွဲချွတ်ပြီးတော့မိတ်ဆက်ပြုံးပြရီ။ဒီတော့မှဆိုင်းက
ไม่ยังลูกแคบยาบีอ๋อหายใจเสียงยาวหวานหรือชนะน้องโน้ตเสร็จใจอ่ะยังลองอพยูกอคู่ที่มาโกงในดีเวเน่เชื่อปะปลุกพี่อะไรปลุกพี่อะไรไม่ยังไล่ปูราบอกรรมเลยปลุกไล่ปูเลยปลาไล่ปูอะไรไล่ปูเลยลูกอ่ะปลุกลูกเลี้ยงบอกยาวเนี่ยอะไรเลี้ยงบอกที่อยู่ไล่ปูจันโอเลี้ยงบอกยาวเนี่ยอะไรบอกเป็นเสียงกบูที่อยู่ไล่ปูจันโอเสียงกบูยาวไหม หาบารีเลยเกลือเลยบ้ามันไม่เปลี่ยวนี่บ้างเช่นในใจอ่ะภาษาโน้เสียงกบูที่อยู่ไล่บัวมาเลยใส่เนี่ยมาใส่ห้องสุราใส่กาตมาดาวะกูว่าการเราไม่ได้ใส่เนื้อหรือตมาทาราไปเลยที่แรกขี้โอไม่ได้ยาวเทปยันตัวเมากูว่าไม่รู้มาใส่ไม่ทาราเลยเอ็มจะงูชงเสน่ห์เลยชีพยอมยังวันนี้จีบยอมยาวหน้าเลยสกัดอันนี้สมาร์โอใจเย็นน่ะลงตาดึกลงอีสับยอมแล้วเช่นตัวใหญ่เลยที่ลุยจำยาตัววิลล์เช่นบารีเปลี่ยวเนี่ยเลย กูเปลี่ยนเนี่ยที่เปลี่ยวไม่น่าเลยมาวะตัวใจยังไม่เอางงทารมันจะงงมูจีเปลี่ยวเปลี่ยวเลยค่ะใจอ่ะชีพยาเล็บยาวอีสานเปลี่ยวแต่ตลอดงะมันมูเกะเลยยังสีฮาราโกะเว้มูยี่มูยี่เปลี่ยวเลยตัวเท้าเจมี่เอล่าแค่ดูดูชินเปลี่ยวมันมูดีเนี่ยเอ็มตัวเนี่ยเนาะกูปกครองบ่มีเอ็กเวียร์วัวจ้ะกูสกัดจะโชว์หน้าเท้าเอามาไม่อยากจะคงรอบเปลี่ยนพี่ไปตัวเมย์ดราม่า ตัวสามเปียวเราไปเนี่ยใจของเดียร์จะสบายไม่สิ่งที่พ่อไม่พิจารณ์ไปพาริพี่เนี่ยเลยตั้งยังนำเส้นที่เราเส้นกับกูมาไล่พิจารณ์หมดละไม่เอาสามเปียวพูดลบย้อนไปบีบเวกว่าใจอ่ะตัวผมยังสามจะเช็ดไปทุบไปอ่ะตัวมาเลี้ยวสามเปียวไม่บอกโน่ตัวมาเลี้ยวไม่เข้าเบาสนิทเรามาตัวสกัดจ้าใจอ่ะจะอาจีอยู่เช็ดตัวยังเนี่ยเช่นอ๋อภาษาโน่เลยเช่นได้กินเนี่ยแล้วจะจำมาไม่เอาบุล่ะ มาเฮาอย่าบอกว่าไม่เอ็กเกิลไปรู้ว่ามาใส่โมงเช้าเกิลไม่เอาแต่จะเชิญลูกสาวเปลี่ยนเนี่ยไอเนี่ยไม่รู้เอียงเปลี่ยนตัวกันเลยไม่เอาเชิดเจ้าและเชิญเจ้าก็ไม่เอาเปลี่ยนเกิลไปด่าไม่เอาเลยแม้แต่ข้าวและดูจีอ๋อโอเคสุดแล้วเนี่ยแต่ลูกกี้สาวเปลี่ยนละตาพี่เองกี่และเชิดแม่สุดแล้วอ๋ออะไรที่อยากบอกตัวเลยไม่ได้กูในยี่นี่แม่ตีลูกไม่เอาเชิดลูกเลยจานี่มาบอกที่รู้มาใจอ่ะออฟฟิศเนี่ยกี่เอ๋มาช่วยแม่เ
ใจกูเฉดเลยลูกพี่มาละเอาไหมใจจองใจหนึ่งชิ้นยาเจ้าจิ๋วเป็นรัวมีอะไรจะสักอ่ะพี่จองทับลูเลยพี่อ่ะกูมาจองไปไหมชิ้นยาสักอ่ะรอหูโซยเดียวพี่เก็บไว้ตู้สักอ่ะจองใจอ่ะมีลงเลยตัวอะไรหึเป็นรัวเลยตีชาเปลี่ยนเส้นสาวบอกตั้งเงี้ยลีเนี่ยไม่จะไรจากว่าใจอ่ะตู้สักอ่ะจองโต๊ะป้าตัวไปรอเอมิลี่เดี๋ยวสักอ่ะมีว่าไม่เสียละ เป็นว่ามาเป็นเนี่ยมาเป็นพี่เก๋บุ๋นเนาะลงว่าไม่เก๋บุ๋นตัวตาจะแข็งเปลี่ยนเนี่ยตัวเชฟผู้กำเนิดกำมาเลี้ยวจีบีอ๋อเชิงกูเนี่ยกูไปท้าจริงจริงกูจะต่อรีเวทิ้งสุดท้ายเลยก็ว่าจีมาเดี๋ยวอยู่ตาเปลี่ยนเนี่ยเมงกลีรีก้าปูบีอ๋อเชฟผู้กำเนิดไปเดี๋ยวยี่ฉันรู้อยากจะตาเรียก้าเป็นยังไงเมงกลีรีแท้พออยู่บีอ๋อเปลี่ยนเนี่ยเมงกลีรีโอเชนเอก้าเนี่ยกากาเนี่ยปูบีอ๋อทบใจยาวเลยกูเปลี่ยน
မင်းကိုခေါ်လာပြီးတော့စကားတခွန်းပြောခဲ့တယ်။အဲ့ဒါမင်းအနာမှာကိုအမြင်ရှိနေပါမယ်လို့။လေအဲ့ဒါပဲမလား။အဲ့ဒါပဲလေ။အဲ့ဒါကိုရဲ့ရည်စားစကားပေါ့။ဟွန်း။သူမကသူ့ကိုနှက်ခမ်းမဲ့ပြီးတော့နှက်ခေါင်းရှုံပြတယ်။မဟုတ်ဘူးလား။အကျန်ရဲ့
ချစ်တယ်ဆိုတဲ့စကားတွေထက်အဲ့ဒီစကားလေးကတကယ်လေးနဲ့ပြီးတော့တန်ဖိုးရှိတဲ့စကားလေးပါ။ဘာလို့လဲဆိုတော့အဲ့ဒီအချိန်တုန်းကကိုကမင်းကိုနေုံမိုးရဲ့ချစ်သူလို့ပဲထင်ထားခဲ့တာ။ဒါပေမဲ့မင်းကိုကိုချစ်သွားတယ်။ဟိုချစ်မိသွားခဲ့ပြီမဲ့လေချစ်သူရှိနေတဲ့မိန်းကလေးတယောက်ကိုချစ်ပါတယ်လို့ကိုဘယ်လိုလုပ်ပြီးတော့ဖွင့်ပြောရမှာလဲ။အဲ့ဒါကြောင့်အဲ့ဒီထက်လေးနဲ့တဲ့စကားချစ်တယ်ဆိုတာထက်အစစ်မြင့်နဲ့အစစ်မြင့်ရည်စားစကားနဲ့မင်းကိုချစ်ခွင့်ပန်ခဲ့တာပါကောင်းပါလေရဲ့။သူကယနေ့ဆန္ဒကိုမချုပ်တီးနိုင်စွာနဲ့သူမရဲ့လက်ကလေးတစ်ဖက်ကိုဆွဲယူပြီးတော့သူ့ရင်ခွင်ထဲကိုအပ်ထားမိတယ်။ဒီအခါမှာသူမကမယုံပါမယုံတဲ့အပြင်ချစ်စပွဲကောင်းတဲ့အဖြေပေးခြင်းနဲ့ပြန်လည်ပြီးတော့တုံ့ပြန်ခဲ့တာကတော့ကျမရဲ့လက်ကိုတရားဝင်ကန်ကွင်းရဖို့အတွက်ကျမကလည်းချစ်တယ်လို့အဖြေပေးလိုက်တယ်။သူကမြန်လို့ရတဲ့ချစ်သူကောင်မလေးရဲ့နှစ်ဖူးကိုနာကျင်အောင်ပဲတမင်သွားတိုက်ပြလိုက်တယ်။သူတို့နှစ်ယောက်ရဲ့အချစ်တည်းအယိုးရဲထီကိုဆွဲမြင်းစေချင်လို့ပဲဖြစ်ပါရဲ့။ပရိသတ်များရှင်အခုပရိသတ်ကြီးနာဆင်ခဲ့ရတာကတော့စာရေးဆရာမစုမြတ်မမွန်ရေးသားထားတဲ့အစစ်မြစ်ရေးစားစကားဆိုတဲ့ဝတ္ထုဇာတ်လမ်းလေးရဲ့စသိမ်းပိုင်းဖြစ်ပါရဲ့ရှင်။ဇာတ်လမ်းလေးကကြည်နူးဖို့ကောင်းတယ်လို့ရင်ခုန်ဖို့လည်းကောင်းတယ်။ပျော်ရွှင်စရာကောင်းတဲ့ fancy ဇာတ်လမ်းလေးဖြစ်ပါရဲ့။ဇာတ်လမ်းလေးကိုနားဆင်ပြီးသွားတဲ့အခါမှာတော့ပရိသတ်ကြီးရဲ့ရင်ထဲကခံစားမှုကိုကျွန်တော်ရဲ့အောက်က comment လေးမှာဝင်ရောက်ပြီးတော့ဆွေးနွေးပေးသွားပါအောင်လို့တောင်းဆိုချင်ပါတယ်။ပရိသတ်များရှင်။နောက်ရက်ဒီမှာလည်းကျွန်တော်ရဲ့ channel ကနေပြီးတော့အခုလိုမျိုးရင်ခုန်ပျော်ရွှင်ကြည်နူးဖို့ကောင်းတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါရဲ့။ဒါကြောင့်မို့ကျွန်တော်ရဲ့ channel ကို subscribe နဲ့ notification ကောင်းလောက်လေးဖွင့်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်။အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်။ပရိသတ်များအားလုံးပဲယောဂဗျာတွေကင်းဝေးပြီးတော့ပျော်ရွှင်ခြင်းတွေကိုပိုင်ဆိုင်သွားနိုင်ကြပါစေ။နောက်ထပ်ဇာတ်လမ်းအသစ်တွေမှာပရိသတ်ကြီးနဲ့ပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်ရှင်။